ဲဆိုရဲကတိတော်ကတော့ God keep his promise သူလည်းလုပ်သွားလိမ့်မယ်ဘုရားရှင်အနောက်ချမ်းကအသက်ရှင်နေကြတော့ဘုရားရှင်သားသမီးများစာရမဏေပြန်ပေးဆွဲတဲ့ဘဝမှာမတိအမတာဆိုရဲမရေကိုချင်းလန်းလာနေတဲ့သားသမီးများတိတိယုံကြည်လက်ခံပြီးဆက်လက်ခရစ်တော်ဘုရားဘယ်လိုကြိုးဆိုကြမလဲဆိုပြီးခရစ်ရဲ့တက်တာမှာရှောက်မှန်းနေကြတော့ဘုရားရှင်ရဲ့သားသမီးကောင်းကင်နိုင်ငံတော်ဒီသားစုများကိုလောကဘတော်တိုက်ကျွေးကတင်ချင်းတရားကိုဝင်ငှနေတော့ဆရာကြီးများနဲ့အဖွဲ့နဲ့ဆုံတွေ့ရတာကကျွန်တော်တို့ဝန်တာတာထက်ဘုရားရှင်ပူဝန်တာမယ်ဆိုတာကတော့အာမင်ကျွန်တော်အမှန်တကယ်ပြောရပါတယ်ကျွန်တော်တို့ကတော့နံပါတ်3တော့မရောက်စေရဘူးနံပါတ်3တော့ဘုရားနံပါတ်2ကတော့ကျွန်တော်တို့ဝန်တာပါတယ်လို့အဲ့တော့ကျွန်တော်ကျူဆုံရုပ်ဆက်တာဒီကတော့အရှင်သူတော်နေလေအဲတိတ်ဆိတ်ဥစားဆရာမကောင်းပါဘူးသူကစိုင်းတောင်းနေပဲမြှက်ဆက်ကြရအောင်အဲတော့လောဆီတော့ဆရာကြီးတို့အဖွဲ့ကိုကျွန်တော်တို့အားလုံးအယေရှုနာမ၌ကျူဆိုနေတယ်မနေ့ကရောက်တယ်ဆိုတာကိုဖိဖိမှာအချိန်လုံးချက်တယ်တော့ပေါ်လိုက်ပြောက်လိုက်နေလို့လည်းမနေ့ချက်ပြေးလိုက်တယ်နာရီတာမှာရောက်ပြီဆိုတော့ဒီမှာရောက်ပါယောနာနဲ့ဘေးမှာရက်တယ်ဆိုတော့ခါလဲကွန်မန့်လုပ်လိုက်တယ်ယေရှုနာမ၌ဖျားဖို့ထင်ရှားဖို့အတွက်အဲ့လို့ကျွေးဆိုကျူဆိုပါရဲဆိုတာအဲ့ဒါကျွန်တော်ပဲဖြစ်ပါလေဆိုတာလည်းအဟမကျူဆိုပါလားဆိုတာမဖြစ်အောင်လေအဲ့ကျူဆိုပါလေဆိုတာပြောချင်တယ်နောက်ပြမဂျပန်နိုင်ငံမှာဘယ်သူခွဲခွဲတို့မကွဲအနည်းစီလုံးဝင်ဆိုတာတော့အလုံးနဲ့တော့မဖြစ်နိုင်ပါမယ်ကျွန်တော်တို့တစ်ချိန်တစ်ခါတော့ KCF Grand Christian Fellowship GMC Gospel Mission Church နောက်ပြ HCC Horizon Communion Chapel ကျွန်တော်တို့ဒီအတင်းတော်တရာဒီစခန်းတုံးခန်းကတော့၃ပါးတစုလိုပဲဘယ်သူခွဲခွဲတို့မကွဲဒီနေ့ဖြစ်စေဦးလာတာကဒီ2019ရဲ့ဒီကျွန်တော်တို့main speaker နေနဲ့ခေါ်ဖိတ်ထားတာကတော့ဆရာကြီးတို့တီကူတာဖြစ်နေတယ်နည်းဆရာကြီးနာကကျော်နိုင်ဒါမဲ့သူကအချိန်နေနေတော့ရဲ့ဥပဒေပုံမှန်နဲ့ပတ်သက်ပြီးမှအနည်းဆုံးတော့မှာဘူးနည်းနည်းဆိုရင်တော့ကြောင့်လာချင်တော့လဲမလာရောက်နိုင်ပေမဲ့ဖះရှင်ကတော့ဘယ်တော့မှကွက်လာမဟုတ်ဘူးသူအလုပ်ကိုသူဖြည့်ဆည်းပေးပါတယ်ဆရာကြီးနာကကျော်နိုင်တဲ့ညမှာဆရာကြီးအရက်လက်ပူရှင်တဲ့ဆရာကြီးပို့ပြီးတော့ပူတဲ့ကောင်းကြီးများတက်ရောက်တော့မလားဆိုတော့လေရင်ခုံနေတယ်ရင်ခုံလားဝန်တာပေါ့နော်အဲ့ဒီတော့ကြောင့်နောက်ဆုံးဒီဂျပန်နိုင်ငံအချင်းနေပြောမယ်ဆိုရင်တမာချန်းစာမှာတိုးတကောင်ပျောက်တယ်လို့ကိုတော်ကပြောပါတယ်ဂျပန်နိုင်ငံမှာကတိုး69ကောင်ပျောက်နေတယ်အဲ့တော့ဂျပန်နိုင်ငံမှာပို့ပြီးမှရုံးကန်ရမယ်ပို့ဆက်ကန်ရမယ်နောက်ပြီးမှကျွန်တော်ကိုယ်တိုင်လည်းတခြားနိုင်ငံမှာတရားအချက်ခေါ်လိုက်တာเนี่ยပြောင်းနေတဲ့လူကလက်ရိုးချိုးရင်မလောက်ဘူးလေဂျပန်နိုင်ငံမှာတရားစီခါခေါ်လဲလက်စီချောင်းပြောင်းနေဖို့မလွယ်ဘူးဖြစ်နေတယ်ဒါကြောင့်မို့တော်တော်လေးနတ်ဆိုးဝင်ဆိုးတွေနေအင်ထွက်ရအရှိဖြစ်ချမ်းဆိုတော့သူကသူအင်စားနေအင်ထွက်ဆိုတော့ဝင်ဆိုးနတ်ဆိုးတွေကလည်းပို့ပြီးမှလှုပ်ရှားတယ်ယေရှုပြောတယ်ကမ္ဘာမြေကြီးဆုံးတံသွားဆိုတော့အကွာအဆုံကနေအရှိကိုရောက်လာပြီအရှိကနေဆက်ကအဆုံဆုံးကိုတွားဖို့ပူပေါင်းခိုင်းတယ်ဆိုတာယုံကြည်ပါတယ်အဲ့တော့ပျောက်နေတဲ့သူတရားဖြတ်69ကောင်ကိုဝိုင်းလို့ရှာဖွေဖို့ကိုညင်ဖို့ထောက်ဖို့အနေနဲ့ရောက်ဖျားရှင်ပို့လိုက်တယ်ဆိုတာပဲယုံကြည်ပါတယ်အဲ့ဒီအတွက်ကြောင့်ဆက်လက်ဒီမှာအသေးစိတ်ကတော့အဲ့လိုပဲစိုက်တောင်းနဲ့မိတ်ဆက်ကြရအောင်လောလောဆယ်ကိုကအခဏလောက်ဝေးဆက်နေဆိုရင်တော့ဘုရားရှင်ဝမ်းမြောက်ပွဲတည်င်းကောင်းကိုမချားနာသေးတော့ညချားနာပါစေဆိုပြီးတည်င်းကောင်းကိုတာသနာပြုတဲ့အနေနဲ့လှုပ်ဆောင်ပါတယ်။နောက်ပြည်စီအပ်ကလည်းခုဆက်လက်ပြီးမှ HCC အနေနဲ့တို့လှုပ်ရှားနေတဲ့အတွက်ကြောင့်လောလောဆယ်တော့အခုကျွန်တော်တို့အတင်းတော်နှစ်ပါးနဲ့တခြားအတင်းတော်ကလည်းဝိညာဉ်ကိုချစ်တော်ပျောက်ဆုံးဝိညာဉ်ကိုဘယ်သူမကဲကျွန်တော်တို့ကဲမယ်ဆိုရင်နားလေတော့ဥမာတရားလေးစားရတဲ့ဦးယောနန်တို့လူမျိုးတော့တခြားအမြဲပါပါတယ်အတင်းတော့တီတီရလည်းရုံထွက်ပြီးမှပျောက်ဆုံးဝိညာဉ်ကိုလက်တွဲပြီးမှရိတ်သိမ်းခြင်းကာလမှာအတူပေါင်းနေကြတဲ့အတင်းတော့ဒီစီကတကယ်ရှစ်တန်းသူရေကောင်းများကိုလည်းကျွန်တော်တို့လက်တွဲပြီးမှအခုကျွန်တော်အတင်းတော့တပားအနေနဲ့ပဲရွှေအပတ်လို့တတ်မှတ်တဲ့ Golden Week မှာရွှေငွေအထောက်တောက်ထက်မကတန်ဖိုးကြီးတဲ့ဖျားရှင်နှုတ်ကပတ်တော်ကိုကျွန်တော်ဝင်ရတဲ့အချင်းချင်းခွာယူကြတာကတော့ကျွန်တော်တို့ဒီနေ့နောက်ဆုံးဖြစ်မှာမဟုတ်ဘူးကိုတော်ကြွလာတဲ့လက်ချတဲ့အောင်ဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်အခုကျွန်တော်တို့ဒီ Harrison နဲ့ဆိုကျေးဇူးတော်တက်တဲ့ကြောင့်ကျွန်တော်ဂျပန်လူငယ်ဆိုမဲ့တကယ်ဖျားချစ်တဲ့လောကပညာဆိုလဲသူ့မှာအမင်းတနေရတော့တင် जा ထားတဲ့သူ့လို့ဆရာ Reverend Masuzawa Sensei သူကတော့ဒီကျွန်တော်တို့Harrison ရဲ့တင်းလို့ဆရာဖြစ်ပြီးမှဂ
ญี่ปุ่นလူမျိုးများတင်းလို့ဆရာပြောက်နေနဲ့မမမမကျွန်တော်တို့လက်သွင်းနေတယ်ဆိုတော့အတိပေးပြောဆရာကြီးတို့ပြောကြအောင်အတိပေးစေလိုပါတယ်နောက်ပြီးတော့ဒီမှာကျွန်တော်တို့ကချင်လူမျိုးများရဲ့ပထမဦးဆုံးတော့လက်ဦးဆရာဖြစ်တဲ့ကရင်ဆရာဆောလာကြီးအနေနဲ့လည်းအခုကျွန်တော်တို့နဲ့အဘယ်အချိန်မဆွေအဲအတူကူများနဲ့ဝမ်းမြောက်ပွဲတင်ကောင်းအတွက်ငိုတလက်ကြီးတလက်နဲ့လက်သွင်းနေတာဒီနေ့ဖြစ်ပါပဲဆရာဆောလာကြီးသူကတော့အားလုံးအတွက်ဒီကွန်ဆီလေတာပုံစံဟောဂျာမာသူကarrangement လုပ်တဲ့နေရာမှာသူမှ gift ရှိပါတယ် organize လုပ်တဲ့နေရာမှာသူမှ gift ရှိပါတယ်ကျွန်တော်ကြတော့ organize ကလည်းတိတ်မပြောတတ်ဘူးပြောတာလည်းဈေးသူတမားပဲဆိုတော့လောလောဆယ် GMC ရဲ့တင်းလို့ဆရာနဲ့ခုနှစ်ခီးစင်မှာဖျားရှင်ကိုင်တွေ့အတုံးပြုတ်ပြပါတယ်ဆိုတော့အတူကောက်စင်ညာရင်နောက်ပြောကျွန်တော် site တမမချသေးဘူးတလားလောက်မရှိသေးတဲ့ site တမတနေရာမှာ extension အတင်းတော် HCC ဆိုတာပြန်လည်ပြီးမှဖျားရှင်ကတနာတင်စကန်တခုကိုခွင့်လေးခွင့်ပေးတာကတော့အော်ဘွယ်ဖြစ်ပြီးမှအဲ့ဒီမှာဥဆောင်နေတဲ့ဆရာကတော့ဆရာရီဂင်ဖြစ်ပါတယ်အဲ့ဒါအသေးစိတ်အဲကိုယ့်အကူဆက်ကွန်ထရိုးအင်ထရိုဂျက်ဆက်အင်ထရိုဂျက်လုပ်ပြီးကြပါဆိုတာအခုချိန်မှာကျွန်တော်ဒီနေ့ရွှေငွေအထောက်တောင်းထက်မကလက်ရွှေအပတ် Golden Week လို့တမ်းမှတ်ထားတဲ့ဒီအပတ်ဒီမှာကျွန်တော်တို့နေရာကတော့အပြောင်းပြောင်းအလေးလေးဖြစ်မယ်ဒီနေ့ဒီနေရာမှာနောက်တရက်ပြန်မှာဆိုတော့သူ့အချိန်ညာသွားမှာဖြစ်ပါတယ်ဆရာဆောလာကြီးအဖေအခုဒီနေ့တော့ဒီနေ့ဒီမှာကြိုက်တဲ့9နဲ့6နဲ့လောက်ချင်းကျွန်တော်တို့လုပ်ပါတော့တင်ကြမယ်ပြည့်တဲ့နောက်မှာစားကြတော့ကြအချင်းချင်း fellowship လုပ်မယ်ဆိုတဲ့အရာကတော့ကျွန်တော်9နဲ့6နဲ့ပူပူလုံးလုံး9နဲ့10နဲ့ရပါတယ်အေးစစ်စစ်ကျွန်တော်တို့အချင်းယူပြီးမှ look back တော့ကိုပြော့ပြောင်းတဲ့အမျိုးညက်တဲ့နှလုံးသားနဲ့ခံယူသွားနိုင်ဖို့ရာ look back တော့အရှင်ယေရှုနာမနဲ့ကျွန်တော်ဆက်ကပ်ဖို့ပထမဦးဆုံးအားလုံးအနောက်ဖက်ကနေအရှိတ်ချမ်းကိုဘုရားရှင်ပို့တော်ထောက်ဖို့အစ်ကိုတကယ်ပြောင်းဆုံးဝိညာဉ်အများကြီးရတော့မယ်ယုံကြည်သူများလည်းအာနင်းနေတော်သူများခွန်အားရှိတော့မယ်မလန်းမဆန်းနဲ့လန်းဆန်းလာတော့မယ်ဘုရားရှင်အတုံးပြုမဲ့တစားပလာဆရာကြီးတို့အလုံးတော့မတတ်ရခိုင်းပါဘူးဆရာကြီးတယောက်ပဲယေရှုပြုပြီးအလုံးရဲ့ပူဇော်ပေါ့အလုံးကျိုးဆိုလက်ခံကြရအောင်ဒီကတော့ဝိညာဉ်တော်ဖျားယေရှုတင်နဲ့ခမဲတော်ဖျားယေရှုဖျားယေရှုတင်နဲ့ဆရာကြီးတို့လက်ယေရှုတင်နဲ့တော့ဒီမှာလက်သွဲပေါ်အတင်းတော်တည်တည်ပေါင်ကြတဲ့သားသမီးကန္နာတည်တည်မှာဖျားရှင်နိုင်ငံတော်အတွက်ပေါင်ကြတဲ့သားသမီးအားလုံးကိုလည်းဣမတမ်းမှာပဲယေရှုတင်နဲ့အန်ဘွယ်ကောင်းချင်းမင်္ဂလာဝမ်းနည်းချေသွေးမပါတဲ့ဝိညာဉ်စိတ်ခန္ဓာ၃ပါးစလုံးဒီနေ့ထိမခံစားဘူးတဲ့အန်ဘွယ် amazing wonderful blessing အားလုံးကိုမခံစားနိုင်ဖို့နောက်ရှက်နေတဲ့စာသမဏေဝိညာဉ်ဆိုးနာဆိုးဇာတိတော်ဘာသာရေးယူသီးဖို့ယေရှုနာမနဲ့ပေါင်းထုတ်ပါတယ်အာမင်အာမင်ဆက်လက်ကြပါစို့ကျမ်းစာအင်ဖတ်ချင်ပါတယ်အစဦး၌ဖျားသခင်ဒီကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတော်မူ၏အစဦး၌ဖျားသခင်ဒီကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတော်မူ၏နောက်ပြမတမန်တိမလည်းအစအုံ၌နှုတ်ခတ်တော်ရှိ၏နှုတ်ခတ်တော်သည်ဖျားသခင်နှင့်အတူရှိ၏နှုတ်ခတ်တော်သည်လည်းဖျားသခင်ဖြစ်တော်မူ၏အစနှင့်အဆုံးဖြစ်သောခမည်းတော်သားတော်တန်ရှင်တော်ဖျားနာမ၌ဂူရဲဝိရဲ့အတ္တတမှာရွှေငွေအထောင်တောင်းထက်မကတန်ဖိုးဖြတ်လို့မရတဲ့ဘုရားရှင်ရဲ့နှုတ်ခပတ်တော်ရွှေငွေထက်တန်ဖိုးကြီးတဲ့ဘုရားရှင်ရဲ့အံ့ွယ်စကားတော်ကျွန်တော်တို့တယောက်ချင်းစီအပေါ်မှာဥနောက်မှာမဟုတ်ဘဲလုံးတားမှာတည့်ရောက်နိုင်ဖို့ရာစက်ကကြပါစို့ကြီးမြတ်တော်သာရမြတ်စွာတော်ဘုရားဤနေ့ရဲ့အတွက်ကျေးဇူးတင်ပါ၏ဤအချိန်၌အတွက်ကျေးဇူးတင်ပါ၏ဘုရားရှင်ထောက်ဖို့အနေနဲ့ပို့ဆောင်လာတော်တစားပလာဆရာကြီးထွန်းထွန်းတို့ရဲ့အဖွဲ့အတွက်ကိုတော့ကျေးဇူးတင်ပါ၏ဒီပါနိုင်ငံမှာလက်တွဲလှုပ်ဆောင်နေကြတော့တဘောပေါက်နားလေနဲ့ဝိညာဉ်တစ်ချောင်းဘလောက်ကြီးအရေးကြီးတယ်လဲဆိုတော့နားလေနဲ့မိမိပေါုံတော့အတင်းတော်မှာတနင်္ဂနွေခရစ်ယာန်တလတစ်ချိန်ပွဲတော်ခရစ်ယာန်ခရစ်စမတ်ခရစ်ယာန်ပန်တီကုန်တဲ့ခရစ်ယာန်အစ္စတာဆန်နေခရစ်ယာန်ပဲအမေရိကန်ဘာသာဝင်ခရစ်ယာန်အနေနဲ့မဟုတ်ပဲတကယ်ပဲဖျားရှင်နိုင်ငံတော်မှာစည်းရှိပြီးခရစ်တော်နဲ့ပတ်သက်တဲ့ခရိယန်ဘာသာဝင်ချက်ခရစ်တော်အထက်မှာဝင်ရောက်နေပြီးခရစ်တော်နဲ့တယောက်ချင်းစီထက်မှာဝင်ရောက်နေကြောင်းသိတာပြီးကျွန်တော်ကျမတို့ခေါင်းကင်သွားမဲ့ဖျားခဲ့တာတမီများဤအကြောင်းရနားမလဲတဲ့တော့သူများယုံကြည်ခြင်းနဲ့ကြားနာခြင်းသာဖြစ်ဖြစ်ကြားနာခြင်းနဲ့လည်းဖျားသခင်နှုတ်ဖတ်တော်အဖြစ်ဖြစ်တယ်ဆိုတော့နားလေသဘောပေါက်ပြီးယုံထွက်နေကြတော့ယုံကန်နေကြတော့အတင်းတော်ဒီမှကိုရောရှင်ရဲ့အတွေးတော်မြတ်
နဲ့အတက်တော်မြင်းနဲ့လေးဝေထားတော့ယတနာများအတွက်ကုလိုဂျေဇူးတင်တယ် HCC အတွက်ကုလိုဂျေဇူးတင်တယ်စိုက်သမ HCC အတွက်ကုလိုဂျေဇူးတင်တယ် GMC အတွက်ကုလိုဂျေဇူးတင်တယ်စနေဆုံးအစနေဆုံးဖြစ်တော့ယေရှုဖျားရဲ့ဘုန်းတော်နာမတော်ကိုတင်ချင်းတရားအလုံးပေါ်မှာဂျာနာသူတိုင်းမှာတဲ့ရောက်တဲ့မရှင်းလင်းတော့သူများကိတင်ရှင်းရှင်းလင်းစိတ်ချသွားပြီးအတက်တာမှာတူပွားပြီးတမန်တရားပေါ်မှာရပ်တည်တဲ့ပျောက်ဆုံးဝိညာဉ်ကိုချစ်တော်ကိတင်တော့ကဘာမြေကြီးဆုံးတဲ့အောင်လူမျိုးအပေါင်းတို့ငတ်ရဝမ်းမြောက်ပွဲတတိကောင်းကိုကြားပြောကြတော့ထမ်းရွက်ကြတော့ထမ်းမှာကကျွန်တော်တို့ယောက်ျားကြီးရွက်မှာကအမျိုးသမီးကြီးအတူတူကအေးသူပူမြလက်ချတဲ့အောင်ဝမ်းမြောက်ပွဲတတိကောင်းကိုဆက်တဲ့တင်ဆောင်သွားနိုင်ဖို့ခွန်အားရရှိတော့ပျောက်ဆုံးဝိညာဉ်ယောက်များစွာမွေးဖွားစေတော့ဂူရန်ဝိတင်တန်ကိုတော်ဖြစ်စေမည်ဖြစ်တော်ကြောင့်ယေရှုတင်တယ်အတုံးတော်ခါတစားပလာဆရာကြီးတို့ရဲ့အတ္တကိုဝိညာဉ်တော်ဖရာရဲ့အနွယ်တင်ပြီးတဲ့အဲဒီရှင်းကဲ့သို့နစတော်ပြီးတဲ့သူလောင်ပေးထားပြီးလို့လည်းယုံကြည်ပါတယ်ယေရှုတော်ချီးမွမ်းတယ်ဆာရမဏဝိညာဉ်ဆုံးနတ်ဆုံးယေရှုနာမ၌ကွယ်ကမောင်းထုတ်တယ်ဇာတိစိတ်တော်ယေရှုနာမ၌ချိုးဖဲ့ပါတယ်ဤနေရာဤအချိန်တိုင်းအဓိကတယောက်ချင်းစီနှလုံးသားပြောပြောင်းပြီးမျိုးစာရှိတော်မူပုံမှာကြားလဲအစတရားအပွင့်ပွင့်အတီးတီးတော်နှုတ်ခတ်တော်များတာဖြစ်စေတော်မူပါမည်အကြောင်းအချင်းတိုင်းရဲ့တက်တာနှလုံးသားနှုတ်ခတ်တော်ကိုဆက်ကပ်တဲ့ခါမှာနှုတ်ခတ်တော်ရှင်ယေရှုနာမ၌ကျေးဇူးတော်ပေါင်းချီးမွမ်းနဲ့ဘုရားရှင်အားလုံးအတွက်နေရာတည်တည်အတွက်ကြိုတင်ဆက်ကပ်ကျေးဇူးကိုချီးမွမ်းနဲ့စတင်ကြပါမည်ကောင်းမြတ်တော်သာရမြတ်စွာတော်ဘုရားအာမင်ဆက်လက်ဆရာဆရာကြီးကိုချီးပေးပါလေကိုဆောင်တဲ့ကျွန်တော်ဒီနေ့2017ဒီအပြည့်အဝကိုခေမဘုရားခင်ပို့ဆောင်တွေ့ရောက်ရှိလာတာဖြစ်တယ်ကျွန်တော်ဒီဂျပန်နိုင်ငံကိုဆွတ်တောင်းတာကျွန်မြဲလဲတည်တည်ခံပါတယ်ကျွန်တော်ဆွတ်တောင်းနေရ၄နှစ်ကျော်ပြီလောက်ခဲ့တဲ့၄နှစ်ကျော်တည်းကဒီဂျပန်နိုင်ငံကိုဝိညာဉ်ထဲမှာပြပြချင်းရှိတယ်ဘာလို့လဲဆိုတော့ကျွန်တော်မိတ်ဆွေဒီတယောက်ကဂျပန်နဲ့ပတ်သက်ပြီးတော့ကျွန်တော်ကိုသက်သေခံတယ်ပြီးတော့ဆူတောင်းချက်တွေပေါ့နော်ပြောလာတဲ့ခါမှာဆိုတော့အဓိကတော့ဝိညာဉ်ရတဲ့သက်ဆိုင်တဲ့အရာပါပဲဆိုတော့သူတို့ရဲ့တက်တာမှာဒီဝိညာဉ်နဲ့ပတ်သက်တဲ့အရာမလို့ပြောချင်တယ်အများကြီးရှိတယ်ပေါ့နော်အဲ့ဒါစကားပြောရင်ကျွန်တော်ကိုဆူတောင်းချက်တွေပြင်လာတယ်အဲ့ဒါနဲ့တစ်လက်စာလည်းပဲကျွန်တော်အဲ့ဒါပြီးတယ်လဲကျွန်တော်ဒီအရာကိုသူနဲ့တောင်းပြီးတဲ့ခါမှာပြီးသွားပြီနဲ့ကျွန်တော်၄နှစ်ကျော်ပြီကျွန်တော်ဆူတောင်းတယ်ကျွန်တော်နေ့တိုင်းလည်းနေ့တိုင်းလည်းတောင်းတယ်ဒီဂျပန်နဲ့ပတ်သက်ပြီးတော့ဟိုတရုတ်စီတော့ပေါ့ပေါ့နော်ကျွန်တော်ချုံပြီးတော့ဂျပန်နိုင်ငံကိုကောင်းတီးပေးတယ်ဂျပန်နိုင်ငံနေကြတဲ့ကျွန်တော်ဘဝကြီးသားတွေကောနော်အခြားဒီဂျပန်လူမျိုးတွေပေါ့ပေါ့နော်အားလုံးဒီချုံလုံးချင်းကနေမြတ်စေဖို့ကျွန်တော်သစ္စာရှင်ကဆွတ်တောင်းတယ်ဆိုတော့ပြည်ကြီးက2000လောက်ဟို73ဆယ်လောက်တောင်းလာတာအဖြေကမရဘူးတောင်းတောင်းဒါပေမဲ့ပြည်ကြီးက26ကိုပဲဒီမှာပဲပြည်ကြီးကကျွန်တော်တို့ကိုတောင်းလာတဲ့ဆုကိုပြည်ကြီးကအဖြေပေးတယ်ဆိုတော့ပထမဦးစွာနော်ကိုယုံနံပေါ့နော်ကိုယုံနံနဲ့ကျွန်တော်ဆက်သွယ်ရတယ်ကိုယုံနံကကားလေးပြောဆိုစကားပြောတဲ့ခါမှာခုနကတော့ကျွန်တော်တို့အရောက်စီတိုင်းတက်တာမှာဒီနေ့တော့အထူးသဖြင့်လူမြောက်ချင်းကျွန်တော်တို့တက်တာဘဝဉာဏ်ရမှာတကယ်ပဲချိုးပြစ်စို့ရေးချည်တယ်ဆိုတဲ့အရာကိုကျွန်တော်တို့စကားပြောတာပြောရတော့ကိုရောင်နံကလည်းကျွန်တော်တို့ရဲ့ဒီနေ့တက္ကမလုံးမှာတော်နေတဲ့အရာကိုသူကလိုက်ကြည့်တယ်လိုက်ကြည့်လို့သူနားချောင်းနားတော်တဲ့ခါမှာဘုရားရှင်ရဲ့ဝိညာဉ်တော်ကသူ့ပေါ်မှာနော်အလုံးလို့တဲ့ခါမှာသူကဘယ်လိုမှနေလို့မရဆရာကနောက်ဆုံးဘယ်လိုလုပ်ပြောလဲဆိုသူကဘယ်သူမှမခေါ်ရင်ကျွန်တော်မိသားစုကခေါ်ရစီရကျွန်တော်မိသားစုခေါ်ဆရာလာပါရလိုက်ပါအမေမိသားစုဘယ်နှယောက်ရှိလဲကျွန်တော်နဲ့ကျွန်တော်မိန်းမတော့လူကြီးနှယောက်ရှိတယ်ခလေးရှိတယ်ရပြီလူကြီးနှယောက်ရှိရပြီနောက်ဝိညာဉ်နှလုံးရှိအဲ့ဝိညာဉ်ရဲ့တန်ဖိုးကဦးလားဆရာပြောသားလို့ဝိညာဉ်နှလုံးရဲ့တန်ဖိုးကဦးလားချိပါဆိုတဲ့ခါမှာကိုရောင်နံကပြည့်ပြည့်သွားသွားပဲသူဆုံးပြတ်ပြီးတဲ့ခါမှာနောက်ဆက်ပြောပါပဲညမ်းချောင်ကြီးမှာထပ်ပြီးတော့ contact တွေရတယ်ဆိုတော့ဟာဆရာဒီလိုလိုပဲအစီအစဉ်နဲ့ဆက်လုပ်ဆုံးပါတော့ဦးလားဆရာချိန်ညာသွားလို့ပဲဒီတပတ်တော်လုံးကနောက်တစ်ပတ်ထိပါဘုရားခင်ဟာပြစ်စီပြလာတာဖြစ်တယ်ပြစ်စီပြတော့သူပြည့်စင်နာမှာတိုင်ပူကြည့်ပါစေအာမင်ဟာလေလုယကျောင်းကျောင်းမှာပြောနေတယ်ဆိုတော့အရင်ကကတော့ကျွန်တော်လာကြည့်တယ်အယောက်စီတိုင်းကျွန်တော်နေရာကသွားတယ်တိုင်းနိုင်ငံတည်တည်သွားတယ်ဘယံမောင်းတဲ့နေရာကိုသွားတယ်ဆိုတော့ဘာသာလောက်လဲဆိုတော့အရင်ကလူတွေဝိညာဉ်ရတခုတော့ပဲကျွန်တော်သွားခြင်းဖြစ်တယ်ဟုတ်ပြီလားကျွန်တော်အဲ့ဒါကိုပထမဦးဆိုတော့ဘာမှမလုပ်ခင်ကျွန်တော်ပထမဦးဆိုတော့ဂျာလေးကိုကျွန်တော်ချိန်ညာခြင်းနဲ့ကျွန်တော်တို့အခုသွားနေတာအားလုံးဒီဘာတော့ပဲသွားဆိုတော့ဝိညာဉ်ရတခုတော့ပဲသွားခြင်းဖြစ်တယ်ဂျာလေးကကျွန်တော်ဘာမှမပါဘူးရောက်ဒီနေ့ကျွန်တော်နဲ့အတူဘုရားခင်အောင်ဝေပို့ဆောင်ရတဲ့ကျွန်တော်ဆုတောင်းတယ်လင်းနေကြတဲ့ကောင်ဘုရားခင်ကဒီနေ့ပို့ဆောင်လာပို့တဲ့ခါမှာကျွန်တော်တယောက်တည်းမပါဘူးကျွန်တော်လည်းကျွန်တော်စနေနေပါလာပါတယ်ကျေးဇူးပြုမတ်တရရဲ့ခုမှမှာပရိသတ်တွေကိုချီးပေးပါဦးဟုတ်ပြီကျေးဇူးတင်
တော့လေဒီကောင်မကျွန်တော်တော်လည်းသူပါတယ်ဩစတြေးလျကဆီယာဆီယာကူကိုလေးချောင်းမတည့်ရပြီပါဟုတ်ပြီကျွန်တော်ပြောရအောင်ပါတော့ဒီဆီယာလေးဒီချင်းနဲ့တော့တယောက်ရောက်ကြအောင်ဆီယာကောင်းတယ်နော်လာရင်ကကျွန်တော်တို့လူ3ယောက်လာတယ်နော်4ယောက်လာတယ်နိုင်ငံ3နိုင်ငံဖြစ်နောက်တစ်ယောက်ကတော့ကျွန်တော်တို့ဖင်လန်နိုင်ငံကဖြစ်တယ်ဖင်လန်နိုင်ငံဖြစ်တယ်ကျွန်တော်ပြောနေတယ်ဆီယာဝမ်းလို့ခေါ်တယ်နော်ဆီယာဝမ်းကတော့ကျေးဇူးတင်တယ်ဂျပန်မဟုတ်နော်ဂျပန်မဟုတ်ဂျပန်နဲ့မမလာဘူးကြည့်သိပါတယ်နော်သူကတရုတ်ကိုဆစ်ဆစ်ဖြစ်တယ်နော်တရုတ်ဗုဒ္ဓဘာသာကနေပြောင်းလဲတာဖြစ်တယ်အာမင်နော်ပမာဆီယာကိုကိုလင်ကပမာဗုဒ္ဓဘာသာဆစ်ဆစ်ကနေပြောင်းလဲပြီးတော့ဒီနေ့ဒီကမ္ဘာလုံးမှာရှိတဲ့ကျွန်တော်မာလီသားတွေဝိညာဉ်ကြီးကလူငယ်ဆရာဟောလို့ဆိုရင်ဆီယာကိုကိုလင်ဆိုသူလည်းအော်စတြေးလျနိုင်ငံမှာအော်စီလီကိုပြန်ပြီးတော့အဖြူလီကိုဒီနေ့ပြုံးကြီးလေးလုပ်နေတော့သူကြောင့်ဖြစ်တယ်ဒီနေ့တော့မယ်ဆရာဘောင်းကလည်းဖင်လန်နိုင်ငံမှာဖင်လူလို့ဒီအဖြူလီကိုပြန်ပြီးတော့အဲ့လိုကလေးလုပ်နေတဲ့ဆရာတွေဖြစ်တယ်။ဒီနေ့ပြန်ပြန်ကျွန်မနိုင်ငံဘလောက်ကောင်းကြီးပေးခြင်းလဲဆိုဒီဆရာတွေကစပြန်ပြန်ပို့ဆောင်တာဖြစ်တယ်။ဟာလေလုယ။ကောင်းတော်ပြားလို့ဝင်ချိမရ။ဒီလိုနော်။အားပါရနေတော့ရောလုံးလုံးလောက်ပါနော်။ free ပါနော်။ကျွန်တော်ကနိုင်ငံတော်ကောင်းကြီးစီဝေးတက်တာလည်းမဟုတ်ဘူး။ကျွန်တော်ချိနေလုပ်လည်းမလုပ်ရဲကျွန်တော်တကယ်အဲ့ကျွန်တော်တချို့ပြောင်းရောင်းနေဆိုရင်ကျွန်တော်အရန်ကြောက်တာပဲ။ဟိုနေ့ကလည်းကျွန်တော်အော်စတြေးလျမှာ sorry new zealand မှာ combine service လုပ်တယ်။အဲ့မှာကျွန်တော်တရားဟောရတယ်။ဆိုကောမေးစားတော့ဖျားကြောင်ခုနှစ်ခုလာဆိုအဲ့မှာခုနှစ်ခုဆိုတည်တိုင်းပဲဆရာကြီးလည်းရှင်းပါတန်းစီဆိုလူကလည်းအပြည့်ပဲအော်ကလန်မှာဆိုလူတွေကဝင်လိုက်တာနဲ့လေကျွန်တော်ကြည့်နေတာဖျားရှင်းဖို့နဲ့မတူဘူးသလားဟိုနိုင်ငံတော်ကောင်စီဟိုတဲ့မှာနိုင်ငံရေးတကယ်ဟိုလူကြီးတွေနဲ့စီဝဲဝဲတက်လို့ဖြစ်နေအကြောင်းတော့မကြားရဆိုအမောဒီလေကျွန်တော်တို့ကိုယ်ပဲဖျားအသက်ရှင်တော်ဖျားဖြစ်တယ်ဟာလေလုယဖျားကကျွန်တော်တို့အဖေနဲ့သားသမီးနဲ့နော်ကျောင်းဝင်ချင်းရင်းနေချင်းတော့ချစ်ခင်ချင်းအဲ့ဒါကိုဖျက်ခင်ခံစားချင်တာဖြစ်တယ်အာမင်ကျွန်တော်အယောက်စီတိုင်းလွတ်လွတ်လပ်ဖရီးဘောနော်ကျွန်တော်တခုပြောချင်တယ်ကျွန်တော်ဒီနေ့လာတဲ့ခါမှာကျွန်တော်မှာရှိတဲ့အုံနောက်ကိုကျွန်တော်မြဲပြောတဲ့စကားလေးရှိတယ်အုံနောက်ကိုပိတ်ပြီးတော့နှလုံးကိုဖွင့်ဖို့ဘယ်လိုအောင်ဆိုတော့ကျွန်တော်ပြောချင်တယ်အာမင်အုံနောက်ကိုပိတ်ပြီးတော့မပိတ်လဲနှလုံးကိုဖွင့်ပါကျွန်တော်ပြောချင်အောင်ဘာကိုပိတ်မလဲအုံနောက်ကိုပိတ်မယ်ဘာကိုဖွင့်မလဲနှလုံးဖွင့်မယ်နော်ဘာလို့လဲဆိုတော့ဝိညာဉ်အရာဆိုတာကနည်းနည်းတယ်ဝိညာဉ်အရာဆိုတာအုံနောက်နဲ့ကောင်းလို့မရဒါကြောင့်မလို့လူတော်များများကအုံနောက်နဲ့ဝိညာဉ်အရာကိုလေ့လာတဲ့အခါမှာအကုန်လုံးသူတို့မှာအဖြေအများကြီးထွက်ပြီးအကုန်လုံးလူတွေကအကျုံခက်စကားနဲ့ပြောအကုန်ကောက်ပုံပြ။တော့တကယ်တော့ဝိညာဉ်အရာဒီကျွန်တော်အထွန်းထဲမှာရှိတဲ့ဝိညာဉ်နှလုံးသားနဲ့ပဲကျွန်တော်ခံယူပြီးသွားမှသာဖခင်ရဲ့နည်းနည်းတဲ့အရာကျွန်တော်တက်တာမှာတက်ဖြစ်တာမှာဖြစ်တယ်။အာမင်။အာမင်။အုံနောက်နဲ့သွားလို့ကတော့အသည့်တွေများပြီးတော့နောက်ဆုံးအချိုးလဲသွားမှာဖြစ်တယ်။ဒါကြောင့်မလို့ဘယ်လိုလဲဆိုတော့ပြောချင်ပါလေ။အခုဒီနေ့ဘုရားသခင်ကဘာလို့ပို့လာလဲဆိုတော့ကျွန်တော်ကပြောလို့နော်ဝိညာဉ်ရတခုတည်းမဲ့ကျွန်တော်ပို့လာခြင်းဖြစ်တယ်။ဒါကမှရှေ့ကျွန်တော်တို့ကရောက်စီတိုင်းကျွန်တော်တို့ဘယ်လိုမောင်းဆောင်ရှိမယ်။ဆိုကြပါဦးကျွန်တော်တိုင်းရင်းသားပေါင်းလို့ရှိတယ်နော်။ကျွန်တော်တည့်ရတော့ကကချင်အများဆုံးရှိတယ်၊ကရင်လည်းကုလားတွေ့တယ်၊ပမာလည်းရှိတယ်အမျိုးစုံပါပေါ့။ဆိုတော့ဘယ်လိုပဲဖြစ်ကျွန်တော်လာခဲ့တဲ့ဘက်ဂရောင်းလေးရှိတယ်။ဟုတ်ပြီနော်။ကိုယ်ဝယ်ခဲ့တဲ့ဟာတွေ၊သုံသင်ခဲ့တာတွေရှိတယ်။ဘယ်လိုပဲလာခဲ့အဲ့ဒါတွေကိုခဏကျွန်တော်မေးလိုက်အောင်ဖြစ်တယ်။အာမင်။အဲ့ဒါမှကျွန်တော်ဘုရားသခင်အလုံးလုံးတဲ့အရာကိုကျွန်တော်ခံစားတာဖြစ်တယ်။ခါလေးတိုင်းအဲ့ဒါကြောင့်ကျွန်တော်ကကောင်းဖို့ပိတ်ဆိုတာတခြားမဟုတ်ခါလေးတိုင်းကျွန်တော်တို့ဝင်ကားတွေကကျွန်တော်အုံလို့နဲ့အရန်လုံးလုံးအခုလေအင်တာနက်မှာအများကြီးရှိတယ်နော်တွေ့ကြပါလိမ့်မယ်နော်အမျိုးမျိုးအုံလို့နဲ့ပြီးတော့ချမ်းဆောင်လေးကြိုင်ပြီးတော့ဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ဟိုလိုဖြစ်တယ်ဆိုတာဒီကအများကြီးဖြစ်တယ်အဲ့တော့တခုပဲရှိတယ်ယေရှုကိုအသက်တော်ကျွန်တော်လေ့လာယေရှုကဘာပြောလဲမာသီလမ်းကြီးဖြစ်တယ်မာသီတမန်တော်ဖြစ်တယ်ဘာဖြစ်လဲအသက်ဖြစ်တယ်ဆိုတော့ယေရှုကအသက်ကြောင့်သိပြောတယ်ဟောတော့ပြောချင်တာတသက်တယ်ဒီမှာတအားတော်ကိုရတယ်မပေါ်ရတယ်အသက်ကိုရတယ်လို့ပြောတယ်တော့ဒါကြောင့်မလို့အဓိကကဘယ်သူပဲဟောဟောဘယ်လိုပဲပြောပြောဘယ်ဆရာကြီးပဲလာလာလမ်းမရသူပဲလာဟောဘယ်လိုလူပဲလာလာအရေးကြီးတာလာတော့သူရောက်စီတဲ့ဒီနေရာကိုရောက်နိုင်ဒီမှာထူးခြားတဲ့ပြောင်းလဲတဲ့သက်တည်ရှိဖို့ရည်ကြီးတယ်အာမင်အရေးကြီးတာဝိညာဉ်ရေးအချုပ်ချုပ်ရည်ကြီးတယ်ဟာလေလုယာတော့ဒါကြောင့်မလို့ဒီနေ့ရောက်စီတိုင်းကိုကြောက်ကြောက်ကြင်နေကျွန်တော်ဝိညာဉ်လုံးပါတကားဖွင့်ပြီးတော့ကျွန်တော်ခံယူအောင်ဘာလို့ဆိုအခုခေတ်ကာလဒီခင်ယဆိုတော့ကာလဖြစ်တယ်နောက်ဆုံးအချိန်ကာလဖြစ်တယ်ကဘာကုန်ကအောင်တည်တဲ့အတိုင်းပဲအကုန်လုံးတစ်ခုပြီးတစ်ခုကျွန်တော်တို့ကဘာသတင်းကိုမဖတ်ရဘူးအရင်တော့ဖတ်ရင်တော့ဟိုစိတ်ထဲမှာဘယ်လိုကောင်းလဲအကြည့်လို့မကောင်းဘူးဟာသတင်းတွေအဲ့ဒီမှာ good news ဆိုမှရှိ bad news တွေလည်းရှိဒါပေမဲ့ဒီနေ့က bad news တွေမကတော့ဘာဖြစ်လာလဲဆိုတော့ဒီနေ့ချိန်နဲ့ကြောက်စရာကောင်းတာဟုတ်တယ်နော်ဒီလောကမှာအသက်ရှင်ရတဲ့အခါမှာအဆိုးဆုံးဒုက္ခပါလဲဆိုကြောက်ချင်းတဲ့အသက်ရှင်ရတာဖြစ်တယ်ဒါကြောင့်မလို့အဲ့ဒီကြောက်ချင်းတဲ့အသက်ရှင်ခြင်းကစာဓမ္မနဲ့ရဲ့တကယ်ချိန်မလဲမဟာလည်းနဲ့ဖြစ်တယ်အခုတည်နေမှာကြည့်လိုက်တကပါလုံးကသွားပြီနောက်ဒါကြောင့်မလို့ကျွန်တော်ပြောချင်တယ်ဆိုဒီနေ့ဟိုဟာဖြစ်နေတရားဖြစ်တာအရင်ကြည့်ငါတို့ဝိညာဉ်ရမှာငါတို့တကယ်ပဲငါတို့ဘယ်လိုသက်ရှင်လဲ
Maru Midasu, Maru Fusion, Maru Midasu, Maru Kalili, Maru Life, Maru Domes Rango, John Yosidango, T. Yabu Kissing City, T. Yabu Veteran Najan Pide, Kajamulo, Guchema, General Pramaus of Balibojaneso, a group no Sumro Kalama, no Chazagan Pison, a compison, not a Telegram, a city man, Dalila Pison, Kuna Mesa, Prophet, Dalila Pison, a compison, a Kuremo. I know. ဒီချိန်မှာအရေးကြီးတာအရေးကြီးဆုံးရပါလဲဆိုအိမ်မဲ့ကြောင့်ထဲမှာဘာပြောလဲဆိုနော်ဗာလေရှင်မုန်းစေတတ်သောစပြည့်ကိုရှောင်ပြီးတော့လေဝိညာဉ်တော်နဲ့ပြည့်စုံတဲ့ရှိပါလို့ပြောတယ်အာမင်ဗာမင်းတို့လဲဆိုတော့ယခုနေ့ရဲ့ကာလမှာဆုံးလုပ်တယ်အာမင်ဟောကျွန်တော်မြင်ရပြောတယ်နော်ကျွန်တော်တို့ကမှာပြန်လာတဲ့လူတွေပဲကျွန်တော်မှာမိသားစုရှိတယ်ဒီမှာအမျိုးသားရှိတယ်အမျိုးသားရှိတယ်တချို့ကအမျိုးသ
mean, when you're sorry, you're done. I mean, when you're not named, make it a she. But no, if you need to know, at that time, to know, Gagan and Pedra Gama, me knows an anezon or sorry to your father. General Kurene, so get it to me. That may no gama, Sura, me knows my Sura part of the function. I did a showcase with an hour of Dabama's gama. I will be depending. Chapu near my sorrow, you got what they call it. Showcase your love. Does that know, did he babble? Nobody on the Bible is winning on it. Oh, you know, winning on it, peace on it. She can't know. Amen. No, Chazan in a piva, and I'm not going to give up you. Winning on it is on the Shiva. Even Chokma, teacher, I don't know. Chokma, teacher, my child, when you know my prayer. Visit Chokma, he told that Galama leader, then knowledge in Alame, knowledge in Alame. But when you reach on who has envisioned it, the Kuwait of Pony visit, then no one go for me, Kayo to our vision. Amen. Payaya, Chokma. Payamu, you don't know the kind of things that I'm going to do. I mean, General Bama now, General Bama, General the Chisel. I don't think that General Ma, General Roga, General Gidam, General Payasa, General Miola, General Niching on the arm. Now, General Muro is a machine. Now, General the Muro and Niching the Roman. A good nature of Yaman Niching, General Dino. So, General Payasa, General Bama, General Dina. ตะบอมันดิตรอดิมายิชุบงชีเดตาอูติมาตาบันดิตรอมันดิน้องนึกว่าเราเลยผัดเลยจังบาเลโอบาเลตรอเราโกสนะสุมาเต็มไปได้ชีเดเสียเลยตะจิลาละคําลาบินตนานี่ไปเดนึกว่าเราเต็มน่ะบาเลโอเวลาล่ะตรอพะยาโอดิพะยาเนี่ยตรอตะลาสิเวสรอกนาวซ้อมตรอก็จินน่ะกะทีโอตรอดีหวากะบลูเปียวเนี่ยทีมวยดิเสวากะมาดีหวาพี่เนี่ยมากะนี่เด้อ เต็มนี่มาจนตีกันนี่มาพยายามอุทุยมาอ้าวเสียติก่อนสอดีวิญญาณละเกเตชินามชินาสอดีนี่จนเปียวเมย์สวยเนาะเปียวเสียสกาลนี่เนี่ยอายชิเมย์เมย์สวยมาเลยมีคนนี่แหละชื่อก็ชื่อยูยูเมย์เมย์สวยดีนี่เยซูเตชินามชินาตีจริงจนตะดาวกูชื่อเมย์สวยเต็มตัวอย่างมาผิดอาเมนอาเมนเดี๋ยวนี้ยกเสียงก่อนไอ้เนี่ยอ้าวเสียอย่าคิดเลยแต่เจ้าจนเลยมาบ่ดีพยายามเปียวกันแล้วไปจนดีโหจ้างสาจะเอาลงเลยจนเอาเนี่ยกระบอกมา เนาะอะมันน่ะพยาธิตรงนี้เสียที่ปิลิกรีนตัวชื่อปิลิกรีนตัวชื่อถ้าเอาลงดีมาตัวอาภิลูกเนี่ยตันบองญาสว่าနိုင်ငံတော်มาเปลี่ยนเลยเสียที่ปิลิกรีนเอาดิแต่ไอ้เสียที่ปิลิกรีนที่เจ้าของกระบองเนี่ยเนี่ยจะต้องมาต้องมาตัวอธิกต้องมาเนี่ยนกกระดอบาเลยเอวงกิริกรเนี่ยนกกระดอบาเลยเปล่าบาเลยเนี่ยนิดตาต้องพยาธิเนี่ยนิดตาจองทําไม่ถูกไอ้อันนี้ไม่รู้จะเปลี่ยนเลย คุณน่ะนัดโซนเนนาเลยหาเดี๋ยวมาเยอะไอ้เรามันนึกว่าตุ๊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 ตุ
ားရှင်ဒီနေ့ဒီ level ကြီးရောက်အောင်ဘုရားရှင်ပို့ဆောင်ပါဘုရားတို့ဒီမှာရှိတော်စလုံးမှာဒီပေါ်မှာရောက်ရှိတဲ့ကျွန်တော်တက်တာမှာမိတ်ဆွေဒီလိုပဲတစ်စလုံးနေမဟုတ်ဘူးကျွန်တော်အားပေးနေတယ်ခရီးရည်နောက်ဒီမှာကျွန်တော်ထင်ပါတယ်အနည်းဆုံးမရောဘူးလားခရီးရည်ဒါကြောင့်များလိမ့်မယ်နော်နည်းနည်းမှပြောင်းလဲလို့တော့ရှင်တော်ရှိတယ်ဒါများသွားပြီကျွန်တော်သိရတော့ကကျွန်တော်အမေဖေမွေးရတာခရီးရည်ဆိုရင်ဒါကြောင့်ရှိတယ်ကျွန်တော်ကြည့်နေတဲ့နှစ်ပေါင်းများစွာဘုရားကျောင်းထဲမှာပဲနောက်ဆုံးပါဖြစ်နေခရစ်တော်နဲ့အိပ်တော်ကြီးသူပြန်သွားကြအောင်ဘယ်လိုလဲနော်ကျွန်တော်ဒီနေ့ဟေရှာ61မှာပြောတယ်သင်ချတော့နေတော့သင်ပါဖြစ်နေအလင်းရောက်ပါဖြစ်တယ်ဟာလေလုယာ
Hallelujah. Amen. Hallelujah. Amen. Hallelujah. Amen. ကျွန်တော်ရေနဲ့ပြင်ဆင်လာတော့ဘောနော်ဆိုတော့နတ်တော့ပါမှာလေအကုန်လုံးအရေးပြောပါဘီမြေတန်းတစ်ခါစီရတယ်နောက်ခုနကမလည်းရောက်လာအော်ကျွန်တော်ဘုရားခင်ပါလို့လာတယ်ဘုရားခင်ဒါကျွန်တော်တို့ကိုတောင်းဆိုပေးတာအေးဒီမှာလူတွေကြည့်ကျွန်တော်တို့မတရားကကားနဲ့တန်းလာခေါ်ကျွန်တော်ဒီအရာတွေကျွန်တော်ပြောရအောင်အခုဘတ်စကန်နဲ့ဆိုပြီးဒီမြေတော့စီးလာတော့မှာ မြေတော်မှာလူတွေတော်လည်လာတယ်မြေတော်ဘုရားတော်လူတွေရည်တွေ့တယ်လူတွေကိုကြည့်တယ်နော်လူတွေတော်လည်လာအောင်ကျွန်တော်လမ်းလျှောက်ပါလိမ့်ကောင်းဒီပဝင်းတဲ့သက်ဆိုင်ဒီနိုင်ငံရဲ့ ဆိုအခုဒီတစ်ချိန်စမယ်ပြီးငကင်းချင်ရှိတယ်ညနေချင်ရှိတယ်ဆိုကျွန်တော်ညချမှာကျွန်တော်နောက်ဆုံးပြကြမယ်ကျွန်တော်ဟိုအခြေသူပဲဒီမှာကျွန်တော်ပါလာတဲ့ဆရာကျွန်တော်အခြေပြနေတယ်ဘာဖြစ်လို့ဆိုတော့မိတ်ဆွေတွေဝိညာဉ်ရေးရပြီးအချိုးပြကျွန်တော်ဖြစ်တယ်ဘာလို့ဆိုတော့ဘုရားဘာသာကနေပြောင်းလဲတာနောက်ဘုရားဘာသာကပြောင်းလဲလို့ကဘာပတ်ပြီးတော့ယေရှုကြောင့်ကိုပြောင်းတယ်မပြောင်းနဲ
ပြိုင်တာရှိတယ်။နော်။အဲ့ဆရာလည်းငါခေါ်ပေးပြီးတော့ဒီမှာလက်ပေါ်တင်ပြီးတော့စတော့ငါလည်းခံပြီးပြီ။ဆိုတော့မင်းဒီအဲ့ဒါရင်ကြီးအရင်ကြီးတာကျွန်တော်ဒီနေ့ကျမ်းစာမှာပြောတယ်တင်ချတော့လင်းအောင်အချိန်ရောက်ပါအလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါဘုရားရှင်ဘုရားမင်္ဂလာစွာလှူရှာပါဘုရားကိုတော့အချိန်ပြီးပါတယ်ကိုတော့အချိန်ဖြစ်ပါတယ်ဒါပြောခြင်းတဲ့စကားတွေယေရှုနာမနဲ့ညက်ပါတယ်ကိုတော့ပြောခြင်းတဲ့စကားတွေယေရှုနာမနဲ့ဝေါ်ခံပါတယ်အာမင်ကိုတော့မင်္ဂလာစွာလှူရှာပါကိုတော့အချိန်ဖြစ်ပါတယ်ကိုတော့နေရာဖြစ်ပါတယ်ကိုတော့တရားရကိုင်းမှုနေရာပြေးပါတယ်ကိုတော့အာမင်ကျွန်တော်ဒီရောက်တဲ့ခါမှာကျွန်တော်လေအရင်ကဝန်းတာလေဘယ်လိုဝန်းတာလဲဆိုလို့ရှိရင်လေကျွန်တော်နဲ့လောက်ခဲ့တဲ့အနည်း30ဟာကျွန်တော်တပည့်ပေါ့ကျွန်တော်သင်္ချာသင်ခဲ့တယ်အဲကျွန်တော်ဒီဖြစ်တဲ့ယုံနာပေါ့ကျွန်တော်ပြန်တွေ့ရတယ်ပြန်တွေ့တဲ့ခါမှာလည်းဒီနေ့ကျွန်တော်ပြောပြတယ်ဒီလိုလာတဲ့အခါမှာကျွန်တော်လမ်းမှာပြောရတယ်ဘာလဲဆိုလို့ရှိရင်သူတွေနဲ့ကျွန်တော်ကသူကလမ်းမှာတွေ့တဲ့ဟာတွေသူပြတယ်ဒီနေရာဆိုလို့ရှိရင်ကျွန်တော်အရက်တောက်တဲ့နေရာဒီနေရာဆိုရင်ကျွန်တော်လောင်းစားလုပ်တဲ့နေရာလို့သူကလို့ပြတယ်အဲ့လိုပြတဲ့ခါကျတော့ကျွန်တော်စိတ်ထဲမှာလေအော်ဘုရားခင်ကျွန်တော်အရင်ကျေးဇူးတင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကလည်းအော်ဂျူလီယာမှာကျွန်တော်နေတာဆိုလို့ရှိရင်အနည်း20ရှိပါမယ်ကျွန်တော်အော်ဂျူလီယာနေရာအနည်း20လောက်နေတာဒါပေမဲ့ဘုရားရတာမဖြစ်လေကျွန်တော် 1996 ကအော်ဂျူလီယာရောက်တယ်ကျွန်တော်ဘုရားရတာ2015မှာအော်ဩဂတ်လ2ရက်နေ့မှာဘုရားကိုယေရှုဘုရားကိုကျွန်တော်ငိုကြွေးပြီးတော့နှုတ်ကနေပြီးတော့ဖြစ်တယ်စိတ်နှလုံးကျွေးနေတယ်ဒီနှုတ်ကနေပါဖြစ်တယ်ငိုခံခဲ့တာဟာ2015မှာဖြစ်တယ်ဩဂတ်လ2ရက်နေ့ဖြစ်ပါတယ်ဒါပေမဲ့ဒီကြားထဲမှာကျွန်တော်မလုပ်ရဲဩစတြေးလျမှာအာကျွန်တော်ဩစတြေးလျဆိုတာလည်းခုနကပြောလိုပါပဲပြောနိုင်ပြောလိုပါပဲကျွန်တော်နဲ့သူနဲ့အဲ့ချိန်တော့မတွေ့တာနော်ဒါဘုရားရှင်ကလည်းကျွန်တော်တို့အခုကျွန်တော်တို့ဆရာတစ်ပည့်နှစ်ယောက်အခုဘုရားကိုအတူတူတော့ဘုရားရဲ့ကောင်းမြတ်ခြင်းကိုကျွန်တော်တို့ဘာဖြစ်လဲခံစားနေရတဲ့ဘဝကျွန်တော်တို့ရောက်နေပါပြီပြီးတော့ဖြစ်တယ်ဘုရားလေးရင်ကိုကျွန်တော်တို့ဘာဖြစ်လဲအတူတူဘာဖြစ်လဲချီးမွမ်းရတဲ့အခွင့်ကိုဘုရားရှင်ကဘာဖြစ်လဲပေးတာဖြစ်ပါတယ်ကျွန်တော်တို့ရောက်တာနော်သူကျွန်တော်တို့ပဲဖြစ်ခဲ့တော့မှသူဘာဖြစ်လဲခရိယာမှာသူသူမြင်ချင်းကကျွန်တော်ဖေကဘော်လာလုပ်ပြီးတော့ကျွန်တော်တို့အိမ်မှာ10နှစ်ကျော်နေတဲ့အခါမှာကျွန်တော်ကပင်ချပင်ရပါတယ်ပင်တဲ့အခါမှာဆိုလို့ရှိရင်သူကခရစ်ယာန်ဖြစ်ပါသူမြင်ချင်းကလည်းခရစ်ယာန်ဖြစ်ပါအဲ့တော့ကျွန်တော်ဗုဒ္ဓဘာသာဖြစ်ပါတယ်ဗုဒ္ဓဘာသာနဲ့ကျွန်တော်အသက်56နှစ်ရှိကျွန်တော်ဘာဖြစ်လဲရှင်းပြန်ခဲ့ပါတယ်အခုရတာနှစ်နှစ်မပြည့်သေးပါဘူးကျွန်တော်ဒီနှစ်ဩဂတ်လ2ရက်နေ့မှာကျွန်တော်နှစ်နှစ်ပြည့်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဩဂတ်လ2ရက်နေ့မှာကျွန်တော်ယေရှုကိုကျွန်တော်ဝန်ခံပြီးတဲ့အချိန်မှာကျွန်တော်ဘာဖြစ်လဲအရက်ကိုဘာဖြစ်လဲကျွန်တော်မဖြတ်နိုင်ဘူး
ဲ့မှာအရက်40ကျော်ကျွန်တော်ကိုယေရှုဘုရားဖြစ်တဲ့အရက်ဖြတ်ခိုင်းပါတယ်နောက်ဆုံးကျွန်တော်ယက်40ပြည့်တဲ့စက်တင်ဘာလ12ရက်မှာကျွန်တော်ဘာဖြစ်လဲအရက်ဖရိကျွန်တော်နောက်ဆုံးတောက်တဲ့အရက်ဖရိကိုကျွန်တော်ကိုများကိုပေးလိုက်ပြီးတော့ကျွန်တော်ဘာဖြစ်လဲယေရှုဘုရားရှိခိုးကျွန်တော်ဒူးထောက်ပြီးတော့ကျွန်တော်ယေရှုဘုရားကိုကျွန်တော်ဆရန်ဒါလုပ်ပါတယ်ဆရန်ဒါလုပ်အဲ့တော့ကျွန်တော်ဆန္ဒလုပ်တာဟာ 100% ဖြစ်ပါတယ်။အဲ့ဒီနေရာမှာကျွန်တော်ပြောချင်တယ်။ကျွန်တော်လေယေရှုကိုရတယ်။ယေရှုကိုကျွန်တော်ဆန္ဒလုပ်တဲ့အချိန်မှာကျွန်တော်ဒီယေရှုကိုစရတဲ့အချိန်မှာတော့ကျွန်တော်ကျမ်းစာကိုကျွန်တော်မသိဘူး။လုံးဝမသိပါဘူး။ကျွန်တော်ကျမ်းစာကိုကျွန်တော်ယေရှုဘုရားကိုကျွန်တော်စပြီးတော့ဘယ်မှာတွေ့လဲဆိုတော့အင်တာနက်မှာကျွန်တော်တွေ့တယ်။ကျွန်တော်ဩစတြေးလျမှာနေတဲ့ခါမှာကျွန်တော်ဩစတြေးလျမှာနေတာကအနည်း20။အနည်း20ဆိုတော့ဩစတြေးလျနိုင်ငံကဘာဖြစ်လဲ။အားလုံးသိတဲ့အတိုင်းပါနိုင်ရတယ်ခရစ်ယာန်နိုင်ငံဖြစ်ပါလေခရစ်ယာန်နိုင်ငံဖြစ်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒီမှာဒါမှမဟုတ်အဲ့လိုဘောလေးကျွန်တော်ကခရစ်ယာန်အကြောင်းပြောရင်ကိုကြိုးစားကြတယ်ဘောကအိမ်ဝင်တဲ့ဓာတ်တွေကခောက်တာဘောနော်ဒါပေမဲ့ကျွန်တော်ကလည်းဖြစ်တယ်ကျွန်တော်ကဗုဒ္ဓဘာသာပြည့်တဲ့အတွက်ကျွန်တော်ဗုဒ္ဓဘုရားကျွန်တော်ဘုရားလေးကျွန်တော်ကခရစ်ယာန်ကို respect ပေးပါတယ်မွတ်စလင်လည်းပေးပါတယ်ဟိန္ဒူလည်းဘာသာရေးသမားဘာသာရေးသမားပါကျွန်တော်လည်းဘာသာအားလုံးကိုဖြစ်တယ်ကျွန်တော် respect ပေးပါတယ်ဒါပေမဲ့ယေရှုဘုရားဟာကျွန်တော်ရဲ့ဗုဒ္ဓဘာသာဘုရားမဟုတ်တဲ့အတွက်ကျွန်တော်ဖြစ်တယ်နားတော်မထောင်ပါဘူးကျွန်တော်ကဘာဖြစ်လို့နားမထောင်လဲဆိုတာကကျွန်တော်နဲ့မဆိုင်ဘူးလို့ကျွန်တော်ဖြစ်တယ်ဒီစကားကိုဖြစ်ပါတယ်ကျွန်တော်နဲ့ဆိုင်တာဗုဒ္ဓဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဗုဒ္ဓကိုလည်းသိတာပဲကျွန်တော်ယေရှုဆိုကျွန်တော်ရှောင်းနေဖက်ပြေးတယ်ဒါပေမဲ့ယေရှုနဲ့ပတ်သက်လို့ဝေယာရီဖြစ်တယ်ကျွန်တော်ယူတယ်ကျွန်တော်ဖြစ်တယ်တနေရာမှာကျွန်တော်အမြင့်မှာတင်ထားခဲ့တယ်ကျွန်တော်ဖတ်တာမဖတ်ပါဘူးကျွန်တော်မူစလင်နဲ့ကျွန်တော်အိမ်ထဲဖတ်တယ်ကျွန်တော်ဒီတင်ထားခဲ့တယ်ကျွန်တော်မဖတ်ဘူးအိမ်ကိုတကားမှာခောက်ရင်လည်းကျွန်တော်တရားချိလိုက်တယ်တကားခွင့်တာနဲ့သူကယေရှုဘုရားကြောင်းပြောပြီဆိုတာနဲ့ကျွန်တော်ဖြစ်တယ်ဟာ sorry ရယ် I do this okay ဆိုပြီးတော့တကားကိုပြန်ပိတ်လိုက်ပါအဲ့ဒီလိုနဲ့ကျွန်တော်ဖြစ်တယ်ရှက်ခံခဲ့ပါတယ်ကျွန်တော်ကတော့ဒီတိုင်းနဲ့ကျွန်တော်နေခဲ့တယ်ကျွန်တော်ပြောတဲ့အရာအများကြီးရှိရတော့ကျွန်တော်အမြန်ဆုံးဖြတ်ပြီးကျွန်တော်ပြောမယ်အဲ့တော့ကျွန်တော်ကအဲ့လိုနေလာခဲ့တဲ့အခါမှာယေရှုဘုရားကကျွန်တော်ဘယ်လိုယေရှုရလာလဲကျွန်တော်ပြောချင်တယ်ယေရှုဘုရားကျွန်တော်ဘယ်လိုရလာကျွန်တော်သူများတွေပြောလို့မဟုတ်ဘူးတော့အေယုံကလေးပြောလို့လည်းမဟုတ်ဘူးဘယ်သူမှကျွန်တော်နားမထောင်ဘူးလေဘလို့ပြောလို့ရမယ်လို့ကကျွန်တော်ဖြတ်ပြရမယ်လေနားမထောင်ဘူးဒါပေမဲ့ယေရှုဘုရားကကျွန်တော်ကိုဘာဖြစ်လဲသူကဟိုအခုတော့ကျွန်တော်သူ့ plan ကိုကျွန်တော်သိပြီပေါ့နော်အဲ့တော့ကျွန်တော်မသိဘူးပေါ့ယေရှုကတော့ကယ်တင်ဖို့အတွက်မင်းမျိုးစုံနဲ့သူကျွန်တော်ကိုကြိုးစားတယ်ကြိုးစားတယ်နံပါတ်1ကကျွန်တော်အော်စတြေးလျနိုင်ငံပို့တယ်အော်စတြေးလျနိုင်ငံမှာကျွန်တော်ကိုဘာဖြစ်လဲယေရှုကြောင်းပြောဖို့လူများစွာကြိုးစားတယ်အဲ့တော့ကျွန်တော်ဘာလုပ်ခဲ့လဲမြင်တယ်ဒီနေ့ရတဲ့ကမှာအဖို့စရာကောင်းတာကကျွန်တော်ယေရှုပြောင်းမရခင်မှာကျွန်တော် rock အချင်းကိုအရင်ကြိုက်ပါတယ်ကျွန်တော်က rock အချင်းကိုကျွန်တော်ကြိုက်နေလို့မဟုတ်ပါဘူးနားကြီးလုံးအားကြီးလို့ rock ဆိုတော့ကျွန်တော်တော်တော်စိတ်ကုန်ပါတယ်တကယ်လို့ကျွန်တော်ချက် rock ဆိုတော့အားကြီးတော့အော်ခင်းတာကြောင့်ကျွန်တော်နားမအောင်လို့မရဘူးကျွန်တော်ကကျွန်တော်ကြိုက်တာကျွန်တော်ပါလဲဆိုတော့ main အောင်လို့ပါကျွန်တော်ကြိုက် main အောင်လို့ကျွန်တော်ကအနိုင်လို့ကျွန်တော်ကဆိုင်းဆိုင်မောလို့အဲခွန်တန်းချွန်လို့ကျွန်တော်ကတော့အားအဲ့ဒါကြောင့်ကြီးရခံစားတာညည်းရပါလိဝဲမျိုးခံစားတာအဲ့လိုချင်းမျိုးတွေနဲ့ကျွန်တော်မှဖြစ်တယ်ကြီးထွားခဲ့တာဖြစ်တယ်အဲ့လိုကြီးထွားရရနေပြီးတော့တက်စီမောင်းတာပေါ့ကျွန်တော်စာတင်တယ်ကျွန်တော်တင်ချတင်တော့ကျွန်တော်အယောင်ဝါသနာပါတယ်တင်ချတင်တာကကျွန်တော်ဘောကဖြစ်တယ်ကျွန်တော်ပြောတာတင်ချတင်တာအနှစ်40ရှိတယ်နော်တင်ချတင်တာအနှစ်40ရှိတယ်အရက်တောက်တာလည်းအနှစ်40ရှိတယ်အဲ့နှစ်ခုစလုံးကိုကျွန်တော်တက်တလုံးလုံးကိုဆုံးပြထားတယ်တော့တကယ်လည်းပြောပါတယ်ကျွန်တော်အရက်ကိုတောက်တဲ့အခါမှာတံခိုးထားပြီးကျွန်တော်တောက်ပါတက်ပြီးစစကျွန်တော်တောက်ပါတယ်ဘောကတော့အရက်တောက်ပြီးမအောင်တောက်တယ်အရက်တောက်တယ်ဆိုတော့တကယ်ဂျန်တာမန်ပုံစံနဲ့ကျွန်တော်တောက်အရက်ကိုတန်ခိုးထားပြီးကျွန်တော်တောက်တယ်ဘယ်တော့မှလည်းကျွန်တော်မဖြတ်ဘူးလို့ပြောတာဘာကြောင့်လဲဆိုတော့အရက်ဒီကျွန်တော်ကိုပဲဖြစ်တယ်ကောင်းကျိုးတွေအများကြီးပေးတယ်လို့ကျွန်တော်ယူဆတယ်အရက်တောက်ကျွန်တော်ပြောတယ်အရက်ကြောင့်တငယ်ချင်းတွေအများကြီးရတယ်ကျွန်တော်အများကြီးပေါ့လေအရက်ကောင်းကျိုးတွေကျွန်တော်အများကြီးရှိတယ်နောက်တစ်ခုကသင်္ချာပင်လာတဲ့ကျွန်တော်အရင်ဝါသာပါတယ်အဲ့ဒီခုနဲ့ကျွန်တော်ပြတယ်အဆက်ကိုကျွန်တော်ရှင်းလိုက်ခဲ့တယ်ကျွန်တော်ပြောမယ်ချက်တရားနေ့မှာအများကြီးရှိတဲ့အခါကျတော့ကျွန်တော်ကယေရှုဘုရားရတဲ့ဘုရားသခင်ရဲ့ကျွန်တော်ပြောနေတာကဘုရားသခင်ရဲ့ကျွန်တော်ကိုလှူဆောင်ချက်ကိုအားလုံးကိုကျွန်တော်သင်ပြနေတာဖြစ်ပါတယ်။ဘုရားသခင်ကကျွန်တော်ဘာလုပ်နိုင်တယ်တိကကျွန်တော်ကပြောပြီးပြီနော်ခွန်ကန်းထိုးလို့ဆိုင်းဆိုင်ပေါ်လို့မင်းအောင်လို့အနိုင်လို့ကြိုက်တဲ့လူအဲ့ဒီလူကရော့ကိုကြိုက်သွားတယ်။ဟာစဉ်းစားကြရပဲတော့အဲ့ဒါစဉ်းစားလိုက်ကျွန်တော်မသိဘူးဘာလို့ရော့ကြိုက်သွားလဲကျွန်တော်မသိဘူးကျွန်တော်ရော့ကြိုက်သွားတယ်ကျွန်တော်ကတစီမောင်းနေတဲ့အချိန်မှာဘုမကျွန်တော်ဘုရားသခင်သူကျွန်တော်ကို connection လုပ်ချင်ကျွန်တော်သူမျိုးစုံ connection လုပ်ချင်ဒါပေမဲ့လုပ်ကိုမရမရတဲ့အခါကျတော့သူဘာဖြစ်လဲ rock အဆိုတော့ rock ချင်းကိုကြိုက်ခိုင်းလိုက်တော့ကျွန်တော်တက်စီမောင်းတယ်ကျွန်တော်ချူရှင်စတင်တယ်စတင်ရနေပြီးတော့ကျွန်တော်စတင်တဲ့က
တပည့်တွေရဲ့အဖေကတက်ရှိသွားပါလိမ့်ဆိုတော့သူကပြောတာဟာကျွန်တော်လည်းတည်ရလားအိမ်တိန်သွားလိုက်စာတင်လိုက်နောက်အိမ်သွားလိုက်စာတင်လိုက်အိမ်ဒီပတ်နေပြီကျွန်တော်စာတင်မိုးလေးဖို့ဆိုကျွန်တော်စာတင်လိုက်ခါကျတော့ပြင်းလာတယ်အော်စတြေးလျနိုင်ငံလည်းအဲ့လိုပဲကျွန်တော်ပြင်းလာတဲ့ခါမှာသူတို့တွေကဘာပြောလာလဲဆိုတော့တက်ရှိသွားပါလိမ့်ဖြစ်တော့ဟာတက်ရှိမောင်းမှာကောင်းတယ်ဘာညာလဲပြောတော့အဲ့ဒါနဲ့ကျွန်တော်တက်ရှိသွားပါကျွန်တော်စံပွဲဝင်ဖြေပြီးတော့တက်ရှိမောင်းလိုက်မောင်းလိုက်တော့တက်ရှိမောင်းတော့ကျွန်တော်ပြည့်တယ်စီနီတက်ပြုံလုံးကိုပါပြည့်တယ်ကျွန်တော်ပတ်မှာဖြစ်ပတ်တဲ့ခါကျတော့ဟာလူတွေနဲ့ကျွန်တော်ဆက်ဆံတဲ့ခါကျတော့ဟာအဲ့မှာကျွန်တော်ပြောတယ်ပြောပြီးတော့ကျွန်တော်ပြည့်တယ်တက်စီရပါတယ် moving တွေပြင်ပါဟာတမျိုးလို့ပြောရတယ်ပုံကောင်းရမှာဖြစ်တယ်ညင်ပြီးတင်ရတယ်နှစ်ခုပေါင်းလိုက်တော့ကျွန်တော်ကပြည့်တယ် balance မှန်သွားတာပေါ့ဟုတ်တယ်ဒါပေမဲ့ထိုင်ပြီးတင်ရကျွန်တော်မကြိုက်ဘူးလေအခုကျတော့ short သွားနေရတယ်ပြီးတော့ထိုင်နေတင်ရတော့ okay ပဲဆိုကျွန်တော်အဲ့လိုနေမှာဖြစ်တယ်ကျွန်တော်ဘောကကျွန်တော်ချိန်ရဆိုတော့ one year ဆိုတော့ကျွန်တော်ပြည့်တယ်ချက်နိုင်ရဖြစ်တယ်ယေရှုမလိုလို့ကျွန်တော်ဖြစ်တယ်ချိန်ရတာဖြစ်တယ်ယေရှုမလိုယေရှုမလို sorry ပဲပါတော့ဘောကပြည့်တယ်လေအချက်ကလည်းစိတ်တန်းကြောင်နေတယ်တောက်ပတ်စာဆုတဲ့ကျွန်တော်ကဈေးကြီးဆုံးအရက်ကိုပါပြည့်တယ်တောက်တယ်အဲ့လိုမျိုးကိုကိုကိုလည်းကံကောင်းလို့လူလို့ထင်တယ်။အော်စတြေးလျနိုင်ငံမှာကိုကငါရောက်လာအရှက်ကောင်းကောင်းတောက်ရတယ်။ကျွန်တော်ရဲ့ကျွန်တော်ချီးမွမ်းခြင်းအားလာတယ်။အော်စတြေးလျနိုင်ငံမှာအရှက်ကောင်းကောင်းတောက်ဗမာပြည်ရောက်တော့ဗမာပြည်အရှက်ကအတူတွေပဲ။အဲ့တော့ကျွန်တော်ပိုးတော့မှချီးမွမ်းသေးတယ်။ဗမာပြည်ရောက်ရင်တော့အရှက်ကအပြင်မှာဟိုပတ်သက်ရှိပေမဲ့အရှက်ရှိမရဘူးလေ။အဲ့တော့ကျွန်တော်ပြောချင်တာကလည်းဆိုရင်ဘုရားပြောတဲ့အစိုးရကျွန်တော်အဲ့တရားရဟန်းနေမှာကျွန်တော်ရောက်ကိုကြိုက်သွားတယ်။တန်ဟောစီရတယ်။ကျော်တိချင်းမှာကျွန်တော်မှတ်မိတယ်ကျွန်တော်ချင်းမောင်းပြီးကျွန်တော်ရော့ချင်းချိန်ပဲ။ကျွန်တော်ကအစ်တကျွန်တော်တက္ကစီကအစ်တကျွန်တော်အော်စတြေးလျမှာကျွန်တော်ကောင်းတဲ့တက္ကစီကအစ်တအစ်တချစ်ချစ်ကျွန်တော်စောင်းတော့ကြရတယ်အချက်ကောင်းကျွန်တော်အဲ့မှာ road change ဆိုတာအချက်အပြုံးမှာနားမအောင်ကောင်းတာကျွန်တော်အစ်တပါအဲ့မှာကျွန်တော်အချက်အပြုံးဟာခီးလည်းမရှိဘူးလေကျွန်တော်ကစူလိုကန်းကိုပဲခေါ်တယ်အချက်အပြုံးကျွန်တော် road change ဆိုတော့ကျွန်တော်အေးနဲ့ခါလိုက်ညက်တယ်အဲ့လိုညင်းတဲ့ခါမှာကျွန်တော်အချိုက်ဆုံးဆိုတော့တယောက်ပြေအပါလဲဆိုမျိုးကြီးကိုကျွန်တော်ရမ်းချိုက်တယ်ဟုတ်မျိုးကြီးကိုကျွန်တော်ရမ်းချိုက်မျိုးကြီးကျွန်တော်မမြင်ဘူးဒါပေမဲ့မျိုးကြီးဆိုတော့အရမ်းချိုက်ကျွန်တော်လူရဲခံပေါ်ပါတယ်ကျွန်တော်အသက်က56 ခုနှစ်ရှိရောမျိုးကြီးကိုကျွန်တော်ရေလေကြိုက်ရော့ချင်းနဲ့ကျွန်တော်မျိုးတွေတော့ကျွန်တော်ပြောတယ်ဟာရော့ချ်ဆိုတော့တချင်းကိုတွေဝင်ဝင်တဲ့ခါကျတော့တွေ့ရမူရကျွန်တော်ကြည့်ပြောအော်ချာတယ်ဟုတ်ပြီနော်ကျွန်တော်ရော့ကိုကြိုက်ပါအဲ့တော့ကျွန်တော်ဖြတ်ပြီးရလိုက်ကျွန်တော်ကိုယေရှုနဲ့နှိပ်စက်ပေးတာဖြူဖြူကြော်သိမ်းချက်တယ်အော်ဒါဖြူဖြူကြော်သိမ်းဆိုတာကရော့အဆိုတော်ပဲဒါကျွန်တော်ဖြူဖြူကြော်သိမ်းကိုဖြစ်တယ်ကြိုက်သွားတယ်ဒါပြအရင်ကဖြူဖြူကြော်သိမ်းကျွန်တော်နားထောင်လေကျွန်တော်ကတော့ဆိုးဆန္ဒထုံးလို့ပါတော့နားထောင်ပါလေ။အဲ့ကမမဖြစ်နေ။ဟုတ်တယ်မဆိုးဆန္ဒထုံးလို့ဟိုကြည့်ရမှာကပိုးဤဆန်းလို့ကျွန်တော်ကတော့အများကြီးရှိတယ်ကျွန်တော်နားထောင်နေတာလေ။အဲ့တော့အဲ့ဒီမှာကျွန်တော်ကဖြူကျော်သိကိုကြိုက်ပါတော့မှာဖြူဖြူကျော်သိအားဖြင့်ကျွန်တော်ဘာဖြစ်လဲ။ဖြူဖြူကျော်သိခရစ်ယာန်ကျွန်တော်တည်ဘူး။ကျွန်တော်ဖြူဖြူကျော်သိရဲ့အင်တာဗျူးကိုကြည့်လိုက်တဲ့အခါမှာဖြူဖြူကျော်သိကယေရှုပြောတော့ဘာဖြစ်လဲ။တကယ်ကိုကျွန်တော်ချီးမွမ်းပါတွေ့ရတယ်။ကျွန်တော်ပြတ်ပါမယ်။အခုကျွန်တော်ဖြူဖြူကျော်သိကိုပြန်နားထောင်ကြည့်။ဟာ you know I am cheap သူပြောတဲ့စကားတွေကအဲ့ဒီကျောင်းကထိတယ်လို့ပဲကျွန်တော်အခုပြန်လာတော့လည်းထိတယ်ဟာဖြူဖြူကျော်သိန်းကအဲ့မှာအီလိုဂီလီပြောသွားတာကိုသူကသူကတကယ်ယေရှုပြားရဲ့ပေါင်းရချင်သူအရင်တော့မပြောဘူးကျွန်တော်ဖြူဖြူကျော်သိန်းကျွန်တော်နားထောင်ချင်တယ်ပြင်မှာသူကစကားပြောစိတ်ကြီးကျယ်တယ်ပြင်မှာသူကကမ္ဘာသူကတကယ် international show ကြီးသူလုပ်ချင်တယ်သူကပြောတဲ့စကားကြီးကြီးတယ်သူကလည်းပညာလည်းတော်တယ်ကျွန်တော်ကလည်းသင်ချာဆရာဆိုတော့သူပြောတော့လည်းကျွန်တော်သူ့ကိုကြိုက်တာပေါ့ဩပညာတော်လေးစလေးမလေးပါလားဆိုတော့သူပြောတဲ့စကားတွေကလည်းတကယ်ကြီးကျယ်တယ်သူချက်ပြောတော့ကျွန်တော်လည်းအာဒါမျိုးတော့ပြောရမယ်ဩသိကြိုက်တယ်ဆိုဒါပေမဲ့ကျွန်တော်ကိုယေရှုပြားကယေရှုကြောင့်ပြောနေခဲ့တယ်သူပြောနေခဲ့ပြီးတော့အဲ့ဒီမှာယေရှုဖះကဘာလုပ်လိုက်လဲသိလားကျွန်တော်ပြောတဲ့အခါကျွန်တော်ပိတ်လို့ပဲယေရှုဖះကြောင့်ပါလာတော့ကျွန်တော်ပိတ်လို့ပဲဟာနေပေါ်မသူ့တန်ရဆိုင်ရရှိတယ်လေသိလားဟာတော်တော်လေးချီပြီးတော့ဘာလဲပြောနေရလဲပေါ့သူကအဲ့မှာယေရှုဖះကသူကယေရှုတော်ပဲချီးမွမ်းတယ်ကျွန်တော်နည်းနည်းပူဇော်သွားတယ်ဟာယေရှုတော်ချီးမွမ်းတယ်ဘာလို့ဘုန်းတော်ကလာမှာယေရှုတော်ချီးမွမ်းတယ်လားမရှိပါဘူးကိုလုံးမှာကိုရကိုမလို့ကိုမရဘူးဒီသဘောပဲလားဟုတ်ကဲ့မလားသူကကျွန်တော်ကျေးဇူးတော်ချင်တယ်ဘုရားကဘာပဲပြီးကွာကျေးဇူးတော်ချင်းမွန်နေတော့နောက်ပြီးတော့ပညာတတ်တယ်လေသူကဆရာဝန်လေကျောင်းဝန်ဆိုပညာတတ်တဲ့ကလေးကိုကျွန်တော်တန်ဖိုးထားတယ်ကျွန်တော်ဆရာလေဟုတ်ကဲ့မလားပညာတတ်တယ်ပညာတော်တဲ့ကလေးဆိုတာလကားမဟုတ်ဘူးတော်တယ်ကျွန်တော်တန်ဖိုးတာကျွန်တော်လည်းတော်တယ်လေကျွန်တော်အင်ဂျင်နီယာဖွဲ့ရတာပဲကျွန်တော်ကတော့သင်္ချာကုန်ဘူးရဲ့အများကကျွန်တော်ရခဲ့တာပဲကျွန်တော်သင်္ချာဆရာဖြစ်တာအသက်16နှစ်မှာဖြစ်တာပဲကျွန်တော်အမြင့်40ကျွန်တော်စာသင်ခဲ့တာပဲအဲ့တော့ကျွန်တော်ပြည့်ချက်အတူအဲ့တော့သူကကျေးဇူးတော်ချီးမွမ်းနေဆိုတာပါပြည့်အလကားတော့မဟုတ်ဘူးသူကပုံတော့ကြည့်ရှိရတယ်သူတော်ရဲ့လူပဲအဲ့မှာပါပြည့်သူပညာကိုပါပြည့်တန်ဖိုးထားတော့အတင်ကျွန်တော်အစာလေးညင်ပြီးတော့ဆက်ကြည့်တယ်အဲ့ဒီဆက်ကြည့်လိုက်တာဟာကျွန်တော်ပေါ်လာရင်ခုလုံးမှာဖြစ်တယ်ကြောင်းနေစေပါအာမင်အဲ့ရအောင်ပေါ့ပေါင်းကျွန်တော်အဲ့ကြည့်နေတဲ့အဆုံးထိကျွန်တော်ကြည့်သွားတဲ့အခါမှာယေရှုဖခင်ကကျွန်တော်ကိုပါပြည့်တယ် connection လုပ်လိုက်တယ်ကျွန်တော်အဲ့ဒီမှာကျွန်တော်ယေရှုဖခင် connection လုပ်လိုက်တယ်ကျွန်တော်ကလည်းကျွန်တော်လိုက်ပြီဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုကြည့်တဲ့အခါမှာကျွန်တော်ကြည့်လိုက်တော့ MCA website ကိုရအောင်တွေ့ရကျွန်တော်အသာလေးမျက်လုံးကအောက်ကိုကြည့်လိုက်တဲ့အခါမှာယေရှုအကြောင်းတွေအများကြီးပေါ်လာတာ
ေါ်လာတဲ့အခါမှာကျွန်တော်နောက်တဲ့တရားကိုတွားပြီးတော့နှိပ်လိုက်တဲ့အခါမှာပြီးသွားတယ်ကျွန်တော်ဟိုမှာပြီးသွားတယ်အဲ့ခရုကိုနှိပ်လိုက်တဲ့အချိန်ကစပြီးတော့ကျွန်တော်ယေရှုဘုရားကကျွန်တော်ဖန်ထားလိုက်တာ၃လတည်ကျွန်တော်ယေရှုဘုရားအကြောင်းကျွန်တော်လေ့လာဖြစ်တယ်ကျွန်တော်ယေရှုဘုရားကိုလေ့လာခဲ့တဲ့အခါမှာ၃လတိုင်တိုင်အမြဲတမ်းသူ့နဲ့ကျွန်တော်လေ့လာခဲ့တာကျွန်တော်ကဆရာလေးကျွန်တော်ပညာကိုအရင်တန်ဖိုးထားတယ်ကျွန်တော်စအုပ်ကြီးစာမြင်ကျွန်တော်ဖတ်လို့မရဘူးအခုကဘာစာလေးတွေကျွန်တော်ဖတ်တာဖြစ်တယ်ကျွန်တော်စာအမှတ်တမ်းချက်ရဖြစ်တယ်ကျွန်တော် reading ကိုကျွန်တော်အရင်ချက်တာဖြစ်တယ်တောင်းကျွန်တော်နေ့မှငငယ်လေးရဲ့အထူးတတ်တာဖြစ်တယ်ကျွန်တော်စာအုပ်ကြီးနဲ့ဖတ်တာဖြစ်တယ်ကျွန်တော်အရင်ချက်စာဖတ်တာအဲ့တော့ကျွန်တော်ကဘာဖြစ်လဲဆိုတော့ဟုတ်လားယေရှုဘုရားကြောင့်ကျွန်တော်ကစာဖတ်ပြရမှာမဟုတ်ဘူးသူက YouTube ကနေပြီးတော့သူကကျွန်တော်သင်ပေးတာဖြစ်တယ်ဘလို့သင်ပေးလဲဆိုရင်တော့ကျွန်တော်ပြောပြမယ်ယေရှုဘုရားကသူ့အကြောင်းကိုသူကိုယ်တိုင်ကျွန်တော်ကိုသင်ပေးတာဖြစ်တယ်ဘလို့သင်ပေးလဲသူကနေပြီးတော့ကျွန်တော်ဖွင့်လိုက်တဲ့ဟာတွေအလုံးကမဖြစ်လဲအစီအစဉ်တကျကျွန်တော်ကိုဖြစ်လဲသင်ကြားနေတာဖြစ်တယ်ဟုတ်လားကျွန်တော်ပြောပြမယ်အော်ကဲကနေ့ရက်နေ့မှာကျွန်တော်ယေရှုဘုရားကိုရတဲ့အချိန်မှာကျွန်တော်ဟာယေရှုဘုရားအကြောင်းကိုကျွန်တော်ကသိပြီးသားဖြစ်တယ်အဲ့ဒါဘာလဲဆိုရင်ယေရှုရဲ့သေခြင်းဖြစ်တယ်ကျွန်တော်ပြောယေရှုဘုရားဖြစ်တယ်ဟုတ်လားဒီနေ့မှာရှိလို့အလုံးကြည့်ရတယ်ယေရှုသေခြင်းကိုကျွန်တော်သင်ချပင်ပြီးတာသူကယေရှုရဲ့ရှင်ခြင်းကိုသူ့ကျွန်တော်ဘာလဲမသိဘူးသင်ခြင်းကိုပဲသင်ပြီးတာယေရှုဘုရားသင်သွားတယ်အာကျွန်တော်ဒီချောက်ကပ်ပြီးရောကျွန်တော်ကတော့ဖြစ်တယ်ကျွန်တော်ဒါတော့မှလည်းကျွန်တော်သိရမလားရက်ကြိုက်တယ်ကျွန်တော်ရက်ကြိုက်တဲ့ခါကျယေရှုပြောင်းလက်ခံတယ်ဆိုရင်ကျွန်တော်အမေကျွန်တော်ကပြောတယ်ဆိုတကားလို့ပြောအမေယေရှုပြောင်းကိုကျွန်တော်လက်ခံတာဟုတ်တယ်ကျွန်တော်ကရက်ကြိုက်တယ်အဲ့တော့ကျွန်တော်ကယေရှုပြောင်းသဘောကျအဲ့ညမှာဖြတ်ပြောတာဖြစ်ကျွန်တော်ကသုံးလပြီးမှယေရှုပြောင်းကိုလက်ခံတယ်ဂျွန်ဂျွန်လိုက်ဥသာတော့မေအင်ဂရမတကြံ2015အေရတကြံမှာကျွန်တော်အရက်တောက်ပြီးတော့နေ့ကကျော်လမ်းတော့မှာတွေ့ပြီးကျွန်တော်အပြက်ကတော်တော့တကယ်လို့ကျွန်တော်အပြက်ကတော့ကလို့ကျွန်တော်မန်းနဲ့နောက်ဆုံးရဲ့အပြက်တွေတော့မှတ်မိတယ်အဲ့မှာအမျိုးကြီးတစ်ယောက်ကကျွန်တော်ဒီမှာကျွန်တော်ခြေကတက်ကျွန်တော်အဲ့မှာတက်တဲ့ခါကျတော့ကျွန်တော်အရက်တောက်ပြီးကျွန်တော်အဲ့လိုပဲနေတာအမျိုးကြီးတစ်ယောက်ကကျွန်တော်ကိုလာပြီးတော့အဲ့ကျွန်တော်တို့ဖွဲ့ပေါ့တော့တကယ်ချင်းဖွဲ့ပေါ့လာပြီးတော့ကျွန်တော်နဲ့တွေ့ပြီးကြချင်တယ်တော်လို့ပြောတယ်ကျွန်တော်ကကျွန်တော်မကတာပါဘူးကျွန်တော်အစီအစဉ်မကတာဒါပေမဲ့ကျွန်တော်ကဝါနာပါလေအရက်ကလည်းပြက်တော့ထားတော့အရက်ကလည်းမရှိတော့ဘူးကျွန်တော်ကအဲ့ကြီးတယ်ကျွန်တော်ပြည့်တယ်ကအဲ့အမျိုးသမီးကကျွန်တော်ကိုကမယ်ဆိုတော့ကတော့ OK ပဲပေါ့ဆိုကျွန်တော်အဲ့မှာဒါလည်းမန်းနဲ့ရှိမှထွက်ပြီးအဲ့မျိုးနဲ့ကျွန်တော်နဲ့ကြီးလည်းကတော့ကျွန်တော်ကလည်းစတဲ့မလားဟိုမြင်မှုလည်းရှိတော့မြင်မှုရဲ့အတိုင်းပေါ့ तू ကကကျွန်တော်မကတော့သူ့ဘာမှဒီမှနေတာ तू ကကလည်းတိုက်လိုက်ပြီးကျွန်တော်ကလာကြတာမှာ तू ကကျွန်တော်ကိုပဲသိနေသေးသွားတာဖြစ်တယ်သူကလည်းတိုင်းနဲ့ကျွန်တော်သိနေသေးသွားအဲ့တော့တက်တဲ့တည်းပြောတာမျိုးစုံပေါ့အခုသူကကကျွန်တော်လိုက်ကြည့်ပြီးတော့ကျွန်တော်ချနေတယ်ကျွန်တော်အဲ့မှာကျွန်တော်အဲ့မျိုးသမီးနဲ့ကျွန်တော်လည်းအဲ့လိုကနေတာကိုကျွန်တော်တကယ်ချင်းကမလုပ်လို့ဆိုတော့ကျွန်တော်မိမကိုဗီဒီယိုရိုက်ခိုင်းတယ်ဒါမျိုးအပွက်လေဒါဆက်ကဗီဒီယိုရိုက်ခိုင်းတယ်ကျွန်တော်မိမကိုကြောင်ကြောင်နဲ့တိုက်ခိုင်းတယ်ရိုက်နာတော့အဲ့ဒါကျွန်တော်ကပြည့်လဲဆိုတော့နောက်ဆုံးကျွန်တော်တက်ပြောအချိန်နဲ့ရမယ်ဆိုတော့နောက်ပိုင်းရက်တွေလည်းရှိတယ်ပေါ့ကျွန်တော်ကအားရပါရအချိန်ကိုကျွန်တော်မကတ်တော့အားရပါရပြောတယ်အဲ့တော့ကျွန်တော်အဲ့လိုကျွန်တော်ကအဲ့မှာကျွန်တော်မိမကျွန်တော်ရိုက်တာပေါ့နော်ကျွန်တော်လည်းအဲကတာပေါ့အဲ့မှာကျွန်တော်လည်းအရှက်ကလည်းမရှိဘူးတော့အားကြီးတော့ကပ်ပြီးတော့ကျွန်တော်မိမကကျွန်တော်ကတာပြတဲ့ခါကျတော့ကျွန်တော်အရင်ပတ်တဲ့သဘောကျဟာတော်တော်ကောင်းလာပြီပေါ့ဟာတော့ကတာမှမသိဘူးပေါ့အရှက်ကဟာမိုက်တယ်လို့ပြောကျွန်တော်ကအဲ့တော့ကိုကြည့်တာဘယ်တော့မှကြည့်လိုက်ရဲမသိဘူးကျွန်တော်မိမကလည်းသိရမှာကျွန်တော်ဆောင်းလည်းကြည့်မှာပေါ့လေကျွန်တော်လည်းမိမသိပြီဆိုကျွန်တော်အားလည်းဖွင့်ကြည့်တာအဲ့တော့ဖွင့်ကြည့်တော့တစ်ချိန်ကျတော့ကျွန်တော်မိန်းမကအမြင်တော်ကပ်ပေါ်ရတယ်အဲ့ဒါတတိလုံးလိုက်အဲ့ကျွန်တော်မှမိတယ်ကျွန်တော်မှကြည့်တော့မတွေ့တော့ဘူးမိန်းမမြင်ရဘာလို့လုပ်ပါလဲကွာလို့ခင်းပေါ်လို့ကကိုကဟိုအဲ့ဒီမှာကိုတိလဲမကြည့်တော့ဘာမှမလဲစိတ်လို့သာမအောင်ကြတာလေးကိုကြည့်ချင်တာဆိုတော့သူ့တော့ကျွန်တော်ဟိုစားပေါ်စိတ်ဆိုးလေးနေတယ်ဒါကကျွန်တော်ပြပြတော့ကျွန်တော်ယေရှုပြမြတ်ခင်ရ2015ကပ်ပြမှာကျွန်တော်အဲ့ဒီလိုကဲခဲ့ပြီးတော့ကျွန်တော်ပြန်လာတဲ့အခါမှာအဲ့ကဲတဲ့အခါမှာကြောက်လားပြုတ်နေရဘုန်းကပါတာဥက္ကဋ္ဌပြောရအောင်ကောင်းဘာဘာလိုက်နဲ့ဆိုင်ပါတော့ဒါကျွန်တော်အမှန်တရားချစ်တဲ့မိတ်ဆွေတွေပါပဲဒါပေမဲ့ကျွန်တော်ပြောပြသူနဲ့လည်းကျွန်တော်ပြောပြောသူကအရင်တော့ပါကျွန်တော်ပြောသူကသူနဲ့ကျွန်တော်လည်းပြောချင်းအဲ့မှာနေခဲ့ပြီးတော့ကျွန်တော်ကဘာလုပ်လဲဆိုကျွန်တော်ပြန်လာတဲ့အခါမှာသူတို့ကိုကျွန်တော်ကနောက်နေ့မှာလည်းနှစ်တိုင်းတော့ဒီလိုလဲလာပြီးတော့ပြန်လဲပြောမယ်လို့ကျွန်တော်လည်းသူတို့ပြီးပြီးခဲ့ပြီးကျွန်တော်ပြန်လာအဲ့ဒါလည်းဆိုအေဘရန်ပြန်ရောက်ပြီးတော့တက်စီပေါ်ပြန်တက်ပြီးတော့ကျွန်တော်တင်ချတိမောင်းတဲ့အချိန်မှာမေဂျွန်ဂျူလိုင်းအဲ့တော့လာမှာယေရှုကကျွန်တော်ကိုဖြစ်တယ်။တောက်လျှောက်သူ့ကြောင့်ဖြစ်တယ်ကျွန်တော်ကိုဖြစ်တယ်။ဒါပေမဲ့ဒီမှာကြည့်တော့တက်စီမိုနီကိုကြည့်တယ်။တက်စီမိုနီကညံ့အောင်ပြန်ကောင်းတယ်။အဲ့တော့ကျွန်တော်ကြည့်နေထားလိုက်ပါတော့ယေရှုကကျွန်တော်သင်ပေးလိုက်တာကပထမတလားလေပြေးပြေးပြီးတော့သူကပထမတလားပြီးတော့ဖြူစက်လမ်းနေသူလုပ်ပြီးတော့တလားလေကြော်လိုက်ကျွန်တော်ခိုက်ကျွန်တော်ရဲ့အချောင်းနေသူပေါ်ပြဒုံဒုံပဲကျွန်တော်ကြည့်ကြည့်နေဟာမြင့်ကြီးကြာမင်းကပြန်ရတယ်တော့ဒီကောင်ကြည့်လေဟုတ်လားဒါပေ
ဲ့မင်းอ่ะရှုံးနေတယ်တော့မင်းอ่ะရှုံးတော့မင်းခံစားရတာမသိဘူး။အိုးကျွန်တော်ငယ်တုန်းကအကုန်ခေါ်တာသူကျွန်တော်သူ့ကြည့်နေတယ်ကျွန်တော်မြင်လာတယ်။ဟာကျွန်တော်မသိဘူးကျွန်တော်ပြေပေါ်နေရတယ်သူကျွန်တော်အရက်ချက်ငယ်ပြေပေါ်နေရတယ်ကျွန်တော်အငယ်ချင်းအားလုံးကျွန်တော်လာမှပြောကျွန်တော်ကကူးဆောင်ပြီးတော့မကောင်းဘူးကိုကျွန်တော်အဖြစ်လဲဥဆောင်လုပ်တယ်လူကျွန်တော်တို့ရဲ့ပတ်စံမဲ့မင်းရောကျွန်တော်ပြောတော့ကိုကလည်းချောက်တာလည်းသဘောပြားပြော်လို့ရှင်ရှင်နဲ့ကျွန်တော်တကယ်ကြီးကကျွန်တော်လူကြီးပါသူတို့လည်းချောက်တာလေကျွန်တော်တကယ်ကြီးကိုပြော်လိုက်တာအရင်ကိုပြော်ခဲ့တာကျွန်တော်ဆိုတော့အဲ့လိုကကျွန်တော်လည်းခဲ့တာကျွန်တော်သူများကိုကျွန်တော်ရင်ဖွင့်တာကျွန်တော်ဝါသာမပါဘူးကျွန်တော်ဘောဟောင်းကိုကျွန်တော်တော့ရင်မဖွင့်ကျွန်တော်ကကျွန်တော်ပျော်ပျော်ပဲအားလုံးနဲ့ပြီးခဲ့ငိုးစရာရှိတစ်ယောက်တစ်ယောက်ကျွန်တော်ငိုရဲဖြစ်တယ်သူများကနာကျွန်တော်ချက်ကျွန်တော်ကနာတယ်မဟုတ်ဘူးကျွန်တော်ကကျွန်တော်ကူညီမယ်လို့ပြောတယ်ချက်ကျွန်တော်တော့ကမာနအရင်ကြီးတယ်ကျွန်တော်အဲ့လိုနေခဲ့တာအဲ့လိုပဲကြည့်နေကိုကတော့ကူညီချင်တယ်အဲ့လိုနေခဲ့တာတို့တော့ကျွန်တော်ပဲပြောယေရှုကပြောတဲ့ခါကျသူကကျွန်တော်အချင်းချင်းတွေပြောပြီးတော့မှကျွန်တော်ဖေရနိုင်ငံကြီးတော့မှထောင်ထဲဝင်လိုက်ဆက်လိုက်လို့လားအမှန်ကျတော့ကိုဝေးခက်ဆိုတာအန်နေဒီမှာကိုဝေးခက်ဆိုတာထောင်ထဲဝင်လိုက်ဆက်လိုက်ကျွန်တော်အမေကိုရတဲ့အချိန်အစားပြီးနိုင်ငံကြီးလို့ကျွန်တော်ပဲမင်္ဂလာဦးညရက်ွက်ခုနကတည်းကစာကြည့်လိုက်မှကျွန်တော်တော့ပဲမင်္ဂလာဦးညကိုပုံဆုံးခဲ့ရတာဖြစ်မင်္ဂလာဦးပထမဖက်တန်းရဲ့ကြေဒီမှာကျွန်တော်အမေကျွန်တော်ကိုပြောပြတဲ့ဘေးဦးနဲ့ခမင်းနဲ့ခမင်းနဲ့စားနဲ့စားခဲ့ပြီးတော့အဲ့ရတာမှမကြသေးတဲ့သူသုံးရက်ပဲရှိသေးတဲ့ကျွန်တော်အမေကိုကျွန်တော်ပြန်ထားပြီးတော့ညလုံးပေါက်တရားဟောနေတာဖြစ်တယ်။ဒီကနေ့ကတော့တော်လေးကောင်းစီဆိုးရအောင်ပါဖြစ်တယ်။ဆန့်ကျင်ဖို့ဆိုရဲတရားဟောတာတရားဟောတော့မကြဘူးဖြစ်တယ်ထောင်းနေတော့ပါပြန်ထွက်လာတယ်ပြန်ရောက်တော့ပြန်အဲ့လိုနဲ့ဝန်တိုင်းထွက်လိုက်တယ်ကျွန်တော်ပြန်ဖြစ်တယ်တက်တက်လုံးပါဖြစ်တယ်နေသွားပြီးတော့နောက်ဆုံးရောက်ဖြစ်တယ်ဆီဆိုးရအောင်မုန်းနေလို့ပြောနေတယ်ပြန်သွားတယ်ဖြစ်ကျွန်တော်ဟုတ်ပြီနော်အဲ့ကျွန်တော်ပြန်ကျွန်တော်မိသားစုပဲပတ်ဆိုင်ရှာခဲ့တာမရှာခဲ့ဘူးအဲ့တော့မရှာခဲ့တော့ကျွန်တော်တို့ရဲ့နေစဉ်ဘဝပမာနေခဲ့ရတယ်ကျူးကျော်ရဲ့ပမာနေခဲ့ရတယ်ကျွန်တော်ပြောတော့ကျူးကျော်ရဲ့ပမာနေတကယ်ကိုစနေရဲ့ကျွန်တော်နေခဲ့ရတယ်ကျွန်တော်ပြန်ပညာတတ်တယ်အင်္ဂလိပ်စာပညာတတ်တယ်အဲ့တော့ခုနကဘုသူဂျော်ဒန်တို့နဲ့ခုနကဘုသူသူရှစ်တန်းနဲ့ကျွန်တော်ပြန်တဲ့အရင်သူကကျွန်တော်ပြန်ရင်းရင်းရနေပြီးတော့ဘောတာကိုလုပ်တယ်ဒါပေမဲ့တကယ်တော့ရင်သူနိုင်ငံရေးပဲလုပ်ချင်တာဖြစ်တယ်ဒီစတဲ့ကျွန်တော်ဟုတ်အဲ့လိုနဲ့ကျွန်တော်နေခဲ့ရဆိုစနားကြီးကိုကျွန်တော်ကဘယ်လိုဖြစ်လဲကျွန်တော်ကစီဝိုင်းပညာရှင်ကြောက်တဲ့စီဝိုင်းပညာရှင်ကြောက်တဲ့စီဝိုင်းပညာရှင်ကြောက်တဲ့တာမဟုတ်ဘူးကျွန်တော်နိုင်ငံရေးသမားကြောက်ရဲ့စားတယ်ဒီထဲမှာရှိနေသူတွေတော်နိုင်ငံသမားတွေရှိတာပဲနိုင်ငံသမားတွေကိုယ်နိုင်ငံအတွက်ကိုယ်ပါဖြစ်တယ်လုပ်နေတဲ့လူတွေအကုန်လုံးပါဖြစ်တယ်ပေးစားရတယ်ဟုတ်တယ်မှာနိုင်ငံသမားဆိုတာပေးစားရတာလေဟုတ်တယ်မှာလူကောင်းတွေပဲလူတော်တွေပဲနိုင်ငံရေးသမားဆိုတာလည်းရေးစားဆံကောင်းတဲ့လူတွေပဲဘာသာရေးသမားဆိုတာလည်းလူကောင်းနေပဲလူကောင်းနေပဲဘာသာရေးကဘာသာရေးကိုတန်ဖိုးထားတယ်ဆိုတဲ့လူတွေအားလုံးကဘာတွေပဲလူကောင်းနေပဲတောင်းချင်နေတဲ့လူတွေပဲမဟုတ်ဘူးလားကျွန်တော်ပြောတော့ဘာသာရေးကတွေလောက်ရဲ့တော့ကဘာလဲတောင်းကောင်းအလုပ်ပဲ good job လို့ခေါ်တယ်လေတောင်းကောင်းအလုပ်ကိုပဲလုပ်တာမဟုတ်ဘူးလားနိုင်ငံရေးတော့ကတွေလုပ်တာရောပါတယ်ကိုယ့်အတွက်လို့နိုင်ငံလုပ်တဲ့နိုင်ငံရေးတော့ရှိလားမရှိပါဘူးမရှိပါဘူးနိုင်ငံရေးတော့မလို့ပြောရအောင်အများအတွက်လုပ်တာဖြစ်ပါတယ်ကျွန်တော်နိုင်ငံရေးတော့ပြောရစားဖြစ်ပါအများအတွက်လောက်တာလောက်ရင်းနေမှာဖြစ်လေရှုပ်ပြီးတော့ဖြစ်လေရှင်းလို့မရတဲ့ဘဝကိုရပ်ကုန်ကြဖြစ်ပါတယ်အဲ့ဒါကျွန်တော်ပြုလို့ဖြစ်တာလေကျွန်တော်မသိရဘူးသူတို့တွေကကောင်းကောင်းလို့ဆိုလုပ်တယ်ကျွန်တော်ဖေဟာနိုင်ငံရေးသမားဖြစ်တယ်နိုင်ငံအတွက်ကိုသူကဖြစ်လေအမြဲလုပ်တယ်သိတဲ့ဒီနေလုပ်တယ်ဘာဖြစ်လို့ကျွန်တော်အဖေကိုလူတွေကမဖြစ်လေမုန်းချတာဘာဖြစ်လို့ရှုပ်ထွေးပြီးတော့ယန္တိဖြစ်နေကြတာဘာဖြစ်လို့အချင်းချင်းတွေမဖြစ်လေမတည့်ကြတာလေဆိုကျွန်တော်ကဖြစ်လေနားနေတယ်ကျွန်တော်ဒီကောင်းကောင်းလို့လုပ်တယ်အခုဘာသာရေးသမားတွေလည်းအိုက်တိုင်းနဲ့ကောင်းဖို့လုပ်လို့လုပ်တာနဲ့ဒါပေမဲ့အချင်းချင်းဘာဖြစ်နေကြလဲချနေကြလဲကျွန်တော်ဘုရားဘာသာလည်းဒီတဲ့ကောင်းတဲ့လူလုပ်နေချကြတာလဲဟောခရီးယာန်လည်းကျွန်တော်ရောက်လာပြန်တော့လေခရီးယာန်လည်းမှလည်းအတိုင်းကပို့တော့ဖို့လေကျွန်တော်ပြောချာအဲ့ဘာလဲဆိုတော့ကျွန်တော်ပြောမယ်အဲ့ဒီခရီးယာန်ကျွန်တော်တို့ကျွန်တော်တို့ဆရာပြောမယ်ကျွန်တော်တော့မသိဘူးကျွန်တော်ခါလေကျွန်တော်တရားကိုကျွန်တော်သိလာတယ်တရားကိုကျွန်တော်ကိုးဝယ်လာတယ်ဒါပေမဲ့ဆရာကျွန်တော်တွားနေတယ်ဟာနဲ့ကျွန်တော်တွားနေရတာနဲ့တွားပြီးတော့ဖြစ်လာရဲ့အတူတူဖြစ်နေတာကျွန်တော်တို့မြင်ကျွန်တော်ကိုလည်းသူကဘာပြောဘာမှလည်းကျွန်တော်ကိုသင်ကြမပေးဘူးသင်လို့လည်းနေရအောင်သူလည်းမသင်ဘူးကြောက်တာဟုတ်လားကျွန်တော်ကိုသင်ခဲ့တာဘာလို့သင်တာလဲခုနကတန်ရှင်းတော့ပြင်တော့ဖြားလည်းသင်ခဲ့တာလေအဲ့ဒီဟာနဲ့လည်းကျွန်တော်တွားနေတာဖြစ်စပြီးတော့ကျွန်တော်ကိုလာပြီးတော့ control လုပ်တာလည်းသူပဲကျွန်တော်ကိုသင်ပေးတာလည်းသူပဲကျွန်တော်နဲ့ရှင်းတန်နေတာလည်းသူပဲအခုဒီဘဝကြီးကအောင်သူပဲကျွန်တော်ကဖြစ်လေလုပ်ခဲ့တာဖြစ်တယ်အဲ့တော့သူကလွယ်ပြီးကျွန်တော်ဘာလို့မျက်နှာကြည့်လို့ရမလဲအဲ့တော့ကိုယ်ကဘဝတစ်ပြေးပြေးနဲ့ကြီးထွားလာတယ်ကျွန်တော်ပြောတော့ကြီးထွားလာတာကသူနဲ့ကျွန်တော်နဲ့ငံလုံးတွေကတိတ်ကောင်းတာပဲအဲ့တော့သူနဲ့ကျွန်တော်ငံလုံးကပျော်နေတာကျွန်တော်လူတွေကဖြစ်နေကျွန်တော်လူတွေနဲ့ကျွန်တော်မတွေ့ချင်ဘူးကျွန်တော်မတွေ့ချင်ဘူးသူနဲ့နေရတာပျော်တယ်သ
ူနဲ့နေရတာပြောတယ်အဲ့မှာကျွန်တော်ပြောပါမယ်ကျွန်တော်ပြောကြရတာအားများတယ်เนาะကျွန်တော်ကကျွန်တော်ပြန်ပြန်ပြီးချင်းကြီးပြီးတော့ပြောကြရတာအားများတယ်ဝိညာဉ်တော်ဘုရားဦးဆောင်ပါကျွန်တော်ဦးဆောင်ပါသားဦးဆောင်ပါအဲ့တော့ကျွန်တော်ပြောချင်တာကတော့ဗာပြောချင်တာလေဆိုတော့ခုနနိုင်ငံရေးသမားတွေကဂိုချော်ဆိုတယ်ပါတယ်ကျွန်တော်မသိခဲ့ဘူးအခုဒီရှက်ထဲမှာကျွန်တော်ချက်ချေရခဲ့ပါကျွန်တော်တို့ခေါ်တာမဟုတ်ဘူးလေဆရာပြောလိုက်ကျွန်တော်လိုက်တာမသိပါဘူးဆရာပြောလိုက်လည်းလိုက်ရဆိုတော့ဒါတော့ဆရာပြောလိုက်ကျွန်တော်ကကြိုက်နေတယ်လိုက်တာလေဒါနဲ့ရုပ်တဲ့နေရာတိုင်းမှာကျွန်တော်ကဖြစ်တယ်အတိုက်ကြိုက်ခံရတယ်အော်မျိုးစုံပဲတော့သူနဲ့လိုက်ရင်လည်းဟုတ်တယ်မှာတော့ကဒါပေမဲ့ကျွန်တော်သိတာလေအခုချက်ချေရသူ့ကိုဖြစ်တယ် no လို့ပြောတယ်ကျွန်တော်တို့အတင်းတော်ဟာဆရာလည်း no လို့ပြောတယ်ဘာဖြစ်လို့ no လို့ပြောလဲအဲ့ဒီလူကြီးကမကောင်းလို့လားမဟုတ်ပါဘူးကျွန်တော်ပြောရမယ်ဘယ် church မဆိုဘယ် church မှာရှိတဲ့ဆရာမဆိုယေရှုကြောင့်ပြောတဲ့ဘယ်ဆရာမဆိုယေရှုကိုချစ်တဲ့လူကြီးပါမယ်လူကောင်းတွေပါလူသောအရက်တိုင်းသွားတောက်မှာဘောယေရှုကြောင့်ပါလို့ပြောပါလေယေရှုကြောင့်ပြောတဲ့လူတိုင်းကလူကောင်းဖြစ်တယ်ကျွန်တော်ပြောတော့ဘာဒါဖြစ်တဲ့ကျွန်တော်ပြောရမယ်ဒီ church က good joy ရဲ့လုံနေတယ်ဆိုရင်ကျွန်တော်ပြောရမယ် good joy ဆိုတာဘာကိုပြောကျွန်တော်ကကောင်းကောင်းသိသွားပြီ good joy နဲ့ကိုကျော်နေဆိုတာကပါလဲဆိုရင်ကျွန်တော်ပြတာမယ်ဒါကျွန်တော်ကဒီထဲမှာရှိတယ်ကျွန်တော်ဟာနားပေါက်နေသူတွေအားလုံးဟာကျွန်တော်ကိုဘုရားတော်ကိုခွင့်ပြုပါဘာကြောင့်လဲဆိုကျွန်တော်ဟာသူများပြောက်စီကနေတင်ကြားပြီးတော့ကျွန်တော်လူပြောက်ရဲ့လူတွေစီကနေကျွန်တော်တင်ကြားပြီးတော့လူပုပ်ကိုစီကတင်ကြားပြီးတော့ကျွန်တော်ကနေခံယူပြီးတော့ကျွန်တော်ပြောတာမဟုတ်ပါဘူးဘယ်သူစီကမှကျွန်တော်မခံယူဘူးခရီးကျွန်တော်ကိုတန်ချာဝိညာဉ်တော်ဖျားပေါ်ပြတဲ့အချိန်ကျွန်တော်ပြောတာဖြစ်ပါတယ်ကျွန်တော်စာတင်လာအနှစ်40ရှိပါတယ်ဒီကျက်စာအုပ်ကိုဘာသာလို့တွားမလုပ်ပါနဲ့လုံးလုံးမရဘူး Amen Yes ဘာသာမဟုတ်ကျွန်တော်ဘာသာသင်ရဆရာသင်ချပါလားသင်ရဆရာလေးနှစ်ပေါင်း40တင်လာတာကျွန်တော်ပြောရမယ်ကျွန်တော်ပြောမယ်ကြောင့်နှစ်ချက်ပေါ့နော်အခုကျွန်တော်ချုပ်လိုက်တယ်ကျွန်တော်နှစ်ချက်ချုပ်လိုက်တစ်ချက်ကဘာလဲဆိုရင်ဒါဘာသာမဟုတ်ဘာသာလို့သင်လို့ပါဖြစ်တယ်မရဘူးအဲ့ချက်ကိုတော့တရားရှင်းပြရမယ်နောက်တစ်ချက်ကဒုကျော်နေမှာဖြစ်တယ်ဒုကျော်ကိုကျွန်တော်ခွဲပြီးပြောပြမယ်။ God job ဆိုပါလေ။ကောင်းတော့ဘယ်လို။ God job ဆိုတာပါလေ။ဖရာလို။အဲ့ဒီကုကျွန်တော်ခွဲကြရင်ပြောပြမယ်။ပထမနံပါတ်1ချက်ကကျွန်တော်ချမ်းစာကိုကျွန်တော်ပြောပြမယ်။အခုကျွန်တော်ဆရာလေးကိုကြည့်တယ်။ကျွန်တော်လည်းအခုလည်းဖြစ်ပါပဲ။ကျွန်တော်အခုဒီခေတ်ကိုကျွန်တော်မလာခြင်းကိုကျွန်တော်ဆရာထုံးတော့ကျွန်တော်ပြောပြမယ်။ကျွန်တော်တေချာအကြည့်ရင်တော့ကျွန်တော်ဂျပန်ကိုမလိုက်တော့ဘူးကျွန်တော်အတိတ်လေး။ကျွန်တော်မလိုက်ချင်။ဘာဖြစ်လို့ကျွန်တော်မလိုက်ချင်လဲ။ကျွန်တော်မလိုက်ချင်တဲ့အကြောင်းကိုပြောပြမယ်။ကျွန်တော်ဖရာနဲ့ကျွန်တော်အရင်ပြောတယ်ကျွန်တော်တက်စီမောင်းတယ်တက်စီကိုကျွန်တော်ဗါလဲဂျပန်လုံးကျွန်တော်ယူပြီးတော့မောင်းပြီးတက်စီထဲမှာကျွန်တော်အင်္ဂလိပ်ပြောတယ်အင်္ဂလိပ်ပြောတဲ့အခါမှာကျွန်တော်ခဲကိုအော်စတြေးလျန်ခရီးယန်တွေဝင်လာတယ်ကျွန်တော်သူ့ကိုဝင်လာတော့ကျွန်တော်သူ့ကိုပြောတယ်ကွာမင်းတို့ပရက်ရှာကြီးဂျေးဆက်နာမည်ဖြတ်နေတဲ့ခရီးယန်တွေကိုကျွန်တော်အဲ့လိုပြောတာစပြီးကျွန်တော်ပြောရတယ်ဒါပေမဲ့သူတို့ကဖြစ်တယ်စိတ်ဆိုးသူတို့ကကောင်းတာကစိတ်ဆိုးဘာဖြစ်လို့လဲကျွန်တော်ပြောအဲ့မှာကျွန်တော်ပြောပြကျွန်တော်ရဲ့ဘဝကျွန်တော်ယေရှုဘယ်လိုကယ်ခဲ့တယ်ယေရှုကကျွန်တော်တို့ကျွန်တော်ဘယ်လိုတည်ခဲ့တယ်ယေရှုကကျွန်တော်နဲ့ဘယ်လိုရှင်နေတယ်ကျွန်တော်ကဘာလုပ်နေတယ်သူအဲ့လိုပြောအဲ့ဒါလေးအားလုံးသူနားထောင်ပြီးတဲ့အခါမှာလက်ခံတယ်ပြီးတော့သူကမိလိုက်တယ်သူကသွားခုစီရမင်းတို့ရဲ့အဲ့လိုသွားရင်ဟိုပတ်စံဘယ်လိုပေးလဲတော့ကျွန်တော်ဟာပတ်စံဘယ်လိုပေးလဲဆိုတော့ကိုယ့်ကိုယ်ပဲရှာအခုငါတတိပေါင်းနဲ့အဲ့ဒါကြီးအတွက်ရှာနေတာပေါ့ငါတတိပေါင်းနဲ့ငါရှာတယ်အဲ့လိုပဲသွားလိုက်တယ်သူအဲ့လိုခဏလေးမြန်မာချင်းမြန်မာလိုရှော့ပြောနေဟာလားဘာအရာအော်လဲတချို့လေဖုန်းနံပါတ်တော့ယူသွားလိမ့်မယ်ကျွန်တော်ပြောတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီအောက်စီဒန်နိုင်ငံမှာကသူကဒီရှင်းပြောရင်ခရီးယာမှာလည်းညပြီးဘိုင်ဘယ်ကောလိပ်ကိုတက်ပြီးတော့ဘွေဒီဒီရမှာကသူတို့ဟာခရစ်ယာန်ချက်ခွင့်ရှိတယ်အဲ့တော့ခရစ်ယာန်ကဘာဖြစ်လဲအောက်စီဒန်မှာရှိတဲ့ခရီးယာန်တွေအားလုံးကကျန်းစာပုတ်ကိုဘာဖြစ်လဲအရန်တည်တယ်သူကတည်တယ်ပေါ့ကျန်းစာကိုတည်တယ်အကျန်းစာတည်ကြတော့မှသူကဒီလိုလေတော့ဘာသာလို့လေ့လာရတဲ့ခါကျတော့အဲ့ဒီဟာကပြီးဖို့အေးစိတ်နဲ့စောင့်တည်အများကြီးတယ်။ဟိုကဖတ်လိုက်ရင်စောင့်တည်ရပြည့်မှာဒီဒေါင်ရှင်းပြလာတဲ့စောင့်တည်အများကြီးရှိတယ်။အများကြီး။ဟာကျွန်တော်အဲ့ဒါဖတ်ပြီးအိုက်ကနဝင်လာရင်အဲ့ဒါကိုသင်လို့ပါဖြစ်တယ်။ကြားတယ်ကျွန်တော်လည်းပါဖြစ်တယ်။ကျွန်တော်ဘောကြီးရမှာလည်းကျွန်တော်ဘောရင်ထားတယ်။သင်ချာဘက်ထပ်ထားတယ်။အင်ဂျင်နီယာဘက်ကဘာမှမကြည့်ဘူးကွာ။ကျွန်တော်ကိုယ်တော့ကကောင်းတယ်။ကျွန်တော်စောင့်ကြည့်တယ်။ကျွန်တော်လုပ်လို့ရတယ်။ကျွန်တော်ယေရှုရဲ့အတိုင်းကျွန်တော်အဲ့ဒါလုပ်လို့ပဲ။ကျွန်တော်ကောလိပ်ကျောင်းတက်နေပါညာ။ကျွန်တော်လုပ်လို့ပဲ။တချို့ကလည်းကျွန်တော်ပညာထက်တယ်ဒါတို့ကျွန်တော်ဗျက်လေလိမ့်လာအောင်ဗိုင်းလက်စတာလီလုပ်ပါမယ်ကျွန်တော်တက်ကိုတက်မယ်ကျွန်တော်တက်မယ်အော်စတြေးလျကတက်လို့ရတယ်ကျွန်တော်တက်တယ်ဒါပေမဲ့အထက်ကဝင်ရတော့အဖြစ် No ကျွန်တော်မျိုးစုံလုပ်တဲ့ခါမှာ तू အထက်ကနေကျွန်တော်ဗျက်လေအဲ့ဒါကို तू reject လုပ်မယ်အဲ့တော့ကျွန်တော်ကြောက်နေတာပါလဲဆိုခုနကကြောက်နေတဲ့ပိုင်းပါလားအခုကျွန်တော်ထိလိုက်အခုကျွန်တော်ဗိုင်းလက်ပြောဒီဆရာဖုန်းကကျွန်တော်မလိုက်ဘူးပြောရင်ဆရာဖုန်းကကျွန်တော်မလိုက်ဘူးဆိုလဲကျွန်တော်ကင်းခေါ်ပါဦးလို့ပြောတာအဲ့ဒါနဲ့ပြန်ကြည့်လို့ရှိတယ်ကျွန်တော်ဆရာတို့ပြောရတယ်ဆရာတို့ကျွန်တော်ပြောရမယ်ဆိုကြာဒီလိုမလာခင်ဆရာတို့ကတော့ကြားတယ်
ဖရာသခင်ရှေ့မှာစိတ်နှလုံးဖြူစင်နေဆိုတာဗာလေစိတ်နှလုံးဖြူစင်နေလေစိတ်နှလုံးဖြူဖရာသခင်ကဘလို့နားလဲလေဖရာသခင်ရှေ့မှာစိတ်နှလုံးဖြူတာအဲ့ပါလေကျက်တက်ရှင်းတာကြတော့ဗာလေဗာလေဆိုဖရာသခင်ရှေ့မှာစိတ်နှလုံးဖြူစင်နေဆိုကိုယ်စိတ်ထဲမှာရှိရဘူးဟိုကပေါ်ပြန်ဖြစ်တယ်ဆက်ကျွန်တော်ပေါ်ပြန်တယ်ဖရာသခင်ဒါကျွန်တော်သွားခြင်းဘူးဒါဘယ်လိုမှသွားခြင်းဘူးပါရှိလို့လေဘုရားခင်တာမိမနဲ့တာမခွဲနိုင်ဘူးတာအမိနဲ့လည်းတာမခွဲနိုင်ဘူးပါရှိလို့လေဘုရားခင်ဒါပြောတယ်ဆရာထိုးထိုးနဲ့ဗတ်ဒီဆန်မခံရင်တော့ကျွန်တော်မိမနာမှာကျွန်တော်မနေချင်ဘူးကျွန်တော်ပြောတာအမတ်တန်အပြောကခက်ခေါင်းအမတ်တန်မာတဲ့မိမဖြစ်တယ်ကျွန်တော်ကျွန်တော်သူ့အော်ဟောက်ရင်သူကကြံအော်ဟောက်ဖို့ ready ဖြစ်ကျွန်တော်ကမအော်ရဲဘူးကျွန်တော်ကတော့ကျွန်တော်အမေရလဲပြောရင်တတ်တော့ပါပြန်လေခေါင်းမာလေကျွန်တော်ပြန်ကျွန်တော်လည်းပြောပြတူဒါပဲကျွန်တော်ဆော်ရအောင်ပေါ့ကျွန်တော်နေကျွန်တော်ချစ်ပါကျွန်တော်ယူသေးပါတယ်ဒါပဲကျွန်တော်အထိပယ်ညအောင်ကျွန်တော်ကသူကရှင်းတော့ chat လေးကျွန်တော်အမေရကြည့်လိုက်ပြောပြန်သူကဘယ်သူမှမချဲ့ဘူးမတဲ့ဘူးဆိုတော့အဲ့လိုပေါ့သူစိတ်ရတယ်သူကသူများရှင်းနေတယ်အောင် sorry လေလာမလို့နေကျွန်တော်အမေရတကယ်စိတ်ထားကောင်းနေဒါပဲစိတ်ကအများဆုံးဖြစ်တယ်ကျွန်တော်ကျွန်တော်နဲ့အရေးကြီးဖြစ်တယ်ကျွန်တော်အဲဒီကျွန်တော်ပါပါကျွန်တော်အချစ်ဆုံးသူလည်းကျွန်တော်ချစ်ပါကျွန်တော်ကသူ့အချစ်ဆုံးပဲသူကကျွန်တော်ညီပေါ့ကျွန်တော်ချက်ကျွန်တော်ငယ်တယ်သူကအမြဲတမ်းအရင်ချစ်ကျွန်တော်အမြဲသူ့စက္ကနာဖို့တယ်အမေကသူ့ဝယ်ဖို့ကျွန်တော်ကူချစ်ကျွန်တော်ချစ်ရမှာကျွန်တော်အမေပေါ်မှာကျွန်တော်ကအပြောဆိုးပေမဲ့ကျွန်တော်အမြဲတမ်းကျွန်တော်အမေကမေကိုသူ့ထက်ပိုလုပ်ပေးနိုင်တယ်ကျွန်တော်ပိုလုပ်ပေးနိုင်ကျွန်တော်ကူချစ်ရတယ်အမေဘာလို့သူ့ချစ်ရလဲအမြဲကျွန်တော်ရန်လုပ်တာဖြစ်တယ်အဲ့ဒီအပြောကခက်တဲ့အမေကျွန်တော်အဲ့လိုဖြတ်ပြောလိုက်မယ်လန်ဒန်မှာကျွန်တော်အမျိုးသမီးကြောင်းနဲ့ကျွန်တော်စကားပြောလိုက်မှာအဲ့ဒီအမျိုးသမီးကကျွန်တော်လေးဆရာတော်ရှိပါလေကျွန်တော်ဖြစ်နေအခြေအနေပြောလိုက်သူကလည်းခုနကတော့ဝိညာဉ်တော်ကသူ့နေရဲလို့လားတူထီလေပြောကျွန်တော်ပြောတယ်စကားချင်းနားကောင်းပြီးမူလာလို့ပြောတယ်ပေါ့အဲ့ဒါကျွန်တော်ပြောတယ်အာဝိညာဉ်တော်ကသူ့ကိုပေါ်ကလေအိုးနေရဲပေါ်ကသူ့နေရဲကိုပြောတယ်မနေ့အဲ့ရထတာနဲ့အာဝိညာဉ်တော်ကရှင်းလာပြီးသူ့ကိုတုံတင်တော့လာပဲလို့ပေါ့အဲ့လိုပြောနေတာကျွန်တော်ကောင်းပြီးမူလာတော့အဲ့ဒါကျွန်တော်ဆရာတော်ကလည်းဘာမှမပြောအဲ့ဒါကျွန်တော်ပြောတာကျွန်တော်ခုပဲပြောလေဆရာသမားကိုဝိညာဉ်တော်ကတုံးတာလေဟာပုံမှန်မဆရာရေဆရာသမားကိုဝိညာဉ်တော်ကတုံးတာမဟုတ်လေဆရာတုံးတာဒါဆိုရင်ဒီကညီမတော်ကဒီကစစ်စာကိုဝိညာဉ်တော်ကတုံးတာဟာတုံးတာမဟုတ်လေသူ့လည်းတုံးနေလေအာကြီးလည်းတုံးတာလေအခုကပြောနေတာပဲတုံးနေတာဟုတ်ပြီလို့ဒါနဲ့ကျွန်တော်ပြောပါမယ်ဘသူ့ကိုတုံးနေလို့ဩဆရာလေဆရာသမားကိုပူတုံးတာမဟုတ်လေဆရာလေဆရာသမားကိုပူတုံးတာမဟုတ်လေသူ့ဝိညာဉ်တော်ကအရင်တုံးတာလေဟုတ်တယ်လို့ဒါနဲ့ဆရာသမားကလေသူ့ကိုဝိညာဉ်တော်ကတုံးပါလေလို့ကျွန်တော်ကလေမပြောဘူးလို့မပြောဘူးကဘုပဲနေလာတယ်လို့ပြောအခုဒီကစစ်စာကြီးကကျွန်တော်နဲ့တွေ့တာမှမကြဘူးလို့ပြောဝိညာဉ်တော်တုံးတယ်ဖရာကအိုးသူ့မှာပြန်သူ့ပေါ်မှာထားတဲ့ plan ကြီးအကြီးရှိတယ်ဆိုတော့ဂျန်ဆက်ပြောနေတယ်ဆိုတော့ကျွန်တော်ခေါင်းပြောင်မူလာပြီလို့ကျွန်တော်ပြောပြမယ်လို့စာတန်ကရောပြောပြမှာဖြစ်နိုင်ဘူးလားဟာလေမဖြစ်နိုင်ဘူးလေအဘဖြစ်လို့လဲဆိုတော့သူ့ကိုပြရတဲ့ငင်းချင်ညစ်တက်ချင်းရှိရဲဝမ်းမြောက်ချင်းရှိရဲတူပါအောင်မြင်ချင်းလည်းရှိတယ်ဒါလေးဟုတ်ပြီလို့ဒါနဲ့အဲ့ဒါဟာအမြင်ဖြစ်နေမှဘုရားကပေးတာတော့ဖြစ်လိုက် on off ဖြစ်နေလို့ရှိရင်တော့အဲ့ဒါစာနာဖြစ်သွားပြီလို့ဘာဖြစ်လို့လဲဆိုတော့ဘုရားလုံးသမျှအားလုံးကိုစာနာမှာဖြစ်တယ်လုံနိုင်ရင်ဘုရားစာနာလောက်တာပြီးခဏလေးဖြစ်တယ်မင်းပြောတဲ့ခဏပဲအောင်မြင်တဲ့ခဏပဲဆိုဘာပြောမှမသိဘူးကျွန်တော်ပြောတာအဲ့တော့ကျွန်တော်ဗာလဲဆိုတော့အဲ့ဒါကဝိညာဉ်တော်အကြောင်းကျွန်တော်ပြောလိုက်တာအဲ့လိုမျိုးပေါ့ဆိုတော့ခုနကျွန်တော်အမေကိုကျွန်တော်ပြောတယ်ပြောတဲ့အခါကျွန်တော်မိရတယ်သူကမရဘူးဒါနဲ့သူတို့နှစ်ယောက်ကဘာသာပြည့်တယ်ဆိုတဲ့အခါကျတော့ဆရာသူတို့နဲ့ဗတိကခံလိုက်ခံပြီးတော့ကြောက်ရတယ်ကြောက်ရင်ဖြစ်သွားတယ်တကယ်ကတော့အဲ့ကျွန်တော်တကယ်တော့ကျွန်တော်ကယေရှုနာမနဲ့ကျွန်တော်ပြောတာဖြစ်တယ်ကြောက်ရတယ်ကျွန်တော်မိမအရန်ချစ်ဖို့ကောင်းပါလေဟာတကယ်တကယ်လွတ်မြောက်သွားကျွန်တော်မိမဘာသာကပြောနေတာလွတ်မြောက်တယ်လွတ်မြောက်တယ်ဒီပြောနေတာလွတ်မြောက်သွားပြီဟာမိမလို့ကျွန်တော်ကပြောရမှာလို့ကိုလည်းကိုသူနဲ့တိုက်တာပဲတွေ့တော့တွေ့တယ်လို့နော်နေနိုင်ငံပေါင်းများပါဘူး2017ကကိုတွေ့ရအများကြီးလေသဘောကလွမြောက်ချင်းရဲ့အများကြီးရှိတယ်လို့ तू ကလွမြောက်ချင်းရဲ့အများကြီးရှိတယ် तू ကလည်းခုနကတော့ဘုရားသခင်ကသူအများကြီးလုပ်တယ်နော်ချိန်ချင်းကနေလွတ်တယ်ချိန်ချင်းကလွတ်တယ်ပြောလို့လူတွေကလည်းသူ့ကိုပြတ်လာတယ်သူ့ကိုမိတ်ဆက် prophet ဆိုပို့ပြောလာတယ်တော့အဲ့တော့ကိုတို့အစီအစဉ်ရှိတယ်လို့အဲ့ဒီ2017ကဇန်နဝါရီကနေပြီးတော့အခု April နော်အခုဆိုရင် April ကတော့အဲ့ဒီ ठी တက်တဲ့ခံချက်တွေကို VCD တခုထုတ်ပြီးတော့အခုအကုန်လုံးကဖြစ်တဲ့အလဟာဝင်တယ်လို့
အဲ့ဒီအခါကျရင်ဘာပြောလဲဆိုတော့ကိုကြည့်ချင်တယ်လို့ပြောဘာပြောလို့ဆိုတော့တက်တရားတစ်ခုတစ်ခုမဟုတ်ဘူးလို့အများကြီးတယ်လို့ပြီးတော့ကြမ်းတက်ပုံကိုယ်တွေလည်းအများကြီးပါတယ်လို့သဘောပြောတာအာမင်ပြီးတော့အဲ့ဒီ BDD အဖြစ်ကိုကျွန်တော်မိန်းမကျွန်တော်စက်တိခံရလေကျွန်တော်မိန်းမလွတ်မြောက်သွားတယ်ဟာလွတ်မြောက်သွားတော့ဗျာချစ်ဖို့ကောင်းကလားမပြောနဲ့ကျွန်တော်ပြောတော့ကျွန်တော်ပြောကျွန်တော်ဟောက်တာတော့ဘယ်ခက်တယ်လဲကျွန်တော်ဟောက်တယ်အရင်လိုမဟုတ်ဘူးဗျာအရင်လိုမဟုတ်ဘူးကျွန်တော်ဟောက်တာကိုကအရင်လိုမဟုတ်ဘူးဖိုးတော့ချစ်ဆက်အောင်ပါလေကျွန်တော်ဟောက်တော့မှကမျက်လုံးကြီးပြူပြီးတော့ကကျွန်တော်ကြည့်နေတဲ့ဘောကအာအရင်ဆိုပဲဒါလွတ်လာလို့လုပ်နေရမယ်ကျွန်တော်ကသူ့ကိုကျွန်တော်ဟောက်ပြီးကျွန်တော်ပြန်သနာသွားတယ်ဘောကချက်သူ့စီမှာဘာဖြစ်လဲဒေါ်လာဖြစ်တဲ့ကဏ္ဍကစံလုံးပြန်ညာဆုံးမရှိတော့ဘူးဗျာကျွန်တော်ကစကီးကျွန်တော်ကကြည့်နေတယ်ဟာကျွန်တော်ပြန်ရမယ်ကျွန်တော်အရင်ကပြောလိုက်တာကျွန်တော်ပြောတော့ကျွန်တော်အမေလည်းခုနပြောလို့ဟောခုနကလည်းဆက်တတ်လို့ကျွန်တော်အဲ့မိန်းမနဲ့စကားများတဲ့အခါမှာကျွန်တော်သူ့ကိုပြောလဲဆိုရင်အဲ့ခုနကအင်္ဂလန်ကပြောနေတဲ့စကားလုံးကသူ့ကိုပြောလို့မရတဲ့အခါကျွန်တော်ကခင်ဗျားစကားပြောတာကျွန်တော်အမေကိုစကားပြောတဲ့အတိုင်းပဲကျွန်တော်ပြောကျွန်တော်အမေတိုင်းလို့ခင်ဗျားပြောလို့ကိုမရဘူးလို့တော့ဘာဖြစ်လို့လဲဆိုတော့သူကဖြစ်တယ်အလျှော့မပေးဘူးကျွန်တော်အဲ့ဒါကျွန်တော်အဲ့မိန်းမတောင်းရင်တော့ဖတ်ပြောမယ်အဲ့တော့ပြောရရင်ကျွန်တော်ပဲပြောလို့မရတော့တော်ရအောင်ပြောဦးများလို့ခင်ဗျားပြောလဲဘာဖြစ်လို့တော့ကျွန်တော်ဒီဘက်တည့်ကျွန်တော်လည်းနေတယ်နေတော့လည်းတော့ပြောလဲဆိုတော့ရှင်အားလေရှာရဲ့ကျွန်မကားတဲ့ဆရာကိုဆရာပြောတဲ့စကားကျွန်မနားထောင်နေပါလေဆရာပြောနေတာကိုလည်းကျွန်မမှတ်သားနေပါဆိုလည်းကွာဆရာပြောတော့ကျွန်မသိချာချင်ပါလေဘာဖြစ်လို့ဆရာမပြောတော့တာလဲဆရာကိုကျွန်မဆန့်ကျင်နေတာပုံမှန်လေးဆရာပြောနေတာကိုကျွန်တော်ကကျွန်မချိန်နေဘာဖြစ်တယ်ဆရာကိုအားပေးတယ်ချိန်ရဲချိန်ပြောပါဆိုတော့ကျွန်တော်ဒီဘက်တည့်ပြောအေးကျွန်တော်ပြန်ထားပါလေသူပြောရင်အပြောနေတာသူကပြန်ပြောမယ်ဟာသူကဒီရောတူပြီးရမယ်အဲ့ဒါမပြောနဲ့ဆိုတော့ဒီမှာဟိုကအဲ့ဒါလေးပြောဖို့ကိုမပြောမပြောဒီတိုင်းချိမလို့လို့ပဲသူကအញ្ញံကိုလေဟိုကသူ့ကိုလာလာပြီးတော့ကလည်းနေတိုင်းသူစကားပြောနေတော့သူလည်းသိရမှာတော့ကွာဟိုကအဲ့ဒါပြောပြန်တော့ဟာလုံးပြန်ပြီးတော့ပြောပြောနေတာကသူကတော့စကားကြီးနားတော့ပြန်အိပ်သွားတယ်နော်ကျွန်တော်အဲ့တခါသူကအဲ့လိုလေအဲ့ဒါပြန်ပေါ်လာဆရာရေလုံးပါလေဆရာရေဆရာလို့တူသူစိတ်မကောင်းဘူးလေတော့ထပါပြောတော့မအဆရာပြောတော့ကြားနေတယ်တော့ထပြီးပါပြောရတယ်ဟိုကျွန်တော်စမ်းမှန်ရတယ်အဲ့လိုလုပ်ခဲ့အဲ့တော့အဲ့လိုမျိုးပြည်ရာကြီးတော့နိုင်ပြီပါဒီအရောင်းရပြီ။တော့ဟိုကကျွန်တော်ဝင်တော့ပြ။ကျွန်တော်ပြောပါမယ်။တခုပဲကျွန်တော်မေးတယ်။ကျွန်တော်ပါ။အခုနောက်ပဲကျွန်တော်မေးတယ်။ဟုတ်ကဲ့။တက်ရှင်တော့ပြီးတော့ပြဟုတ်ပြီ။အလင်းဖြစ်ပြီလား။စားဖြစ်ပြီလား။ Yes. ဟာဖြစ်ပြီရဲ့။ဘလို့ကပြောပါလား။ကျန်တဲ့ညီမလေးရှိတယ်။ကျွန်တော်ဘာမှစီလဲဘုံမရှိဘူး။ကိုကုံကိုပေါ့။မတူတော့။ကိုကအလင်းဖြစ်တယ်၊ကိုကစားဖြစ်တယ်တော့ဒီမှာဆော့ဖြစ်နေပြီကလင်းဖြစ်နေပြီလေလို့သိရမှာလို့အဲ့လိုပြောလို့မရဘူး။သူများကပြောရမှာဖြစ်တယ်။ Yes. သဘောကြ။သူများကမပြောဘူး။ကိုယ့်ကိုယ်ပဲပြောပြီးတော့သူကလူတွေ့တိုင်းကျမသိရမှာလို့ဘုရားသိကုန်မှာပဲလို့သိရတော့အဲ့လိုမျိုးပြောနေတာကတော့စုပ်နေတာကျွန်တော်တည့်နေတာမဟုတ်ပါဘူး။ဒါပေမဲ့ဖြစ်တယ်အဲ့ဒါဆာလဲတဲ့ပုံဖြစ်တယ်ကျွန်တော်မြင်တာတော့။အဲ့မှာကျွန်တော်အမေကိုကျွန်တော်အဲ့လိုမျိုးဖြစ်ခဲ့တဲ့အမေရလဲကျွန်တော်ငယ်ကတည်းကသတိခံပါလေ။အမတ်တန်ချစ်ချင်အောင်နဲ့အမေဖြစ်ပြီးတော့အခုကျွန်တော်ထွက်ခံပြီးမှတော့ပါလေ။ကျွန်တော်ကပြောလဲဆိုလို့ရှိရင်ตาเนี่ยเค้าก็ไปต้อมมันเสียชื่อบลูต้อมมันเลยนะพี่อ่ะแล้วต้อมมันเสียชื่อเนี่ยไปต้อมมันพี่อ่ะพี่อ่ะพี่มาตะนี้อย่างที่ดูขึ้นเนี่ยโหชัดต้อมมันนี่พี่อ่ะเนี่ยเราฉะนั้นเราอเมียพี่อ่ะกูเราผิดฉินน่ะเห็นเยอะเลยพี่บอกว่าพี่อ่ะเราผิดฉินน่ะไม่ผิดป่ะทีเนี่ยพี่อ่ะอโลโลชื่อผิดสิพี่อ่ะอโลโลไม่ชื่อพี่อ่ะผิดจริงๆน่ะก็ไปผิดไปแล้วฉะนั้นอเมียก็บอกแล้วแต่ไปกูเอสันน่ะก็กูบอกเราเมียเราเราทาแก่อ่ะไม่ทาแก่ดิเราเมียอ่ะยังชั่วกว่าก็ได้บาผิดโหลเลยเสียทุ่งเนี่ยแบบนั้นทําอยู่ได้ก็ตัวลุชิ้นน่ะเลยสอตะเกเตจาบาเราอเมริกาลุชิ้นน่ะเลยสอตะเกจาบาอ่ะแต่กูเปล่าอย่างนี้ไอ้โลุชิ้นน่ะก็กูไม่เปล่าကျွန်တော်တွေကကျွန်တော်ဟာအဲ့လိုပဲဆာချာလုံးနဲ့ပတ်တည်းကဏ္ဍလေးလွတ်သွားပြီဟာကောင်းတယ်ဟာအကုန်လွတ်သွားပြီဘာလို့တာလဲအကုန်လွတ်သွားတယ်တကယ်တရားတော့ဟုတ်ပြီလွတ်တယ်အကုန်လွတ်တယ်ဟိုကပေါ်သွားပြီပျော်နေတိုင်းပျော်နေတယ်ကျွန်တော်နေပြောတာနော်ဟုတ်တရားကိုကျွန်တော်နေကြည့်နေပါမယ်ကျွန်တော်မိန်းမဟာမိန်းမလို့အမတန်အပြောအကြက်ကမိန်းမအမြဲတမ်းကျွန်တော်သူနဲ့နောင်ရင်ချနေတာတော့ဘောပါအခုကျွန်တော်သူ့ကိုမေးတာမိန်းမဆရာပြောလို့ဟောတာလွတ်တယ်ဆိုဟုတ်လားဒါတော့လေသူကတည်းကဏ္ဍတော့တွေ့တယ်အခုမေးရောမမေးပြန်လွတ်တယ်လေအာတကယ်လို့လားလွတ်တယ်အဲ့လိုလဲကျွန်တော်ပြောတယ်ပြောရရင်ပြီးတော့အဲ့လွတ်တယ်ဆိုရင်အတန်ကနည်းနည်းတူတူလာကြတော့တပတ်ပြီးတော့တူတူလာတူတူလာတော့ကျွန်တော်ပြောတယ်အမေကြီးကတော့လွတ်တဲ့ပုံမပေါ်ဘူးအမေအမေကြီးကလွတ်တဲ့ပုံပေါ်လွတ်တာတော့မဟုတ်ဘူးကျွန်တော်ကတော့ဟောက်ကလေးလွတ်တယ်နဲ့ဟုတ်ပြီဒါဆိုရင်အမေကြီးလို့ကျွန်တော်ပြောကြတယ်ဆရာသူတို့ကလည်းတာဝန်ကြီးခင်ဗျားကသူ့ကိုတုံးတယ်လွတ်သွားပြီခင်ဗျားလည်းတာဝန်ကြီးအမေကဝင်ချင်ဖို့ပဲလို့ပြောရင်အမေလို့သဘောပဲအဲ့ဒီကျင့်ချင်းကလွတ်တယ်ဆိုတာဘာအထက်လည်းနေပြစဉ်းစားပါလို့သဘောပဲအမေလွတ်ချင်လို့အမေပျော်ချင်လို့လာခုနကရှင်ရောင်းရအခန်းကြီးခုန14အခန်းကြီး7ကပြောတယ်သ
တည်ရမှာယေရှုကိုယုံကြည်တဲ့သူဟာယေရှုပြုသောအမှုကိုပြုရမယ်ဆိုတာကိုယုံကြည်လို့အမေဘက်ကနေခံလာတာအမေပြန်စင်းလာပါဘူး For me လို့ဆိုရင်ဖခင်ရဲ့ကြိုးလို့များ For God ဆိုမှဖခင်ရဲ့ကြိုးလို့များအမေစိတ်ကိုဝန်းနိုင်ပါဖခင်အာဘက်ကနေခံလာလို့ချင်တာ For God ဖြစ်တယ်လို့အမေကအမေဝေခံပြရတယ်ယေရှုပြုသောအမှုကိုပြုရတယ်အမေအသာရှောင်ပါဒါမဲ့အမေအသက်ရှိစေကြော်ပြီးတော့အဆာဆွာတော့တော့နည်းနည်းတော့ပြက်တာမှရှိတယ်။ဒါပေမဲ့အမေလို့အမေအတိုင်းအတာနဲ့အမေအဆာဆွာမှာ။မဆောင်မရဘူးသူမဆောင်မှာ။အမေပြောင်းပြောယေရှုပြုတာယေရှုအဆာဆွာဆောင်းမယ်။ရှောင်းပြင်းရနေတယ်ပါတော့မယ်။နတ်ဆိုးဘာဖြစ်လဲအောင်နိုင်ရမယ်။အာမင်။မင်းတွေ့ရတယ်ဘာဖြစ်လဲ။မင်းဖြတ်ကြည့်တော့ဆူတောင်းပြီ။ကြောင်းကပြတ်လို့မင်းတွေ့ရတယ်လည်းမဟုတ်ဘူး။ဆူတောင်းပြီ။အိမ်ကြီးကလည်းမင်းဆူတောင်းပြီ။မင်းအဆူတောင်းချစ်သွားတဲ့အခါခုနပြောတဲ့အဆာဆောင်ခြင်းနဲ့ဆူတောင်းခြင်းနဲ့မင်းလောက်ပါ။မင်းကိုသာပြတ်ပြမယ်။မင်းဘနာပြောလို့အောင်မြင်ခြင်းတွေ့ရတယ်လို့ပြောတာ။ပြီးရတဲ့အမေအင်းမလေးကိုပြောရမယ်။အမေအင်းမလေးပြောရမယ်။ဘယ်လိုပြောရမလဲဆိုသိရတယ်ပြောပါစေ။ယေရှုကသိရတယ်လို့ပြောတာဖြစ်။ကျွန်တော်ကယေရှုလောက်ခိုင်းတာပဲကျွန်တော်သိရတာပဲယေရှုကကျန်အောင်လုပ်ခိုင်းလို့ကျွန်တော်ပြောတာ။ဘုရားကလည်းတားရတယ်အမေကလည်းအင်းမလေးပြောလို့ပြောကြမယ်လေ။ဟိုအမေကပြည့်မှားတယ်တက်ကလည်းရှိသရှိပြီးတဲ့။အဲ့တော့အမေကဘာလုပ်လဲဆိုရင်လေအမေရဲ့ဖေရနဲ့နေကစကားပြောတယ်။ဖေရကျောင်းစာနဲ့ရေးလို့ဖတ်တယ်ကွာ။ဟာဒီနေ့တည်းရတဲ့အားမလုပ်နေရသဘောပဲ။အေးအဲ့ဒါလို့မြောင်ယေရှုကအဲ့ဒါလုပ်တယ်လို့မပါဘူးလို့ချင်တာ။ယေရှုကကျမ်းစာဖတ်သွားတယ်လို့မပါဘူး။ယေရှုကသူမျက်စကားပြောတယ်ပေါ့။ကျွန်တော်ပြောပြမယ်အဲ့ဒါကြီးမလုပ်ပါဘူး။အဲ့ဒါကြီးမလုပ်ပါဘူး။အဲ့ဒါကြီးမလုပ်ပါဘူးဆိုတာကျွန်တော်ပြောတာမလုပ်ပါဘူးလို့ပြောတာမဟုတ်တော့။ကျွန်တော်အဲ့ဒါကခုနယေရှုရဲ့ဝိညာဉ်ကိုယ်ထဲမှာရှင်လာတဲ့အခါကျရင်အဲ့ဒီဝိညာဉ်ကအဲ့ဒီလုပ်တယ်လို့ခိုင်းမှာ။အခုကျွန်တော်ကတည်းကယေရှုဝိညာဉ်ရှင်လာတဲ့အခါမှာဘယ်စာကိုမှကျွန်တော်မဖတ်တော့ဘူးများ။တကယ်မဖတ်တော့ဘူး။ကျွန်တော်ဒီမှာဒီနေ့ဒီနေ့ကခြံလိုက်တော့ကျွန်တော်ကြည့်ပြီးတော့အရင်ဆုံးပဲဖတ်တာ။ကျွန်တော်ခုမှဖတ်တော့ဘူး။ကျွန်တော်ဒီစာအုပ်ကလည်းဘယ်စာအုပ်ကိုမှကျွန်တော်ဖတ်လို့မရဘူး။ဒီစာအုပ်ကိုဖတ်ရင်လည်းဖတ်တဲ့နေရာတိုင်းမှာဖြစ်တယ်။နားတယ်လေဗျာ။ပုံနားတယ်လေ။ကျွန်တော်ဆရာလေးကျွန်တော်နားတယ်လားနားမလဲလားကျွန်တော်သိတာပေါ့ကျွန်တော်ပြောတော့ပါ။ဒါပေမဲ့ခုရှိတယ်ကျွန်တော်ပြောရမယ်။ကိုတောက်ပါလားမပါလားနည်းနည်းပြော။တောက်ပါလားတင်းနေတယ်လို့ကျွန်တော်ပြောချင်တာ။ကျွန်တော်သင်ချာတင်တော့တယ်ကျွန်တော်ဥမာ10ခန်းမှာကျွန်တော်တင်ချတင်ရင်ဥမာချက်တာ12ခုတင်ရမယ်အခန်း12ခုတင်ကျွန်တော်ဘယ်လိုတင်လဲဆိုအဲ12ခုစလုံးကိုကျွန်တော်အသေးစိတ်တင်ကျွန်တော်စပေါ့မြန်ကိုအကုန်ကိုကျွန်တော်ချက်တာနဲ့ချက်တာတိုင်းကိုအကုန်ကျွန်တော်တက်အောင်လုပ်ပြီးတော့မှတင်တာဖြစ်တယ်ဒါပေမဲ့ကျွန်တော်ကျူရှင်လောကကျွန်တော်ကျူရှင်စရာကျူရှင်လောကမှာအဲ့ဒီ12ခန်းမှာတင်လို့ကောင်းနေဟာဒီလိုက်ရှင်းနေဟာအဲ့ဒီ6ခန်းလောက်ကို3ခန်းလောက်ကိုဒါပေမဲ့9ခန်းလောက်ကိုပဲအပိုင်တင်ပြီးတော့လှစားနေတဲ့ကျူရှင်စရာလေးအများကြီးပဲကျွန်တော်ပြောတော့သူတို့မပိုင်တဲ့ဟာတွေကြာတင်လို့မကောင်းတဲ့ဟာကြာနေအော်အဲ့ဒါကြီးဝါမင်းထားလိုက်ကြမှာတော့ဟုတ်လားဆိုပြီးတော့သူတို့ကဒီစိတ်ကိုအားနေပြီးတော့ IT မျိုးစုံနဲ့သူတို့ကျွမ်းကျင်နေပါဖြစ်တယ်ချက်တာတွေကိုပါဖြစ်တယ်သူတို့ကျွမ်းကျင်နေပုံစံတွေနဲ့တင်တဲ့အခါမှာအောက်ကအကြောင်းသားတွေကဟာဒီကနေ့ဖာတာတွေလည်းကတော့ဂျီလိုက်တာဂျီနားလေဆိုတော့အိုးဂျီနားတာပေါ့အဲ့မှာသူကလည်းသူပိုင်တဲ့ချက်တာလေးနဲ့လည်းသူလှစားနေတာအဲ့လိုလှစားတဲ့အခါကျတော့သူကဘယ်လိုလုပ်လဲဆိုတော့အခြေကြာကြီးနေတော့ဘူးကျွန်တော်ဒီတိပါလေဒီခင်းကငါးလပြတ်လို့လေးလပြတ်လို့သုံးလပြတ်လို့နှစ်လပြတ်လို့တစ်လပြတ်လို့ဂျပန်ပြတ်လို့ဆယ်ရက်ပြတ်လို့နောက်ကတစ်ရက်ပြတ်ပါပြီနေပြီကျွန်တော်ပြောတာခဏပြန်ဆောင်ရည်ဒီနေ့ကတင်နေမယ်တင်တယ်တင်လို့ကောင်းတဲ့ဟာလေးနဲ့ချတယ်လားတင်ချမှာလုပ်လို့ရတယ်လုပ်လို့ရတယ်အဲ့လိုလုပ်လေဆက်ပေါ့အစ်မပြောပါအဲ့လိုလုပ်လေရတယ်ဘာဖြစ်လို့မတင်တာလဲဆိုင်မကောင်းဘူးလားအိမ်မှာခိုင်းဖို့လုပ်နေမှာသူတင်တဲ့ဟာလေးတော့မဟုတ်ပါဘူးလားမဆိုးဘူးပေါ့တော့ဗျာပုံအင်းနေကအောင်နဲ့အောင်ပါဘူးဒါမှမဟုတ်ဒီတင်တမကျန်းစာကိုတင်မယ်ဆိုပါဆိုဥမာလူတွေကတင်လို့မယ်ဆိုပါဘူးကျွန်တော်ပြောပါမယ်အဲ့ကျန်းစာအကုန်ကိုနားလည်ရမယ်ကျွန်တော်ပြောတာနားလည်ရမယ်အကုန်နားလည်တာကိုယ့်ကိုယ်ရင်တော့ပြန်ပြီးကြည့်အကုန်နားလည်ရမယ်နော်နားလည်မှတင်လို့ရှိတယ်ဆိုတော့နားလည်ရမလားလို့ပြောလာတဲ့ကောင်အဲ့မှာပြဿနာတက်ပြီဘာဖြစ်လို့လဲဆိုတော့အဲ့ကျန်းစာကအဲ့မှာကျွန်တော်ဆရာပြောပြီးလာကျွန်တော်တွေ့တယ်ကြည့်လိုက်တော့ဘာတွေ့လဲဆိုတော့တင်သည်တဲ့ဒီရေးကမနေရဘူးတင်သည်တဲ့Facebook မှာတင်သေးတဲ့ဒီသမားချမ်းသာကိုဖတ်ပြီးတော့တဲ့နားမလည်ဘူးဆိုရင်တဲ့ဖတ်မနေနဲ့တဲ့မဖတ်တာနဲ့အကျိုးယူပဲတဲ့ပြောတယ်ဟုတ်တယ်ဖတ်တယ်ဒီကဲဖတ်ပြီးတော့ပဲတဲ့ဖတ်တာဦးဖတ်တယ်ဒါပေမဲ့နားလည်တယ်နားမလည်ဒါပေမဲ့ဖတ်စုဖတ်တာပေါ့တော့ဘောပဲဟုတ်တော့ဗျာဖတ်မှကြိုက်တာအဲ့တော့ဖတ်တယ်ဒါပေမဲ့နားလည်တာနားမလည်အဲ့လိုဆိုမဖတ်နိုင်ဘူးတဲ့သူကဖခင်အတုံးပြဖခင်ဘိသိမ့်ပေးပြီးတော့အတုံးပြတဲ့ဆင်ရအဲ့ဆင်ရရဲ့သင်ချောင်းမှုလိုက်ပြီးတော့နားယူပါlook like good but hold on now နော်ဦးကြီးရက်ပြောက်တော့ပြောရင်အေးမန်လို့ပြောတယ်အေးမန်ကထောက်ခံတာပေါ့တော့ကျွန်တော်ပြောပြမယ်
ကျွန်တော်ပြောမယ်။ဒါကျွန်တော်ကတော့ဒါဘုရားကပုခရာမဟုတ်ဘူး။ကျွန်တော်ဒီအတိုင်းပြောတာ။ဘာကြောင့်လဲဆိုတော့ဒီတမန်ကျမ်းစာကြီးဝိညာဉ်တော်ကသာဖြစ်တယ်။ဖွင့်ပြလို့ရတယ်။အဲဒါလည်းလက်ခံတယ်ပါလေ။ရတယ်လက်ခံတယ်နော်။ဝိညာဉ်တော်ဖွင့်ပြတယ်ဒီလိုဒီတမန်ကျမ်းစာကဝိညာဉ်တော်ဖွင့်ပြမှာလို့ကတော့ဖြစ်တာလေ။ပုံပြမှာတော့အသက်ဖြစ်တာလေ။ပုံပြမှာအဲဒီကျမ်းစာကြီးကိုဖတ်ပြီးတော့ဖြစ်တယ်။အသက်ဖြစ်ဖို့ဆိုတာအသက်ဒီမှာမဟုတ်တော့ဖြစ်တာလေ။အသက်ဖြစ်ဖို့ဆိုတာဝိညာဉ်တော်ကရှင်းပြမှာလေဆိုဒီကတူရုံကြည့်တော့ပုတ်တယ်အဲ့လိုပြောဒီတော့ခဏကြောင်းလို့ပဲဟာဥသာဘုရားပေးတဲ့ဒီသားရဲ့ဆရာတင်မယ်ဆိုလို့ရှိရင်အဲ့ဒါလိုက်ပြီးမှတ်သားနာယူရမယ်ဆိုတော့လေအဲခုတည်ပြောတယ်ဆိုတော့နှစ်ခုဖြစ်နေအဲ့နှစ်ခုဒီပါဖြစ်တယ် contradiction ဖြစ်နေဆိုတော့ဆရာပြောရှင်းမှာတော်ပြီးတင်နေဆိုတာလူဆရာလေလူဆရာကိုတင်တာကိုယ့်ကိုဘုရားဖွင့်ပြတာကိုသူကတင်ပေးတာလေကျွန်တော်ပြောတော့ကိုယ့်ကိုဖွင့်ပြတာမှမဟုတ်ပဲဝိညာဉ်တော်ဖွင့်ပြတယ်ဆိုတော့ဘုလိုဝိညာဉ်တော်တက်ကောင်းတာသူရင်းအသိချင်းပေါ်တော့ဒီထဲမှာရှိနေတဲ့သူရဲ့စပိတ်ကိုတော့ဖြေထုတ်ထားတဲ့ဘုရားကြီးကျွန်တော်ဆိုဒီထဲမှာရှိနေတဲ့သူရဲ့လိုအပ်ချက်ကိုမသိဘူးလားတယောက်ချင်းကိုကြည့်တော့ပေါ့အဲ့တော့တင်းရဲ့ဟောင်းလေးနဲ့ပေါ်ပြမှာဘာလို့ပြန်မှခံမလဲတောင်လုံးဖတ်ပြီးတော့ဘာလို့ဖတ်ခိုင်းပါလဲသူကခင်ရည်ဝိညာဉ်တော်ကပင်အောင်ဖတ်ပင်အောင်ဖတ်ဆိုတော့သူကခင်ရည်တိုးစော်နေတာမဟုတ်ဘူးလားအခုဒီထဲမှာရှိတဲ့ဝိညာဉ်တော်နဲ့တွေ့ထည့်တဲ့သူဒီမှာအများကြီးရှိတယ်အဲ့ဒီပုံပုံကိုပြန်ပြီးကြည့်ဒီစာအုပ်ကိုဖတ်တဲ့ခါမှာဝိညာဉ်တော်ကမပေါ်ပြဘူးလားပင်ရောက်ပြတယ်ပင်ရောက်ပြဆိုမပေါ်ပြအောင်လားပေါ်ပြပါလေကျွန်တော်ကအစင်လိုက်ဖတ်မဟုတ်ပါဘူးကျွန်တော်ကအစင်လိုက်ဖတ်လည်းဖွင့်မပြဘူးဆက်လာနေရှိတယ်ကျွန်တော်ဆိုတော့အဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုရင်ကျွန်တော်ပြောမယ်မတ်တဲအခန်းကြီး6အခန်းငယ်21ကဘာပြောလဲဆိုကိုယ်ရဲ့စီရီးယားပါတယ်မျက်စိဖြစ်တယ်ဟုတ်ပြီနော်ကိုယ်ရဲ့စီရီးယားဖြစ်တယ်မျက်စိဖြစ်တယ်မျက်စိကြည့်ပြီးမှဖြစ်တယ်ကိုယ်ကဖြစ်တယ်အလင်းဖြစ်တယ်ကိုယ်တစ်ခုလုံးအဲ့အဲ့မျက်စိကကြည်လင်မျက်စိမကြည်လင်ရင်ဘာဖြစ်လဲအပေါင်းတကအပေါင်းကိုတော့ပေါင်းသွားတယ်သူကဘာလို့ပြောလဲအကျွန်တော်ပြောချင်တာဘာလဲဆိုရင်မျက်စိကြည်လင်ပါမျက်စိကြည်လင်ဆိုတော့ကျွန်တော်ပြောပါမယ်တချို့ကလေဘယ်ဆရာမဆိုလေလက်ခံဦးရဆရာတွေကအတိအမယေရှုကောင်းကောင်းပြောတာလေဘယ်ဆရာပြောလက်ခံမှာပေါ့လေကျွန်တော်ပြောတာဒါနဲ့ကျွန်တော်ပြောပါမယ်ဆရာတွေရဲ့တော်တည်မှုဟာအများကြောက်ဖို့ပါမယ်ကျွန်တော်ကနားလိုက်အားလုံးကယေရှုဖြစ်တဲ့လူကြီးပဲကွာ။ဒါပေမဲ့ဝိညာဉ်သဘောပါတဲ့အခါကျတော့တခါတလေလေးကျွန်တော်ပြတ်ကမယ်။ကျွန်တော်ကိုကျွန်တော်တော်မှလေဖယားဝိညာဉ်ကခုနကဘယ်လိုစာတယ်ဝိညာဉ်လားဆိုတာမသိဘူး။မသိနိုင်ဘူးသဘောပဲ။ဘယ်ကောင်မှသိလဲဆိုတော့အခုတော့ကျွန်တော်ကိုကျိုးမရှာဘဲနဲ့မိမအမပြန်ချစ်တဲ့မိမကိုပြစ်ပြီးတော့ကျွန်တော်အမေကိုပြစ်ပြီးတော့ကျွန်တော်ကိုကဘာပတ်ပြီးတော့နော်ကျွန်တော်နာမည်လည်းမကြည့်ပါဘူး။ကိုကကိုကိုဖီကိုလိန်ညာလေးကိုရှာပြီးတော့ကျွန်တော်ရောက်ပြီးတော့အပတ်တိုင်းကျွန်တော်အစာရှောင်ပြီးတော့အစာရှောင်နေဆိုအခု3ရက်ရှောင်ပါလေ။ဆရာကတော့ဒါ3ရက်ဆိုတာ6ရက်ပေါ့ပေါ့4ရက်ရှောင်ပါမယ်5ရက်အပတ်တိုင်းရှောင်ရတာဖြစ်တယ်။ဘာမှမစားဘူးရေပဲ။ဘက်ကစားတာလားမပြောနဲ့ကျွန်တော်ကတကယ်စားတာပဲ။ဒါပေမဲ့မဖြစ်ဘူး။ဒီကမ်းမှာရှိနေတဲ့ဝိညာဉ်တွေကိုဘိုက်စားစားနဲ့ပြောမှမဖြစ်လေ။ဝိညာဉ်တော်ကထိမှဆိုတော့လေဘိုက်စားခံရတာပေါ့။ဟုတ်냐ဟုတ်တယ်လေ။ကျွန်တော်တို့ကလမ်းမှာလျှောက်ရသေးတယ်ဘိုက်စားတဲ့ကြောင့်။အဲ့တော့ဘိုက်ကလည်းစားတာလမ်းကလည်းလျှောက်တော့ဖြစ်တယ်။ခန္ဓာကိုယ်ကဖြစ်တယ်။ဒီလိုဖြစ်နေတာပေါ့။ဟာဘုရားတက်ကြိုက်တာအဲ့လိုခန္ဓာကိုယ်ဖြစ်နေတာဘုရားတက်ကြိုက်တာဘုရားကဝိညာဉ်ကိုဗာဖြစ်တာလေစောင့်ဖြစ်စေချင်တာခန္ဓာကိုယ်ကိုဗာဖြစ်တာလေစောင့်ဖြစ်စေချင်တာမဟုတ်ဘူးခန္ဓာကိုယ်ရဲ့စောင့်ဖြစ်နေတော့ဝိညာဉ်ကစောင့်ဖြစ်လို့မရတော့ဘူးလေခန္ဓာကိုယ်ဆိုတာဗာလေစာတန်ပဲဟုတ်တယ်မှာတော့အဲ့တော့ခန္ဓာကိုယ်ကကြွနေတည်ရင်လားဗာကြည့်ရတယ်လို့ဗာတည်ရမှာသဘောပါလားဟုတ်တယ်မှာသူကဘိုင်းကလည်းကစောင့်နေဖြစ်နေတည်ရမှာတွေးရတယ်အပေါ်လုံးဆွဲပြီးတော့တည်ရမှာကျုပ်ရှင်နေသဘောပါလားဟုတ်တယ်မှာကြည့်ပါတည်ရပါလားလို့ဗာဒါကတော့ဒေါနာမဖြစ်လေအရန်ဖြစ်လေအခုကျွန်တော်တို့ဒါပြီးရန်စားလို့ရတယ်တဲ့ဒေါနာပြိမဖြစ်ဘူးဟုတ်ကဲ့တည့်ရက်လက်နှစ်ရက်ရှိပြီမနေ့ကတည်းကသုံးရက်တိတ်မလုံနိုင်တော့ဘူးကျွန်တော်ပြောတော့အဲ့ဒါကျွန်တော်လာရန်စားလေကျွန်တော်တိတ်စိတ်မစိုးတော့ဘူးကျွန်တော်ပြောတော့ဘာဖြစ်လို့ကိုယ့်အဖို့ဒီမှာအချိန်ကြီးမကောင်းဘူးကျွန်တော်ပြောတော့အဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုကိုယ့်အချင်းမှာလည်းကျွန်တော်ကပြောနေတာဒီအားနေတဲ့ပုံပေါ်လာအိုးပြောနေတာပြောနေတာနော်ယေရှုကြောင့်ပြောနေပြောအဲ့ဒီလိုပြောအောင်ယေရှုပါထဲရောက်နေတယ်လုပ်ပေးအောင်ဖြစ်တယ်ရက်လို့တော့မရဘူးကျွန်တော်ပြောတော့ကျွန်တော်အခုလေကျွန်တော်ပြန်ရမယ်ယေရှုကြာပြီးသားတဲ့ခါမှာကျွန်တော်သူ့ကိုစတန်နာလို့ပြောတာစက်တင်ဘာလဆက်နေတယ်အဲ့ဒီနေ့ရစာပြီးကျွန်တော်ဟာဆိုရင်ကျမ်းစာကိုပဲဖတ်တယ်ဖခင်အကြောင်းနဲ့ပြောတယ်ကျန်တဲ့အကြောင်းကျွန်တော်ပြောတော့ပြီးတော့လေကျွန်တော်ပြောဆရာပြုံးလေကျွန်တော်ပြောလာတယ်ကျွန်တော်နှစ်ခါတော့တစ်ခါပဲပေါ့ကျွန်တော်ပြောတော့ဖခင်အတွက်ဆိုကျွန်တော်ပြန်တယ်ကျွန်တော်နိုင်တယ်တို့တော့ကျွန်တော်စတန်နာလာတော့ကျွန်တော်ပြန်တက်စီပေါ်မှာအင်းဒီပြီးတော့တစ်ခါပါဘာပြန်ပြောချင်းဘာဖြစ်လို့လဲဆိုရင်ကျွန်တော်အားနာနာနဲ့ပြောရတာဘာဖြစ်လို့လဲဆိုတဲ့ခါကျတော့ကျွန်တော်ပြောမယ်ဒီဟာကိုဘာသာလို့တင်နေတဲ့လူတွေကိုကျွန်တော်ကပြောရတာဖြစ်တယ်ကျွန်တော်ကဘာသာတင်ရဆရာပါကျွန်တော်ပြောတာတင်ချဘာသာတင်တာလွယ်ပါတင်ချဘာသာတင်တာလွယ်ပါလို့
တင်ချာဆရာတယောက်ဖြစ်အောင်ဒီနဲ့တင်ချာဆရာတော့ဖြစ်အမေ40ဒီတင်နေလွယ်လားတင်ချာတင်ဖို့မလွယ်ပါဘူးကျွန်တော်အများကြီးပါလောက်ရတယ်လေးလာတာဘောဆရာလုပ်ချင်လေးလာတယ်ဒီဒီတိုက်ဆရာလုပ်လို့ရတာမရပါဘူးအများလေးလာတာတအားလေးလာတာဒီကျန်းစာကိုတင်တဲ့ဆရာတွေကိုကျွန်တော်တိတ်အားနာတယ်ဒီကျန်းစာတွေကိုတင်တဲ့ဆရာတွေဒီကျန်းစာကိုတင်ဖို့တဲ့သူတို့ဘယ်လောက်ပေးဆက်ခဲ့ရလဲဟာကျောင်းပဲရှိဒီကျန်းစာဘယ်လောက်ခဲ့တဲ့ကျန်းစာတွေတင်ချာကြတော့ကျွန်တော်မြင်မှာတော့မရတင်ချာတော့တင်မရတာမရမရဘူးခင်ဗျာလုပ်မယ်ဆိုတော့လုပ်ရမယ်ဒါပေမဲ့ကျွန်တော်မလုပ်ဘူးခင်ဗျာပြောရအောင်မလုပ်တော့ဟာအခုကျွန်တော်ပြင်ရပတ်ပတ်ပါပြည့်တယ်တင်လို့ရတယ်အဲ့တော့ကျွန်တော်အဆုံးတက်မယ်ကျွန်တော်ပြောတာဟိုရောက်ဒီရောက်ဖြစ်တယ်ဆိုတော့လည်းမှတ်တော့လို့ကျွန်တော်တက်မယ်လို့ကျွန်တော်ပြောတယ်အဲ့တော့ငါတို့ဒီကပါလာနေတဲ့တင်လို့ပါဖြစ်တယ်မရဘူးဒါကိုပါလာနေတဲ့တင်ပြီးလို့ရှိရင်တမန်ချက်စာတအုပ်လုံးကိုပါဖြစ်တယ်နားလေပြီးကျွဲပြီးတော့အကုန်ကိုတိုက်ကြနေရမင်းနဲ့ဘေးလို့ဖြေနိုင်တာဖြေနိုင်မှတင်ပါကျွန်တော်ပြောမယ်ကျွန်တော်ဆော်ကားမှမဟုတ်ပါဘူးအခုတင်နေဆရာလေးကျွန်တော်ဆော်ကားမှမဟုတ်ပါဘူးလွဲနေလို့ပြောတာဖြစ်တယ်ကျွန်တော်ကတော့နားဒါကဖျားလို့ဖြစ်တယ်ကျွန်တော်ပြောတာကအဲ့တော့ဖျားလို့ဆိုတာကကျွန်တော်ပြောမယ်တခုတော့ရှိရပါဒါဆိုရင်ခဲ့မှာတင်ရတော့ဘာလို့ရမှာလဲမဟုတ်ဘူးဝိညာဉ်တော်ကိုပါဖြစ်တယ်အရင်ထိတ်ခေါ်ပါအိုးနောက်နဲ့မဖြစ်ပါနဲ့အိုးနောက်ဆိုတာစာတန်လေအဲ့တော့အိုးနောက်ကနေဒါကိုဖိပြရင်စာတန်ဖိပြတာဖြစ်သွားမှာပေါ့ဟုတ်ကူလားကျွန်တော်ပြောတာနော်အဲ့တော့အကြောင်းလို့လဲကျွန်တော်ကရက်တယ်ဒါဆရာပြောတော့ခေါ်တော့ကျွန်တော်မြင်တာဖြစ်တယ်ဒါဖြစ်တော့ကျွန်တော်အားနာတယ်ပြောရတယ်ဒါပေမဲ့လည်းကျွန်တော်ကပြောပြီဆိုတော့ရက်တယ်ဖရာရှိတယ်ဖရာမျက်နှာပဲရှိပြီးပြောတာဖြစ်တယ်ဒါတော့လေဦးချက်မှာရှိတဲ့လူတွေဟိုဖရာကိုပြကိုဝဲတဲ့လူတွေကျွန်တော်တိုက်ခိုက်နေတာမဟုတ်ပါဘူးကျွန်တော်ကညီကိုတွေပဲကျွန်တော်ပြန်တယ်ကျွန်တော်ထင်မှာဘုရားဝန်ကြီးရှယ်ပါလေလူတွေအားလုံးကိုကျွန်တော်ချက်ပါတယ်ဒါပေမဲ့စာတန်ကိုတော့ဖြစ်တယ်အသိကောင်းနေတာကျွန်တော်ပြောတော့ဒါပေမဲ့လူကလည်းစာတန်ကလည်းလူတွေကြားရတယ်ပဲဖြစ်တယ်ကိုယ်ပြီးတော့မှဖြစ်တယ်နေတာဖြစ်တယ်ဒါကြောင့်ကျွန်တော်ပြောမယ်ဒီယုံကြည်သူတွေစာတန်ကလည်းစာတန်ကလည်းယေရှုမသိတဲ့သူဘုရားဘာသာယေရှုမသိဘူးဒီလိုမဆိုင်ဘူးဒီတော့မဆိုင်ဘူးသူစင်းနေမှာပါဘူးဘောတော့ကတော့သူကလုံးချင်လာတော့သူစိတ်မလာအောင်အေးဒါပေမဲ့ခရီးယာနေဘောတော့ဖြစ်တယ်စာတန်ကဖြစ်တယ်အမြဲစောင့်ကြည့်နေတာဖြစ်တယ်ကျွန်တော်ကတော့ဒုက္ခပေးနေတာဖြစ်တယ်ဒါကြောင့်ဒီထဲမှာရှိနေတဲ့လူတွေအားလုံးဟာကိုယ့်အထဲမှာဖြစ်တယ်စာတန်ခိုးလို့မရအောင်ပါဖြစ်တယ်ကြိုးစားရအောင်ဖြစ်တယ်ဒါပေမဲ့ကျွန်တော်ကလည်းစာတန်ရှိပါတယ်စာတန်ကတော့ဝိနည်းရပါတဲ့ပုံကိုလေးသူကဘယ်တော့မှလည်းကျွန်တော်တို့ကကျွန်တော်ကိုပေါ်မှာမြည်ကြီးတဲ့ပေါ်မှာဒီကောက်ပေါ်မှာလေးအုံးလာဒီကောင်မြည်ကြီးနဲ့ကျွန်တော်တို့သွားမှာပဲအားလုံးမသိတဲ့လူရှိတာရှိတင်ရမှာကြီးတဲ့သွားမှာဒါကြောင့်ဒီခန္ဓာကိုယ်ဟာဘာနဲ့ဆွဲနေရလဲစာတန်နဲ့ဆွဲနေတော့ကျွန်တော်တို့ကတင်ရမှာပဲဒါပေမဲ့ဖြစ်နိုင်အတက်နိုင်ဆိုမှဖြစ်တယ်ဖရားရဲ့ဝိညာဉ်တော်ဘာဖြစ်လဲနေရသေးပါလားလူတစ်နည်းနဲ့ကျွန်တော်ကကျွန်တော်တို့ကဒီကညီမကြီးတယောက်ကိုကျွန်တော်ဒီကိုင်းပြောစာပြောလဲဆိုရင်ပရမတ်ခြေခံနဲ့အမြဲဝန်ခံပါဘာလဲအမြဲဝန်ခံကိုယ်ဆန္ဒပဲပြောပြဒါပေမဲ့အဲ့ဆန္ဒအားလုံးကိုယေရှုနာမနဲ့မြင်ပေတယ်။ဖခင်အတွက်အသက်ရှင်မှာဖြစ်တယ်။ဖခင်အတုံးပြုပါ။တမိစာတယ်ကိုမတိုက်နိုင်ပါဘူး။ဒါပေမဲ့တမိစာတယ်ကိုအညံ့မခံပါဘူး။ဖခင်ကိုလည်းတမိအညံ့ခံပါဖြစ်။ဖခင်နဲ့ပဲမြင်ချင်တယ်ဖခင်အတွက်ပဲအသက်ရှင်တယ်။တမိရဲ့ဘောက for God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  not for me ။ယေကြီးတဲ့ပါမကိုဆွဲရမ်းတမိဆွဲရမ်းပါလေ။တမိဆွဲရမ်းပါ။ဒါပေမဲ့ဖခင်အလိုတော်မရှိတမိအားကိုဆော့ဖို့လွယ်ပြီပါ။ဖះပြောလာတယ်။ဖះပြောလာတယ်။တင်ကောက်စီကံလို့ပြောပြတယ်။တင်ကိုကိုကိုရဲတယ်ပြောပါပြတယ်။ဇဝါကတိုင်ပြောပါပြတယ်။နေစဉ်ခံပြီးတော့ပါပြတယ်။သူ့နောက်ကိုလိုက်ရမှာဖြစ်တယ်။အာမင်။ကိုကိုကိုသာတော့လို့ရှိတယ်။ကိုကိုကိုညင်းတယ်ဆိုတော့ပြောတာ။တရားရခိုင်လို့ညင်းတယ်။ဒါကြောင့်ကျွန်တော်ညင်းညင်းတယ်ကျွန်တော်ကြိုက်တာပေါ့။အဲ့ရလေကြာအကုန်ကြိုက်တာပဲဒါနဲ့အဲ့ဒါရအားလုံးမပြင်းပဲကျွန်တော်ညင်းတယ်ငြင်းပေပြီးတော့ဘုရားကိုကျွန်တော်လက်ခံတဲ့အခါမှာဘုရားကကျွန်တော်ကိုချက်ချင်းပါပြတယ်။ကောင်းကျိုးမပေးဘူး။ပထမခြေလမ်းကလေကျွန်တော်ပြတ်ပြမယ်။အဲ့ဒီကောင်းကြီးဆုံးသတ်ပါမယ်။ပထမခြေလမ်းကလေကျွန်တော်ပြတ်ပြမယ်။ဘုရားကလေကျွန်တော်တို့ကိုကောင်းကြီးမပေးဘူး။ကြံကြည့်လို့ထားတာ။ပထမခြေလမ်းကလေစာတန်နဲ့ကျွန်တော်နဲ့ငဘန်းလုံးရတာဖြစ်တယ်။စာတန်နဲ့ကိုယ်နဲ့ငဘန်းလုံးနဲ့ဆိုတာပါလေ။ဘာလို့ခိုင်းတာလဲ။စမိုးရဲ့စစ်တာပဲ။ဥမာကျွန်တော်ကဒါလေးပြောပြပြပါဥမာကျွန်တော်တို့ဒီထဲမှာရှိဘွဲရတဲ့လူတွေရှိတယ်ကျွန်တော်တို့ငယ်ငယ်တုန်းကအသက်9နှစ်ပြည့်ကျောင်းသွားအားဟုတ်တယ်နော်အသက်9နှစ်ပြည့်ကျောင်းသွားအားလေဟုတ်တယ်နော်ကျောင်းတက်ပြီးပြီဆိုရယ်ဘာလို့ရလဲဆော့ဖို့ဖြေရတယ်လေ6ဆက်ရောက်သွားအောင်အပြည့်ရောဘာလို့ရလဲဟောဆော့ဖို့ဖြေရတယ်လေခုတန်းရောက်သွားအောင်အပြည့်ရောဘာလို့ရလဲဆော့ဖို့ဖြေရတယ်ရှင်းတန်းရောက်သွားအဲ့ဒီလိုနဲ့ပြစ်တိုင်းပြစ်တိုင်းဆံမွေးကြီးဖြေရတယ်လေကျွန်တော်ကတော့အထက်ကြီးလို့မရဘူးလေဖြေရတာလေဒီလိုကအဲ့လိုနဲ့နောက်ဆုံးကျွန်တော်တို့ပါလို့ခဲ့တယ်ကျွန်တော်အင်ဂျင်နီယာဘွဲမှာဖြစ်တယ်
ရနေတဲ့တက်ကတော့မှ6နှစ်တက်ခဲ့။ 10 ရက်မှဒီစိတ်မှာ10နှစ်တက်ခဲ့တယ်ကျွန်တော်ပြောတော့ကွာ။အားလုံး16နှစ်တော့အော်16နှစ်ကြီးတက်ပြီးမှကျွန်တော်ပါရတာ။ဘွဲရတယ်။ဒါပေမဲ့ကျွန်တော်တို့ကကျောင်းကိုတက်ပြီးတဲ့အခါမှာအော်မခဏ2မိနစ်လောက်ပြင်မှာတက်ပြီးနားလိုက်ဦးမယ်လေ။ပြီးတော့မှပြန်တက်ပြီးလို့လောက်လို့ရတာ။မရဘူး။နှစ်တိုင်းပါတယ်ခြေရတယ်။နှစ်တိုင်းပါတယ်အကြမ်းတက်ရတယ်။နောက်ဆုံးမှပြန်တယ်ဘွဲရ။အော်ယေရှုကိုလက်ခံနေဆိုတော့လေကြောက်ပြက်တယ်လို့ပါပဲယေရှုကိုလက်ခံလိုက်ပြီဆိုတာနဲ့မဖြစ်သွားပြီလေယေရှုကစံဝဲရှိသည်စံဝဲရှိသည်နဲ့ဘာလို့လဲတိကဘယ်ဘယ်ဒီတည်ပြီးနေတရားမိရတဲ့ကွာအဲ့တော့ကိုကသူသူနဲ့နေပြီဆိုတာနဲ့မဖြစ်လေကြောက်ပြက်တယ်လို့ပဲပြန်ထွက်လို့မရတော့ဘူးထွက်နေမှာဖြစ်လေကိုကလေးကကြမ်းနဲ့ထွက်နေတော့ရမှာပေါ့ဘာမှဒီမှာလေးကကြမ်းကြောက်ပြက်ဖြစ်ရှိတော့အဲ့ကြမ်းနားပေါ်ကြောက်ပြက်ရှိတော့မှာပေါ့ကွာအဲ့တော့ယေရှုနဲ့ကိုကအတူနေခြင်းနဲ့ယေရှုခေါ်တဲ့ကွာဘာလို့ကောင်းကင်ဘုံကိုသွားနေတယ်ဆိုရင်တော့ဆံပွဲဖြေရမှာပေါ့ပြီးတော့အကျမ်းကိုလည်းပြည့်တယ်တည့်အောင်ပါပေါ့ခါတနေ့ထဲမှာပြည့်တယ်၄ကောင်တော့ကြာလို့မရဘူးပို့ဘူးလားကျွန်တော်ကအဲ့လိုနဲ့အကျမ်းတက်မှာပေါ့ဒါကြောင့်ကျွန်တော်ပြောရမယ်ကဲတင်ချင်းကိုရတယ်ဆိုတာဥမာဒါလေးပြောပြီးကျွန်တော်ဆုံးတယ်ဥမာစေတက်ကတူတက်ခရရတယ်ဆိုတာဟောစေနာမအမှတ်ကြီးပေါ့လေစေတက်ကတူရပြီစေတက်ကတူတက်ခရရပြီဆိုတာလည်းအဲ့ဒါပါဖြစ်တယ်ဆရာဝန်ဖြစ်သွားတယ်ဆိုတာကျွန်တော်အားလုံးဆရာဝန်ဖြစ်မယ်ဆိုတာကျွန်တော်အားလုံးညွန်ကားလို့မရဘူးလားဟုတ်ကျင်းတဲ့ကလို့ရတယ်ဟုတ်တခုပြစ်ရအောင်ဖြစ်တော့ပါပေါ့ဆိုတာကျွန်တော်စိတ်ထဲမှာကျွန်တော်မှာတမီးဟာစင်းတဲ့ကိုတက်ရပြီဆိုကျွန်တော်စိတ်ထဲမှာသူ့ကိုဆရာဝန်နဲ့စိတ်ကူးရင်ဝင်မရှိဘူးလားအရှိတော်ပေါ့သူဆရာဝန်ဖြစ်မှာပေါ့သို့တော့ဆရာဝန်ဖြစ်တာပါအဘလို့ဖြစ်မလားပထမနေ့အောင်အောင်မယ်လေဟောဒီနေ့ဖြစ်လဲအောင်အောင်ငေါချာပဲလေဒီစာရေးကြည့်အောင်မယ်ဟိုးချာပဲရအောင်မယ်ကြာအောင်မယ်ဒီပြန်ဖြေအောင်မယ်အာနောက်ဆုံးတော့ဖြစ်တယ်ဟောဝန်ငယ်ဝန်နဲ့ညာဖြစ်တယ်နောက်ဆုံးမှဖြစ်တယ်ဆရာဝန်ဖွင့်ရတာဖြစ်တယ်။ဒါပေမဲ့ဒီကြားထဲမှာဆရာဝန်မဖြစ်တာရောမရှိဘူးလား။အော်ရှိတော့ဘော။ဟုတ်ကဲ့ပါတော့ဦးကြောင်ကြောင်လာလို့ပြီးတော့စာမကြည့်ဘဲနဲ့ဒီမှာအချက်တွေတောက်ပြီးတော့ဟုတ်တယ်ပေါက်ပြရတယ်ရှောက်လုံးတဲ့လူတွေကဆရာဝန်ဖြစ်ဖြစ်မရှိဘူးလေ။နောက်ဆုံးမှဖြစ်တဲ့ထွက်သွားတာပဲမဟုတ်ဘူးလား။ဒါကကယ်တင်ခြင်းနဲ့မတူဘူးလား။ဟုတ်တယ်မကယ်တင်ခြင်းယေရှုလက်ခံပြီဆိုတာနဲ့ဘာဖြစ်လဲ။ကယ်တင်ခြင်းရပြီလို့စိတ်ကူးရင်လို့မရဘူးလား။ရတယ်လေ။ကျန်တယ်လေ။ကျန်ပြီးတော့မှကျွန်တော်တို့ကယေရှုနဲ့အတူဆက်ပြီးတော့သွားမှာမဟုတ်ဘူးလား။ယေရှုပြည့်ရဲ့မှုတွေကိုပြုရမှာမဟုတ်ဘူးလား။ဒါဆိုရင်ကြပြောပါတော့ခုနကျမ်းပိုင်းရဲ့ဟာဒါဆိုတော့ခုနကဆိုတော့စင်ကလုံးချင်းမိုင်တို့ကြည့်ပြောကဲတောက်တော်ဝင်ခံလို့ရှိရင်ကဲဒီနည်းကိုရပြီ။အဲ့ကျမ်းပိုင်းရှိဘူးလားလို့ပြောတယ်။ကျွန်တော်တို့လည်းပြန်ပြောလို့ရမှာပေါ့။ဟုတ်တယ်မလား။အခြေအနေဒီပါဖြစ်တယ်။အဆုံးနိုင်ကြည့်ကြည့်ကဲဒီချင်းတော့ပါဖြစ်တယ်။ရောက်နေအဲ့ကျမ်းပိုင်းကိုပဲမပထားရမယ်။အဆုံးနိုင်ကြည့်ကြည့်မှကဲဒီနည်းရောက်မှာလေ။အဲ့လိုနဲ့ရန်ဖြစ်နေမလား။ကျွန်တော်ပြောတော့ပါယေရှုရဲ့ဝိညာဉ်ကိုမရရင်ယေရှုနဲ့မဆိုင်ဘူး။ဟောဒါရီကလည်းရှိသေးတယ်ဒီအများကြီးပဲဒီကျွန်တော်ပြောတာ။ပြီးတော့ဖြစ်တယ်ယောဟန်3:3ကပြောတယ်။ဒုနိယမွေးကြီးကိုမခံရဘူးဆိုမှဖြစ်တယ်။ကောင်းကင်နိုင်ငံကိုဖြစ်တယ်မမြင်ရဘူးလေ။ဟောမြင်တော့မမြင်ရဘူးလေ။အပြတ်တနာလေ။ဘောကိန်းကြီးဘောကိန်းမဖြစ်ရင်ကောင်းကင်နိုင်ငံကိုမမြင်ရဘူးလေ။အပြတ်တနာလေ။ပြီးတော့ကျွန်တော်ကယောဟန်3:3ကပြောတယ်။ယေနဲ့ဝိညာဉ်ကိုမွေးလို့ရှိရင်ကောင်းကင်နိုင်ငံကိုဖြစ်တယ်မဝင်ရဘူးလို့ပြောတယ်။ဟာပြက်တနာပဲမဝင်ရဘူးလို့ပြောရေထဲဝိညာဉ်ကိုဘာလို့မှမသိဘူး။သူကစင်ကလုံးအချွေးမဲ့ယုံကြည်ပြီးနှုတ်ကဝန်ခံကယ်တင်ရေးရပြီဆိုလို့လည်းရပြီဆိုလို့လည်းလက်ခံရသေးတယ်သိရပါ။အခုကျတော့ဘာလို့လဲဆိုတော့ဟိုဒူရီယာဝင်ရင်းနေရောရေထဲဝိညာဉ်ဝင်ရင်းနေရောပြီးတော့ဆုံးနိုင်ကြည့်ကြည့်မှာရော။အဲချုပ်ကလို့ပြောလို့ပဲပေါ့။မှန်တယ်။နော်။ခုနစေနာမှတ်ကောင်းရင်တော့ဖြစ်တယ်စစ်တပ်ကလို့ဖြစ်တယ်တက်ခွင့်ရှိရပေါ့။ဒါပေမဲ့ဖြစ်တယ်အဲ့ဒီရောက်တော့မှဒါချမ်းလိုက်တာဒါချမ်းလိုက်ပါလား။မဟုတ်ပါဘူးကျမ်းပိုက်ကလည်းသူ့ level နဲ့တူတယ်ပေါ့ဟုတ်ကဲ့အဲ့ဒီကိုပြောမှပဲလူကြီးကလာကြမှာလေဟုတ်တယ်မလားမယုံကြည်သူကလည်းယေရှုဟာကယ်တင်ရဆိုလာကြမှာပေါ့ရပြီးတော့မှဆက်ပြီးတော့ဘာလုပ်သွားတာလဲတိတ်ပြီးသွားတာပေါ့ကျွန်တော်ပြောတာနားလေဆိုတာကောင်းကင်ကိုသွားတယ်ဆိုတာကောင်းကင်လည်းငါချင်းတယ်လို့ပဲပြောတယ်လေအဲ့တော့ကောင်းကင်ကိုသွားတယ်ဆိုတော့လွယ်တာပြင်ဆိုတော့မလွယ်ပါဘူးဆရာဝန်ဂျီနီယာဘွဲ့ဖြစ်ဖို့ဆိုတာလွယ်တာမလွယ်ဘူးဟုတ်ကဲ့ကျွန်တော်ကပြောရအောင်စိတ်ကဲကိုစိတ်ကဲကိုတက်ဖို့ဆိုတာလွယ်တာမဟုတ်ဘူးနော်ယေရှုလက်ခံမှုဆိုတာလွယ်တာမဟုတ်ဘူးနော်။ယေရှုကတင့်ကိုငါရွေးတာလေ။တင်းကောင်းရွေးတာမဟုတ်ဘူးလေ။အဲ့စကားနဲ့တေလောက်နေပြီ။ဟုတ်တယ်မလား။ကျွန်တော်တို့ယေရှုအကြောင်းစင်အောင်ပျော်တော့မှဖြစ်လို့လေ။မြိတ်ကြောက်တော့ကြာလေ။ပျော်လို့ပျော်လို့ပျော်လို့။တက်စီပေါ်မှာလေကျွန်တော်အေးဝင်ကြည့်ပျော်ဖြစ်လို့ကျွန်တော် view ကျွန်တော်ဖြစ်ပြက်ပြောင်းခီးရာကြည့်ပြီးတော့ဘာပြောရလဲ။ဟောမှတ်တာလေကွာ။ငါလည်းမင်းတို့ဖြစ်ချင်တယ်။အဲ့လိုပြောတာ။ကျွန်တော်ဒီယေရှုကြောင့်ပြောရက်လို့မရဘူး။ခီးရာကပြောင်းရက်တော့ပေါ်မှာကောင်းအောင်မယ်ကွာ။အဲ့လိုပြောတာ။ဒီဟုတ်တယ်။ဒါပေမဲ့ငါရက်လို့မရဘူးဖြစ်နေတယ်ကွာ။ဒီကောင်မြတ်တရားပါငါရက်လို့မရဘူးပါအဲ့ဒီတော့ကောင်မြတ်တာပေါ့သူကြည့်ပြောတယ်ဒီကြောက်နေတရားကိုစကားပြောလို့မင်း Don't forget to talk to God Jesus Christ God is Jesus Christ Yes ကျောင်းကြီးမှာအရင်ကပြောမယ်ကျွန်တော်လေးညာလက်ထပ်ပါဝယ်တယ်အဲ့ဒီလက်ထပ်ဝယ်တဲ့လူကိုကျွန်တော်ပြင်မယ်တပ်လို့ကတကယ်တော့မှလည်းကျွန်တော်ပြောတယ်ဟိုအဲ့တော့ဘယ်မျိုးလဲကျွန်တော်အောက်ရွှေ့စီကောင်ပါဟုတ်
ဟာရွေးစင်မှာပြောတရားကြီးတယ်ဟာရွေးစင်မှာဖြစ်တရားကြီးတယ်ဆိုတော့ဒီဟုတ်တယ်လို့ရွေးစင်မှာသွားတယ်ဆိုတာဖော့ဂေါ့အဲ့တော့ဖော့ဂေါ့လည်းပြောရရတယ်အထက်ကဝိညာဉ်တော်ကဆက်ပြောတာကျွန်တော်ပြောကြရမှာမဟုတ်ဘူးဝိညာဉ်တော်ကအစလေးကိုပြောသူကသူထဲရတယ်ပြောတာဟာပြောပြီးတော့အဲ့ဒါကျွန်တော်ပြရတယ်ဖိုက်မှာတွေ့တာလို့ဖိုက်မှာတွေ့တာမေးတွေ့တော့ဟာအဲ့ကျွန်တော်တိုင်းတယ်ပမာနေတယ
That's why I have to stay at home. You know, not because of me. I don't know who. Because of Jesus. Jesus not saying y'all are not going to be like these people. I like you, foolish people. ไอ้หลวงเราเอามาในชีวิตเนี่ยเราไล่กูที่ไล่กูเจ๊งมาท้าลงอย่างมะล่ะไม่เอากูไอ้หลวงที่ก่อนกูน่ะกูเสียมาท้าแต่ชอบมากกว่าแต่พี่อยู่ชื่อชื่อของเราเสียเนี่ยอ่ะอย่างนี้ very poor ก็สิอ่ะกูบาเนี่ย very rich อีมันใช่เลยอาเมนก็ได้พี่อยู่ทุกคนมาเลยดิเอ้ยเมนโกเนี่ยกูพยายามเนี่ย you are chosen by god through me I am not talking to you. God is talking to you. The camera was here. So I did. That's not a young lady. I will not let you. So you did. By your God in your mind. I am not talking to you. I go my little bit. So I did. Not the word. I can't do what I put on you. That is not me. One year will be a good team. So I did. I'm easy. I'm yet out of my mind. Maybe I'm a better deal. But teaching us is not me. เราไม่ยอมเลยไอ้แฮปปี้ออเดอร์ไอ้แฮปปี้ออเดอร์นะครับเราไม่ยอมเลยงานที่ว่าส่งเลยมาอู้งานอ่ะไม่ได้สุดแค่ไอ้เขามาส่งเลยดีกว่ากูไม่คิดเลยจนเราดีกว่าที่ตายกันเราไม่รู้โพสต์เนี่ยเยอะเลยนะโอ้โหยิ่งชุบเจ้าเออเอาความรู้ดีกว่าเพื่อนเราทำยังไงจนเราไม่ใช่เงินมาอู้มาจนเราเปลี่ยนใจยังไงทีเสี้ยวไม่เอาทีเนี่ยเปลี่ยนมาจนเราว่าตัวเปลี่ยนเลยเปลี่ยนใจเลยยังไงเนี่ยเปลี่ยนใจยิ่งชุบก้อนเงินเนี่ยยังไงเนี่
ုဖတ်ပြီးကျွန်တော်ဆုံးသတ်ပါမယ်အဲ့ဒါဘာလဲဆိုလို့ရှိရင်ပထမမြန်မာပြည်ချက်ကတုတ်တန်ချက်သူကကျွန်တော်ချက်ဖတ်တာတိတ်ကလေးကျွန်တော်ပြောတယ်ကျွန်တော်ပြောတယ်ကျွန်တော်ချက်မှာတော်ပြီဘုရားတို့ဘုရားတို့ကျက်စာလေးလို့ကျွန်တော်အကုန်ရတယ်လေလို့ယေရှုရဲ့ဘာဖြစ်လဲတိတ်ချင်းယေရှုရဲ့တည်ခြင်းရဲ့ယေရှုရဲ့ဘာဖြစ်လဲရှင်ခြင်းခုနဖြတ်တယ်မှာယေရှုရဲ့ရှင်ခြင်းဆိုတာအဲခုနဆရာဆုံးတော့အခုလုံနေတာယေရှုရဲ့ရှင်ခြင်းနဲ့ပတ်သက်တာဖြစ်တယ်အခုချက်ချက်အများစုကလုံနေတာယေရှုရဲ့တည်ခြင်းကိုပဲဖြစ်တယ်လုံတာပဲသူကရှင်ခြင်းဘက်ကိုမရောက်ဘူးဖြစ်တယ်ကျွန်တော်ပြောမယ်တော့အခုချက်ချက်ကိုကျွန်တော်ဆောင်ရတာမဟုတ်အားလုံးကိုကျွန်တော်ချစ်တယ်အဖို့မို့ချစ်တယ်ဖခင်ကိုချစ်တဲ့လူတွေကိုကျွန်တော်ချစ်တယ်ဖခင်ကိုမယုံကြည်တဲ့လူတွေလည်းကျွန်တော်ချစ်တာပဲသဘောပဲဒါပေမဲ့ကျွန်တော်ကတတိထားအောင်ပြောတာကျွန်တော်ကယေရှုရဲ့တည်ခြင်းဘာဖြစ်လို့လဲကျွန်တော်ချက်ချက်မှာကျွန်တော်တနည်းပြနေခဲ့တဲ့အခါချက်ဒီဘာလို့လဲဆိုလို့ရှိရင်ယေရှုရဲ့ကောင်းမြတ်ခြင်းကိုပြောတယ်ယေရှုကလည်းခုနကချီးမိုးပေါ်ွယ်တယ်အားလုံးယေရှုကိုအကြောင်းကိုကျေးဇူးတင်တယ်ကျေးဇူးတော်ချီးမိုးတယ်အဲ့ဒါလေးကြီးပဲပြောရတယ်ဒါနှုတ်ကပတ်တော်ဒါနှုတ်ကပတ်တော်ပိုင်းသွားရင်ရောဖြစ်တယ်ခုနဝိညာဉ်တော်ကိုယ်ဝိညာဉ်တော်ဖော်ပြတဲ့အတွက်သူ့အတွက်တော့အသေးပဲရှိတယ်ကျွန်တော်ကျတော့အသေးပဲအခုကနားတော်တဲ့ခါမှာဘာမှကိုယ်မဖြစ်ပဲဖော်ပြခြင်းမရှိဘူးအဲ့တော့နှုတ်ကပတ်တော်နားထောင်ရတယ်ပြင်းစရာကောင်းတယ်ကျွန်တော်ကြည့်နေတော်တော်များများအိပ်ကြော်ညာတွေ့ရင်ကျွန်တော်ကတော့ဒီနောက်ကတော့ပြောရဲရှိလို့ကျွန်တော်ကြည့်နေကျွန်တော်မိပါလို့ကတိကြောင့်ကျွန်တော်ကပုံစံလေးတော့ကျက်ပြီးတော့တည့်ရပါတော့ဘုရားတော့ဘုံလို့ချတော့ကျွန်တော်မင်းကတို့ပဲဆိုတော့ချင်းမဆိုပြလာအောင်လုပ်ရတယ်အဲ့ဒီကဘုံနဲ့ပြုတ်ကြကျွန်တော်ကနောက်ကနေတရားဝင်တော့နေရတယ်ကျွန်တော်တို့တော့ကျွန်တော်ပြောချင်တာပြီးရပြီးတော့ပြီးတော့စားတော့ပြီးတော့ကောက်ပြုတ်ပြီးတော့ပြီးတော့မှာကျွန်တော်တို့တော့အဲ့တော့ပြီးတော့တော့ကျွန်တော်တို့ကမှားလားကဲမှားလားကျွန်တော်ကတော့ကမ္ဘာမှာဦးယေရှုကိုကျွန်တော်ကဖြစ်တယ်ကျေးဇူးတော်ချီးမွမ်းတယ်ပြီးတော့တောက်ကပါတော်ဝင်တယ်တောင်းတယ်ဒါပေမဲ့အဲ့ဒီအပိုင်းကမဖြစ်သွားလဲယေရှုရဲ့သေခြင်းကိုမဖြစ်တယ်ကျွန်တော်တို့ကဖြစ်တယ်အမှတ်ရတယ်အောင်းနေတယ်ကျေးဇူးတော်ချီးမွမ်းတယ်ဒါသေတာနဲ့ပတ်သက်လို့ကပတ်သက်ပါမယ်ကျွန်တော်ကဘာမှပြောရမှရှိအားလုံးကယေရှုကိုဒုထောက်ပြီးတော့မြေကြီးသူ့ပြေးဆိုတဲ့လူမြေကြီးချပြီးဆိုကြိုက်တယ်ကျွန်တော်ကအားယေရှုရဲ့သေခြင်းကိုမဖြစ်တာလဲကျွန်တော်တို့ကချီးမွမ်းတာဖြစ်တယ်ဒါပေမဲ့ယေရှုက I want to save you ကျွန်တော်ကတော့ I want to save you ပြီးတော့ I want to use you
แล้วเจ้าปัญหาไม่พี่ก็เจ้าเอาเชื้อขัดใจเลยเจ้าเอาเชื้อแล้วก็ตัวบาลอเลยก็ I want to use you to save others let me in ฉันว่าฉันว่าฮะเขาเดือดร้อนอะไรอย่างเงี้ยแล้วเอาเชื้อพิษมาเอาคนพิษมาเจอแล้วก็รอจบแล้วแต่ไม่ฉันเราต้องมีเนี่ยตู้จมูกได้ทำอะไรดีแล้วก็ในเนี่ยการที่เราฉันว่าพี่เนี่ยอิวเดียร์ฉันว่าจีเนียร์เสียชีวิตแล้วมันช่วยกันเนาะอิวเดียร์ดีกว่าฉันว่าจีเนียร์แต่มาเสียชีวิตเนี่ยช่วยร้อนอะไรขาดใจเรามาเสียชีวิตแล้วเขาเดือดร้อนเอวีนี่มาเปลี่ยนไปมาก็ใช่มาที่เนี่ยดีกว่าเอวีนี่เปลี่ยนเลยสุดละก็เพียงไปติดเลยจะเอาไปจะเอาไปเพียงแค่นี้หรอจะจะสีมาอุจจาระเอียก้าวยาวชัดละเอียก้าวยาวมุ่งส่งไปให้จะเอาเพียงยาวแบบนี้สีมานี้จริงก็แล้วจะเอาตาดีแต่สีเพี้ยนแต่สีจะอยู่ท่าไหนเออเพียงที่เกิดจะเอาสุดเตี้ยที่เกิดจะเอาไปพาพี่ไปแต่สีว่ามาเอวีนี่เปลี่ยนเนาะติดกองหน่อยไหมปูริวเปลี่ยนยีเนี่ยฉันเอาเปล่าปูยาเลยฉันเอาเปล่าแล้วกูมาเปลี่ยนแล้วแข่งเนี่ยไอ้ยีโน่เนี่ยฉันเอาว่าปูยูจับเนี่ยปูยูเจ็บอะไรเจ็บอะไรที่กองเนี่ยฉันเอาจีรอเอเชียสุดที่มาที่กองว่ามันเนี่ยย่องจีรอเรฟิวจีเนี่ยอะไรปูมาไม่รู้ว่าเรฟิวจีเนี่ยอะไรปูสุดที่มาที่กองจีรอมาพิจารณาพิจารณาเนี่ยแต่สีเมาเนี่ยมันเฉยดีอะอะกูยิ้มชูเลยอะวะไอ้ยิ้มชูยูฉันเอาว่าเปลี่ยนแต่เปล่าเนี่ยยิ้มชูจังเปล่าไอ้ปูกูเลิกกับมันเลยฉันเอาว่าแต่เนี่ยดีจูเนี่ยบาปกองเนี่ยสุดน้าเข้าอยู่แล้วแข่งในหาสุขภาพเลยแล้วแข่งอะไรจะมาเพื่อเลยว่าเราต้องดูดีเออเราเสียแล้วเปล่าเลยเขาดีจะมาเออเยี่ยมจริงวิญญาณกู้เทมาชีอายันรวยเขาดีเนาะแล้ววิญญาณกู้เทมาไม่ใช่เนี่ยอายันแค่ละฉันเอาไม่มาเลยฉันเอาไม่มากูฉันเอาไม่มาไปเลยไม่มาฉันนี่ไม่มากูก็เลยรอไม่ต่อกูเสียตัวเลยปีละรอละรอเด็กสักทีก็ลุกเช่นเดียวกันในทางเอ็งยังถอยช้อปปิ้งก็ว่าใช่ยังไงท่านเดียวยิ่งเนี่ยก็จะสาวเดียวกันเดียวจะไม่รู้จะยาวเลยเดียวจีเพื่อนเดียวกันจีดูยังพี่อาตามตัวนี้พี่อาโน้ตเชนุบิลี่พี่อาพี่อาอุชิเดลี่พี่อาอุชิพี่อาเวกุลโลโลเนสตัวนี้เนี่ยดูชีบะดูยูเชบะดูยูเชบะเราตีเนาะอะไรตัวนี้เราไม่ได้พิจิตรอันนู้นพี่อาพี่อาดูเรื่องจีจีจีเนี่ยไม่จีเนี่ยพี่อาพี่อาพอยากอะไรอันนั้นท่านเดียวตัวเดียวเดียวพี่อามา Jesus is my savior Jesus loves me Jesus loves you Jesus can saveYou, Jesus is waiting for your talking. Thank you. I'm in Germany. In Germany, zero no yam. Hey, me toa le sa zero toa ni ne eu ni pio ma kesi yao. Eu ni kesi pio ni ne zero la kesi yao. Kobo le kesi mau ni eu ni pio la mau. Eu ni kesi pio mu kesi mau ma kesi. Ba sa na mo de mu, de ba mu chao le yam ya.จะพัฒนามันเถอะบาร์เราบุรุษเราใช่สิ่งของของเราจะเราพัฒนามันจะโตจะเราพี่เดวันไหนพัฒนาขึ้นไปจะนี่ลงไปโตลงบางคนมาโตจะเราเบาไว้จะเราเลิกแล้วเนี่ยเอวี่เดียวที่อะไรเดียวที่เขาพาดไปมีลูกนี่จะมามีมาข้าวเนี่ยใครมากกว่าเดี๋ยวนี้อะไรมีอะไรลงเนาะมีของมาข้าวเนี่ยเก็บดีแต่เนี่ยมีอะไรงัดเลือดอย่างลูกนี้เอาละมา you are working for me now so พี่ว่าไม่มีพี่เป็นยายยายเอาละเราจะมีจะกู้ยืมได้ยังไอ้จะกู้ยืมจะเราคงมีอีกจะมาเพิ่มเอาพี่วิวเข้าหนีอาจารย์ว่า You decide Jesus name I'm Christian You are chosen by God through me you know Oh yeah I'm Christian Yes you are Christian But now your Christian life dead You are religion Christian Because oh, don't see Because you see Catholic club We can drink there We can gather There is a gambling machine there Jesus doesn't like drinking Jesus doesn't like gambling YouThis one, Jesus, me. Can I look at it? I'm not going to be able to. Can I look at it? But you don't mean that. Can I look at it? No. Oh, good. Tell you, we need to know. I put we need to know. We need to know how they are. That means how they are going. Jesus, tell me what they are going to do. They are going to do it. They are going to do it. Can I look at it? I have to find out your way. Can I look at it? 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 Can I look at it?As you know, because you send me money, I am working for money, I am working for money. That we met, I'm yet more doing it. You are in it, you know, she put on it. I'm yet so genius, but I'm never going to be crazy. Manalo, you know, they bought the new energy. I'm going to sell me a job. Don't know, don't know, she did. Try my mom, you know, but I'm going to be ready, ready, ready.เอ้ยมาจะเอาเปลี่ยนนี่เอ้ยก็เลยมาเอ้ยเนี่ยจะเอาเปลี่ยนนี่ซะก็ตัวเอ้ยนี่ลงเลยจะเอาว่าทะเลสาบยังไงมาไม่มาเลยมีทะเลสาบไหมกูกูเปลี่ยนมาไหมไม่ขอพี่ว่าใส่ใส่มาตัวสาบไหมเดี๋ยวเปลี่ยนอะไรไม่ตัวสาบเนี่ยตัวกูเลยยิ่งชุบจังเลยเปล่าอะไรเปล่าอีเนี่ยชาวไอ้ตัวแบบนี้ตัวไอ้มาตัวสีม้าคนนี้มาตัวสันเนี่ยที่มาย่างไม่ตีสาบเลยไม่มา
အဲ့လိုပြောအောင် I am walking for God မင်းကပြောနေတာအင်းဝင်ကြည့်ပြီးပဲဒီဟုတ်ရလားပြောအောင်ဖတ်ဆံကြအောင်ပြောအောင်ကျွန်တော်ပါအဲ့လိုနဲ့ကျွန်တော်ပြောပါဖြစ်တယ်အခုရှင်းနေနေတာဖြစ်တော့ကျွန်တော်ပြောတော့ဒီထဲမှာရှင်းနေလို့ရအောင်အလုပ်ဖွင့်ရမယ်လို့မပြောပါဘူးအဲ့ဒီအလုပ်က God ဖြစ်တယ်လို့အာမင်အာမင်ကြောင်းလို့ကြောင်းပါကျွန်တော်ပြောမယ် YouTube ပြောပြောပါလို့ကိုပြချင်တယ်ပြောအိမ်လုံးချင်တယ်ပေါင်းလုံးချင်တယ်ပေါင်းတော့အားရပါရပြောဒါပေမဲ့ဖခင်အလိုရှိအဲ့ဒီဆန္ဒကိုအားလုံးယေရှုနာမနဲ့မြင်ပြပါလေအာမင်ဖခင်အလိုရှိတဲ့အတိုင်းဖြစ်စီပါအာမင်ဟောဖခင်ရဲ့အဖြစ်မှာစာရနာတိတ်ဆိုတယ်သမီးမနိုင်ဖခင်သမီးကိုပေးပါတော့ယေရှုနာမနဲ့ကိုကြောင်းပါဒါနဲ့နေ့နေ့ပြောတယ်ကျွန်တော်ဘဝကိုကြောင်းနေတာဘုံနောက်ဆုံးလေးကျွန်တော်ကြားလိုက်ခံမယ်တုတ်တန်ကျန်ကျွန်တော်ကအဲ့လိုအချမ်းလိုက်တွေအများကြီးဖြစ်တဲ့အခါကျကျွန်တော်ဘယ်လိုလုပ်ရအောင်လဲဆိုတော့ဒီနေ့29ဆိုတော့သူကအချမ်းလိုက်ခန်းကြီးနဲ့အခန်းငယ် chapter နဲ့ verse နဲ့ပေါင်းလိုက်လို့ရှိရင်29ရှိရအောင်ကြီးလိုက်ပါလေကျွန်တော်6ကြီးလိုက်တော့ကျွန်တော်တုတ်တန်ကျန်မှာသွားတွေ့ရအဲ့ဒါပါလေဆိုလို့ရှိရင်အခန်းကြီး6ဖြစ်တယ်အခန်းငယ်23ဖြစ်တယ်အဲ့တော့6နဲ့23နဲ့ပေါင်းလို့ဖြစ်တယ်29ဖြစ်တယ်ဒီနေ့က29ရက်နေ့ဖြစ်တယ်ဆိုတော့ကျွန်တော်ကြီးလိုက်ရပါအဲ့ဒါအများကြီးကြီးမယ်ဆိုတော့အများကြီးကြီးလိုက်တဲ့အခါမှာကျွန်တော်အချမ်းလိုက်တွေ့အဲ့ဒါပါလေဆိုတော့အကြောင်းဘူးကားလေပြည့်ရတော်ဒီရဲ့မိခွင့်ဖြစ်တယ်ပြည့်ရတော့ပါလေမိခွေဟုတ်ပြီနော်ပြည့်ရတော့ဆောပါလေမောရှိလက်ကမိပြည့်ရတရားလေဟုတ်တယ်မလားလူတွေမကောင်းတာမလုပ်ပါဘူးကောင်းတာလုပ်အောင်အဲ့ပြည့်ရတရားမဟုတ်လားအဲ့ဒါကဘာဖြစ်လဲမိခွေမိခွေဟုတ်ပြီနော်ဘာဖြစ်လဲမိခွေဖြစ်ပြီးလို့ရှိရင်နောက်တော့ပြည့်ရနေပါပြီနော်သင်္ကားတော့ဘာဖြစ်လဲအလင်းဖြစ်တယ်တဲ့တရားတော့ခုနပြည့်ရတော့ဘာဖြစ်လဲမိခွေတဲ့တော့မိခွေဆိုတာအလင်းလားမိခွေဆိုတာအလင်းလားမိခွက်ပဲပေါ့ပြောပါမိခွက်လို့ပြောရဲဆိုတော့မိခွက်ပေါ့အလင်းလို့ပြောဒါပေမဲ့တရားတော်ကြတော့ဖြစ်နေအလင်းဖြစ်သွားပြီလေဒါမှမဟုတ်တရားတော်ဖြစ်နေအလင်းအလင်းအလင်းဖြစ်သွားပြီပြီးတော့မှနောက်မှဘာဖြစ်တော့ဆိုအပြစ်ကိုပြတ်ချက်တော့အပြစ်ကိုမလိုပါနဲ့ပြတ်ချက်တော့ဖြစ်နေအိုးပါတာစကားဒီပါဖြစ်နေအသက်လမ်းဖြစ်ပြီဟာရှယ်လေးကကျွန်တော်ဖတ်လိုက်တဲ့ကောင်အာဘာကြောင့်လဲဆိုဆရာထွန်းကအနေပေါ်နေရလို့အသက်အသက်လို့ပြောဟုတ်တယ်မှာတော့ဒီကျဲစာလာဖြစ်နေကိုယ်ကျဲမှာအသက်ဖြစ်လာမှာယေရှုဒီမှာဖြစ်နေအသက်ဖြစ်နေဟုတ်တယ်မှာလမ်းကြီးဖြစ်နေတမန်တော်ဖြစ်လာဖြစ်နေအသက်ဖြစ်နေအသက်ဆိုတာဖြစ်နေတေးတာမဟုတ်ဘူးလေကျွန်တော်ပြောတော့ပါအသက်ဆိုတာဖလုတ်ချားနေတယ်ကျွန်တော်ပြောတော့ဟုတ်တယ်မှာအဲ့ကျွန်တော်ဘွာရအောင်ပါဖြစ်နေဖလုတ်ချားကျွန်တော်ပျော်နေတာကျွန်တော်ကလေအရင်တော့ဆိုတတ်သိနေတာခဏခဏအခုလည်းပျော်ပါဗျရောအနေရှောင်းတွေ့ဘူးအခုကျွန်တော်အစာမစားနိုင်တယ်ကျွန်တော်ပြောတာအချက်ချက်ချွတ်တယ်ကျွန်တော်ပြောတာဒါတွေကဘာဖြစ်လဲအသက်ဘောဟုတ်တယ်မှာယေရှုကျွန်တော်ထဲမှာမရှိရင်ကျွန်တော်ဒီစကားတွေကိုပြောလို့ရမှာဒီအမှုရားနဲ့ကိုပြောလို့ရမှာမရပါဘူးဒါကြောင့်မို့ယေရှုကပြောတယ်ဒါကြောင့်မို့ဒီထဲမှာဘာပြောလဲအပြစ်ကိုဘာဖြစ်လဲပြတ်ချက်တော့ဘာဖြစ်လဲအောမာတာစကားဆိုတော့ဆရာကျွန်တော်ကိုကျေပါဘာပြောလဲဆိုကိုယ်ရဲ့တူတာရင်းနဲ့ဟိုစုံပူနေတာပဲကျွန်တော်ပြောတော့အဖေကြီးပြည့်ပြီးတော့တစ်ခါချိန်မောင်းနေတာပဲလေမမလေးနားထောင်ရှင်ပါဘူးတဲ့သဘောပါစတဲ့ရဲတော့တိုင်းနေဟုတ်ရလားတော့သူကအပြစ်တင်တာမဟုတ်ဘူးအပြစ်တင်တာမဟုတ်ဘူးအပြစ်ကိုပေါ်ပြတာဖြစ်တယ်ဂျာကိုနားမလည်ဘူးအပြစ်ကိုပေါ်ပြပြီးတော့ဖြစ်တာလေအသက်လမ်းဖြစ်ဖို့အတွက်ကိုအားလုံးကိုဖြစ်တာလေအမောင်းခံပြီးတော့ဖြစ်တယ်သူကကောင်းကင်နိုင်ငံကိုဆွဲခေါ်နေတာဖြစ်တယ်အပြစ်တင်ရတာကအားရလားဟာပြီးတော့မဟုတ်ဘူးအပြစ်ကိုပေါ်ပြပြီးတော့မင်းတို့ကဖြစ်တယ်ဝိညာဉ်တော်နဲ့အသက်ရှင်မှာဝိညာဉ်တော်ပါတယ်ဖြစ်တယ်အသက်လမ်းခီးဖြစ်တယ်ဆိုတာကိုသူကအမောင်းခံပြီးတော့ပြောလို့ကျွန်တော်လည်းအခုသူနဲ့ဒါနဲ့မြောက်ကတိုင်ငါအောင်ရှိဘူးတင်သူလက်ကျွန်တော်မတင်ဘူးကျွန်တော်တို့ကကိုဟာနေကိုသွားတာဖြစ်တယ်ဒါနဲ့ပဲသွားရမှာဖြစ်တယ်လမ်းကတော့အတူတယ်ဘာဖြစ်လို့လဲဆိုတော့ဆရာအတူဖြစ်တယ်ကျွန်တော်ကအေးမှာသူဆရာလည်းဝိညာဉ်ကဆရာကျွန်တော်ဒီတန်ရှင်းတော့ဝိညာဉ်ကသူ့ကိုတင်လို့ကျွန်တော်ကိုတင်လို့ဒီထဲမှာရှိနေလူတွေကိုလည်းဖြစ်တယ်အတူတူလည်းတင်မှာပေါ့ဒါကြောင့်လို့ဒီထဲမှာရှိနေလူတွေကအခုကျွန်တော်တို့ဘသူ who am I am who we are ဆိုတာသိရတယ်ဒီထဲမှာလက်ခံနေဆိုရဒီထဲမှာရှိနေတဲ့လူတွေရဲ့ဝိညာဉ်တော်ဟာဆရာတစ်ခုရဲ့ပေါ့မဟုတ်တော့ကျွန်တော်ကရဲ့ပဲနေရဆိုရင်တော့ဒါပါဖြစ်တယ်ဆရာတော့ပါဖြစ်တယ်လူကြီးဟုတ်တယ်မှာဒါကြောင့်ဆရာကပါဖြစ်တယ်အရေးကြီးတယ်ဟုတ်တယ်မှာမျက်စိရအရေးကြီးကြည်လင်ပါဖြစ်တယ်ကိုယ်ခံတာပါဖြစ်တယ်အလေးဖြစ်တာဖြစ်တယ်အဲ့ဒါကျမ်းပိုက်တစ်ခုတော့နောက်တစ်ခုကျွန်တော်ဖတ်ပြမယ်မြန်မာနေတော့နောက်တစ်ခုကပါလဲဆိုရင်ရှင်မာကုအဲ့ဒါကပါလဲဆိုရင်အခန်းကြီးလေးအခန်းငယ်25အာဒါဆိုကျွန်တော်ပြမယ်အခန်းကြီးရပါလေအခန်းငယ်ရပါ25တောင်းရပါ29ဒီနေ့ပါလေ29ရဲ့ကျွန်တော်ပြမယ်တော့အဲ့ဒီလို chapter number နဲ့ verse number နဲ့ပေါင်း29ကကျမ်းစာရဲ့ဒီထဲမှာအများကြီးရှိတာရှိတော့ပေါ့အများကြီးရှိတယ်ဒီကျွန်တော်ပြောတော့ပေါ့မဟုတ်ဘူးလားအချိန်မှယေရှုထံထပ်လာပေါ့အဲ့ဒီထဲမှာမဖြစ်လေကျွန်တော်ပြောချင်တဲ့ဟာကျွန်တော်ရဲ့အသက်တာမှာအသက်ဖြစ်နေတဲ့ကျမ်းစာတွေမှာဖြစ်နေတာဟာအိုးအများကြီးပဲကျွန်တော်ပြတာကျွန်တော်ပြတာကိုယ့်ထဲမှာအသက်ဖြစ်တဲ့ကျမ်းစာကိုရှာဖို့လွယ်တာလွယ်တာတစ်ခုရဖို့တစ်ခုရဖို့လွယ်တာတော်ဖတ်ယူရတယ်နော်မတိရဘူးညားတယ်ဒီကျွန်တော်ပြောတော့ဟုတ်တယ်မလား
လေးငယ်နဲ့ဖြစ်ပြီးတော့ဟာဆိုဖြစ်သွားတဲ့ကျမ်းပိုက်တွေကမလွယ်ဘူးတော့ကျွန်တော်တို့ကအခုကျွန်တော်ပေါ်ပြတာလွယ်ဘာဖြစ်လို့လဲနမချင်းချက်အထဲမှာဝင်နေတော့ရှင်လို့ဝင်နေတော့ကတင်လို့နောက်တစ်ချက်ကတေချာဆရာကိုကန်းတန်းနဲ့ပေါ်ပြတယ်ဒီထက်မှရှိတဲ့လူတွေကိုလည်းဖခင်ကသူနဲ့လိုက်ကြဟာပေါ်ပြမှာပေါ့အမေတေချာမုန်းတဲ့ကိုဒီနမတင်နဲ့ပေါ်ပြမှာဖခင်ကကျွန်တော်ကဒီထဲမှာရှိတဲ့လူတွေစပင်းကိုတော့ရှင်ထားတာဒီထဲမှာရှိတဲ့လူတွေရဲ့အကြည့်နေချက်အိုးအကုန်လုံးကိုတည်ပြီးမှဖြစ်တယ်သူကိုကြီးကျင်တာကိုဆရာကြီးကိုတဲ့မှာပြောလို့လက်ကိုရားနေတယ်ကိုကြီးကျင်တာဒါပေမဲ့ကိုကတော့ဖြစ်တယ်ဟုတ်ကဲ့လားကိုကဒီလိုလှည့်ပြီးတော့ကောင်းတာလေးစာနေမှာဖြစ်တယ်ကြည့်ပြီးတော့ကျွန်တော်ပြောတော့ဟုတ်တယ်မလားဘုရားကိုလည်းကြည့်တယ်ဟုတ်တယ်မလားမျက်စိရတယ်မဖြစ်ဘူးကြည့်တယ်မှာဆရာတိုင်းကိုဖြစ်တယ်မချစ်ပါဘူးအဲ့ဒီဆရာကဘာဆရာလဲဆိုတာသိချင်ပါတယ်လေးတာပါအဲ့ဒီဆရာဟာဘုရားတန်ရှင်းတော်ဝိညာဉ်တော်ကိုလက်ခံတဲ့ဆရာဆိုရင်ဟုတ်တယ်မလားတန်ရှင်းတော်ဝိညာဉ်တော်လက်ခံတယ်ဆိုတော့ဒါရှင်ကိုပြောက်လာကြားလာနေပါလေရှိတာဟုတ်တယ်မလားပြားပြင်ဘယ်လိုကိုးကြရမလဲနာဝိညာဉ်နဲ့လည်းကောင်းပါပြီလေတစ္ဆာနဲ့လည်းကောင်းကိုးဝယ်ရမှာမဟုတ်ဘူးလားနာဝိညာဉ်နဲ့လည်းကောင်းလို့ကိုးဝယ်ရမယ်လို့ပြောပြီးတော့ဝိညာဉ်တော်ကိုဆန့်ကျင်တယ်ဆိုတော့လဲဒီမှာစင်သွားလို့ထင်ရှားနေတာပါဟုတ်တယ်ပြောတော့ခဲ့နော်အဲ့လိုမျိုးပေါ့ဆိုတော့အဲ့မှာအကမ်းကြီးကဲနေတဲ့ဆက်ကပါလေအကျဉ်သူကြီးရဲ့ရတဲ့ထုံထူကပေးဦးကြီးအကျဉ်သူကြီးစင်းရဲ့ထုံထူကရှိတဲ့ညာကိုနောက်နေဟာပြတ်တော့တို့ကပဲအကျဉ်သူကြီးရတဲ့ကြီးရဲ့ထုံထူကိုပေးဦးကြီးဟာရတဲ့တဲ့ကိုပေးဦးကြီးအခြေသူတွေကဘာဖြစ်လဲဆုံးရှုံးကြီးအခြေသူတွေဘာဖြစ်လဲစိတ်ရဲ့ကြီးထုံထူမှရှိနေတာကြီးတော့စိတ်ရဲ့လူစရာတော့တယ်အဲ့ဒါဘာလို့ပြောတာကျွန်တော်ပြောမယ်ကျွန်တော်တို့ဒီနေ့လာတယ်ကျွန်တော်တို့ဘဝကြီးစွန့်နေကျွန်တော်တို့ဘာဖြစ်လဲနေ့စဉ်ကျွန်တော်ကလဝါကတံထမ်းပြီးတော့ယေရှုနောက်ကိုလိုက်တဲ့လူတွေဖြစ်ပါတယ်ကျွန်တော်ဒီအုပ်စုကလူတွေဖြစ်ပါတယ်ကျွန်တော်တို့ဟာကိုကိုကိုဘာဖြစ်လဲငင်းတယ်ဟာဖြစ်ပါတယ်အစာတိတ်ကြိုက်တဲ့ကိုကိုတွေအစာမစားတဲ့နေရာဖြစ်ပါအစာအရင်ကြီးတဲ့ဆရာထုံထုံအစာမစားတဲ့နေရာဆရာဘယ်လိုအစာကြီးအောင်တိကျချွေးကြည့်ပါသူစက်တယ်ပြီးတော့အဲ့မှာလည်းသူစက်တယ်ပြန်ပေါ့ဘယ်ရစက်တယ်ဖြစ်နေလဲကျွန်တော်အန်အောရတယ်ဒါနဲ့ဘယ်တော့တော့အန်အောရတယ်နောက်တော့ကျွန်တော်သူနဲ့တူလာသူစားတယ်ဆိုကျွန်တော်လိုက်စားတယ်အဲ့တော့၃ရက်ကိုပါပြန်လဲစားချောင်ပြီးတော့၃ရက်စားအောင်တစ်ခါလဲစားတာဖြစ်တော့အဲ့ဒါပါလဲဆိုတော့ကျွန်တော်ပြောရမယ်ဒီကခုကျွန်တော်တို့ဒီလိုတော့ကိုယ့်ကိုပေးစမ်းပြီးတော့ကျွန်တော်တို့ညားပြီးတော့ကျွန်တော်တို့ဘုရားကျောင်းပြောနေစမှာဒီတရားတွေကဘာဖြစ်လဲခုနကပြောလို့ပေါ့တည်ရမှာရပ်တယ်ဆိုတာဒီတရားတွေကကျွန်တော်တို့ပြောတာကိုဘုရားပြောတာကကျွန်တော်ကပြောတယ်ဘုရားပြောတာYou are talking by me. You are not talking by me. I am not talking to you. God is talking to you. You are not talking to me. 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 I am talking to you. I am living for God. I am for God, for God, for God. Not for me, not for me, not for my family, not for me, not for... I don't know what you are doing. So you are working on this. So you are doing this. You are doing this. You are doing this.ကျွန်တော်တို့ပြောမိတာဟုတ်တယ်တရားစကားတွေကိုလည်းတရားတွေကရတဲ့တဲ့ဆိုတော့ယူလိုက်တော့ရသွားတယ်လေအဲ့လိုရတဲ့ဘူကိုထပ်ပြီးတော့ပေးအောင်လေဆိုတော့အဲ့ဒါကိုပြောတာဖြစ်ပါတယ်ကျွန်တော်ကသိရင်တော့ဒါကျွန်တော်တို့ပြောနေစကားတွေကိုတေချာနားထောင်မှာနှလုံးသားဖွင့်မှာလက်ခံပါဖေရထပ်ပြီးတော့တင်ပေးအောင်ပါဖြစ်တယ်အဲ့ဒါတကယ်တော့ဘုရားနဲ့အချင်းတူဒီစေရည်ဆိုတာဘာဖြစ်လဲဝင်လာတော့လေဝိညာဉ်ရဲ့တရားဖိတ်ဆက်လာတော့လေပို့တော်ဖိတ်သွားလေကျွန်တော်ကတော့ဟုတ်တယ်မှာထပ်ပါတယ်ချာထုံးတော့နောက်တော့မတွေ့ဘူးကျွန်တော်ကတော့ဒီလိုင်းရှောင်းနေပါဘာဖြစ်လို့လဲတော့မသိဘူးဘာလို့လဲအဲဒီလိုသွားရင်သူတွေကဖြစ်တယ်ချမ်းသာဆင်းရဲတာဆင်းရဲသွားပြီလေဝင်လာတဲ့တော့ပူဆင်းရဲသွားသေးတယ်ဟုတ်တယ်လားဝင်လာပြီးထွက်သွားတော့မှပဲသူကဖြစ်တယ်မကြည့်မနှက်ဖြစ်တယ်ဟုတ်တယ်မဆာကိုကိုနဲ့တွေ့ရတော့မနေ့ကနေ့ကပြောင်းလဲပြီးတော့ပြင်မှာပြောနေတာတော့ရိုက်ချင်နေတာတော့ဆိုအဲဒီလိုသွားရင်သူတွေကဖြစ်တယ်ဆင်းရဲပြီအဲလိုဆင်းရဲရင်ဘာဖြစ်လဲဖျားတယ်ကသူ့မှာရှိရတာကဖတ်ပြီးတော့ဘာဖြစ်လဲနှုတ်တယ်သဘောပေါက်ကျွန်တော်ကတော့အားရရအောင်အဲ့တော့ကိုရှိနေတဲ့ပြဿနာတွေကပုံများလာပို့မရှိပါဘူးဆိုတာထပ်မြုပ်မယ်ဆိုတော့မော်ရီကျွန်တော်ကတော့ဒါကြောင့်ကျွန်တော်ပြောရင်တော့ဝိညာဉ်ရဲ့စီကိုဖွင့်ပါအခုနောက်ဆုံးတော့ကာလာရောက်တော့မှဖြစ်တယ်အဲ့တော့ဝိညာဉ်ရဲ့စီကိုဖွင့်ပါဘုရားရှင်ကျွန်တော်တို့လေပြောရရင်ပြောတယ်ကျွန်တော်ပြမယ်ကျွန်တော်လိုဖြစ်စေခြင်းနဲ့ဘုရားရှင်ကျွန်တော်မိန်းမလိုဖြစ်စေခြင်းနဲ့ကျွန်တော်ကပြောရရင်မိန်းမကလေးရတယ်ကဲဟုတ်ပြီနော်ကဲနောက်ဆုံးခုရှင်ရောင်းဟန်အခန်းကြီး16အခန်းငယ်23ဟာဒါဆိုရင်ဆက်ချောင်းနဲ့ဆက်တော့ပြောင်းပါလေ29ကျွန်တော်သင်္ချာဆရာဖြစ်တာအခုမှကျွန်တော်ဒီကတန်သွားပြီကျွန်တော်ပြောတော့ကျွန်တော်ချမ်းလိုက်ရှာတိတ်လို့ရတယ်မနေ့ပြန်30မနေ့က30ကျွန်တော်ပြောရမယ်ပြောဖျားရှင်ခွင့်ပြုမယ်ကျွန်တော်ပြောမယ်ပြောရင်ကျွန်တော်ပေါင်းပါလေလိုက်ပြီးတော့30ဖြစ်တာလိုက်ရှာပါလေကျွန်တော်ချမ်းလိုက်ရှာလွယ်တယ်နော်ဒ
damage ไอ้แค่ คุณ จะ บอกว่าจะไม่ไปกองล่ะฮ่าก้องเลยมาป้อมไม่ยอดชาครับเราเลยไปเนาะกองเนี่ยกูก็ถ่ายไปโอเคนาวซ้อมก็ถ่ายไปอีกตัวนี้อย่างกองบาเลยสุดท้ายอาการนี้เสร็จแล้วอาการเนี่ยชาลงชาเนี่ยครับเราอ่ะกันกันเราก็เราแกเราเปลือกกันน้องน่ะบอกว่าเตียกองนี้ไปหมดเนี่ยครับเราอ่ะ 这个是今年，对嘛？发生的今年，今年，对嘞，那巴黎，他妈第二路，第六啊，那就因为冬天比较大嘞，就为了那里，过俺路的要跑表你嘛，好的，家人家都过来，跑表嘞，哪能那再弄干了，哪能那再搞，哎呀，都过来，第六啊，跑表嘞，对哇，就弄来就表了，就弄来就太高表嘞，过，看里面，过来，对嘛，吃点西西嘛，对嘞，就弄来，就弄来。 จะน่าตุ๊กตาไม่ได้ไม่ดีจะน่ากันนั่งกองเนี่ยถึงจะเช่าในสตูดิโอเนี่ยรู้ไหมฮะจะสักกูเรื่อยอยู่จะน่าเปลี่ยวเนี่ยหรอเช่าในสตูดิโอเปล่าเนี่ยสักกูเลยมาที่นี่เนี่ยสักกูเลยมาเปลี่ยวมาหรอเช่าที่โน้นมาหรอเที่ยงแล้วหรอเช่าที่โน้นมาหรอเช่ามาอุจจาระอย่างเงี้ยลาบีนี่ไอ้จ้างไอ้จี้อะไรแบบนี้เนี่ยเชี่ยนี่ฮะพวกเนี่ยเราเชี่ยนี่เนาะแบบนี้ตั้งมาที่อันนี้พี่สุดเลยทุกวันนี้เราดีจะเราไม่มาเลยดูเ
တ်တယ်ဆိုတာဘာကိုပြောတာလဲဒီကျမ်းစာကိုပြောတာမဟုတ်ဘူးလားကျမ်းစာကိုပြောတာမကျမ်းစာကအသက်ဖြစ်လာတယ်အဲ့ဒါနှုတ်ပတ်တော့မဟုတ်ဘူးလားဒါဆိုရင်အသက်ဖြစ်လာတယ်ဆိုတာလဲဆိုတာလဲမှာဝိညာဉ်တော်နဲ့ကျင်းလို့လို့ရတယ်ဒါကြောင့်မို့တမာတရားနဲ့ပြည့်စုံတဲ့ဝိညာဉ်တော်ဆိုတော့အဲ့ဒီဝိညာဉ်တော်ကိုကျွန်တော်တို့ကကြိုဆိုမှာလားကျွန်တော်တို့ကစက်ကျင်မှာလားတမာတရားနဲ့ပြည့်စုံတယ်ပြီအဲ့ဒီဝိညာဉ်တော်ဒီဘာဖြစ်လဲကျွန်တော်တို့ဘာဖြစ်လဲရောက်လာတဲ့အခါမှာတစ္တမာတရားကိုသင်တို့ကအကျွေးနဲ့တုံတင်ပြတ်တာနေဒီကားကိုကျွန်တော်ပြောချင်တာကျွန်တော်ညီကုန်းချက်ပါလေကျွန်တော်ပြောချင်တာဗါလဲဆိုရင်ဒီတမာချက်စာအမှန်တော့ချစ်ဖို့ပါကျွန်တော်ဒီတမာချက်တော့မဖတ်ရဘူးတမာချက်တော့ဖတ်တဲ့လက်ကိုဖြတ်တယ်ဆိုတာကျွန်တော်ဖြတ်ခံနေတယ်ကိုကျွန်တော်သိတော့အရင်တော့တမာချက်စာကိုဖတ်တဲ့မျက်စိကိုဖောက်တယ်ဆိုကျွန်တော်ရှေ့တော့တန်းစီပြီးဖောက်ခံမှာဖြစ်တယ်ဗါလဲလို့လည်းသိတယ်သူကကျွန်တော်ဟောင်းနားရတယ်မျိုးလုံးကျွန်တော်သိတယ်ဖះတာဖះစီလာသူဖောက်တာသိတော့မှာလူရအောင်မြန်မာပေါ့ညလုံးဖောက်ပြီးတော့တော့ပါပဲစာတန်ဖောက်တယ်ကျွန်တော်ကတော့ဟုတ်တယ်ခန္ဓာကိုယ်မှာရှိတဲ့ကျွန်တော်နဲ့ကပ်နေတဲ့စာတန်အဲ့ဒီအကောင်ကျွန်တော်နဲ့ကပ်နေတဲ့ဖောက်တယ်ဖြစ်တယ်ကျွန်တော်ရဲ့ဝိညာဉ်ကဘုရားကသူမဖောက်ခင်ကခေါ်သွားပြီဖြစ်တယ်အာမင်ဘုရားကလည်းသူ့သားမျိုးတစ်ချက်သူနဲ့နေကိုတည်လာတယ်သူကအရေးတကြီးကြီးနဲ့ကျွန်တော်တို့ရဲ့လိုအပ်ချက်ကိုပြည့်ပေးမှာတော့ဘုရားဖြစ်တယ်အာမင်ရောက်စင်ဘုရားရှင်ကောင်းကြီးပေးပါစေအာမင်Hallelujah. Amen. Pero nadie va a venir. Amigo, ¿no? Se haga de que haya para allá, de que un lugar de saternales se hace, ¿no? Tú te hombre, yo no. Allí no vas a venir, tú, ¿vale? Que te echaste. Mucho que hay con la gente, tú apaló la eso. Allí, le llamas a caer en la gente, igual, ni tú le, no le pongo ahí. Todavía en vaina te hago un pago. No puedo, no puedo, no puedo, ¿no? ဆောပြောနေတာတကယ်ပဲเนาะဘုရားခင်ဒီမှာဆောရုံချင်တယ်အခုဆောထိုင်နေဘာခံစားလဲဆိုတော့ကျွန်တော်မှာရှိရတယ်လို့ဘုရားကအရင်ချက်တာဖြစ်တယ်အာမင်ဆောဒီနေ့ရောက်စီတယ်เนาะအတန်ကတော့ဘယ်လိုဖြစ်နေလဲဒီကဆောင်းစင်ဆက်ကလည်းเนาะကျွန်တော်စိတ်ကိုင်းတော့သိနေကြတယ်ဒါပေမဲ့လည်းကျွန်တော်ဒါပဲရှိတယ် no choice เนาะဆောကျွန်တော်တို့ကလည်းစကားပြောရင်ဒီရဲ့အတိုင်းပဲတူလေးပြောရတဲ့ဒီဆိုတော့ကျွန်တော်တို့နားနေတဲ့သဘောတော့ရှိတယ်So, so now let's see. I think you have to win it on your stand or no longer. Okay, now, I don't want to tell you what I'm pushing to try me. I don't even want to know some people. Quite you know what I'm paying you know. Okay, I'm not going to know what I'm saying. I'm saying, yeah, yeah, yeah. Then it's all right. I'm teaching you behind, you know. So, no, but I'm not going to do what they call it. To do what I'm going to call it. So, I'm not going to do what I'm going to do. I'm not going to do what I'm going to do. I'm not going to do what I'm going to do. I'm not going to do what I'm going to do. မတူတော့ပါတယ်ပါပေါ့အကုတ်ကုတ်ပေါ့မတူတော့လားအဲတော့အဲ့တော့ဆောပြောချင်တာကသူကမြင်ပါတယ်ဘာလဲဆိုတော့သူပြောနေတဲ့ခုချက်ပါတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေကယေရှုရဲ့တည်ခြင်းကိုဘာဖြစ်လဲအားလုံးဟုတ်တယ်လက်ခံတယ်အဲ့ဒါသူရှင်ခြင်းကိုပြောပါသတိထားကြတယ်ဟုတ်တယ်တခြား topic ရောက်ပါတော့ဒါလည်းဝင်ရောအဲ့ဒီကြောင့်ဆောကျွန်တော်အဲ့ဒါလေးကိုအဆုံးသတ်စေဆောအဲ့ဒီအရပြောဒီကတော့နောက်ပါကျွန်တော်စဉ်းတော့ဆိုင်ရောအဒီယိုပြန်တဲ့ဆောယေရှုရှင်အာမင်က
ဒီနေ့ခရစ်တော်ကယေရှုရှင်ရဲ့မလို့အဲ့ဒီစီးမှာဘာလို့တည်နေရလဲအခုခြေတော်ချင်းမလဲခြေတော်ကာလာခြေတော်ချင်းမနဲ့ဒါပေမဲ့ကျွန်တော်တို့ကိုရတယ်ယုံကြည်သူရတယ်ခြေတော်အခြေတော်အတုအစစ်မဟုတ်ဘူးအစစ်ကမှရတာအဲ့ဒီယေရှုပြည့်ရမှုကိုပြမှာစစ်ကိုတာအဲ့တော့ကျွန်တော်ခါးစားစစ်ကြာဟိုနားလဲနော်ကျွန်တော်ပြန်ပြောမယ်အခုခြေတော်ကာလာလို့ပြောတယ် grace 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 တကယ် grace ကကျွန်တော်မင်းကလည်းမခြေတော်ချင်းမလဲအိမ်ဝင်ရတော့ကောင်းဝင်ရတော့ခြေတော်ချင်းမလဲကောင်းပါလေကျွန်တော်ကောင်းစီမလို့ကောင်းစီရအိမ်မပိုင်ဘူးလို့အိမ်ပိုင်ကျွန်တော်ဘုရားရှိခိုးတာခြေထုနဲ့ကောင်းတယ်။ဒါပေမဲ့တကယ်ဘုရားပေးတဲ့ခြေထုဆက်ရရတဲ့အိမ်ပါ။မဟုတ်ဘူးခြေထုတော့စစ်မှန်တဲ့ခြေထုတော့ကျွန်တော်တို့လောက်ရတယ်ဘာမှမပေါ့။ Yes. အလုံးစုံပြောင်းလို့ပြရတယ်။ကျွန်တော်တို့ဝယ်တဲ့အိမ်ကအကျွေးနဲ့ဝယ်တာ။ခရစ်ရဲ့အကျွေးနဲ့ဝယ်တာနှစ်ပေါင်း30ပေးရတယ်အကျွေး။အိမ်လုံးဝယ်အမေရိကန်ကတော့30ကားစီးဝယ်9နဲ့လူတစ်ယောက်ကအိမ်လုံးကားစီးဝယ်တယ်30နဲ့အကျွေးနဲ့ပြရမှာ300တက်တော့။ဒါပေမဲ့ခြေထုတော့ချင်းမလို့အဲ့ဒါကတူကျေလို့ဖြစ်တယ်အစ်စ်ကျေလို့ခံစားစေချင်တယ်အာမင်အာမင်ဒါကြောင့်ရှင်ရင်ကြောင့်နည်းနည်းလေးဆက်လက်ဆက်ဆရာပြောတာကျေစုကျေစုတော့အတုဆိုတော့အခုနကဆရာကတက်ခဲ့တဲ့လူတွေကအကွက်တော့ရမှာပေါ့နော်ဟာဒီလောက်ကျေစုတော်ကြီးကိုတဲ့မှာအတုလို့ပြောရဲဆိုပြီးတော့ဟာဆရာတော်တော်တော့လုပ်တယ်ဒီရောက်တဲ့အကွက်ပေါ့ဟာကျေစုတော်အတုလုပ်တယ်ဆိုတော့ဟုတ်တယ်မဟာဒီဆရာတော်တော်မစ္စတာ professor တေချာတော်ကြီးကြီးကြပါဘူးဟုတ်တယ်မကျေစုတော်အတုလို့ဆိုပြီးရှိရဲလို့ပြောပါဘူးမဟုတ်ဘူးကျွန်တော်ကလားကျေးဇူးတော်ကကျွန်တော် one package ကသူကနှစ်ပိုင်းရှိတယ်တစ်ပိုင်းကပါလေဆိုရင်ယေရှုရဲ့တည်ခြင်းကိုကိုကတချို့တည်ပေးတာယေရှုရဲ့တည်ခြင်းကိုကျွန်တော်ကမပြင်းနဲ့လက်ခံကျွန်တော်ပြတ်မယ်ကျွန်တော် August လ2ရက်နေ့မှာကျွန်တော်ဖျားကိုလက်ခံတယ် September လ22ရက်နေ့မှာရက်40ကျားတဲ့ကမှာဖျားကိုကျွန်တော်ဒူးထောက်ပြီးတော့ကျွန်တော် 100% ကျွန်တော် surrender လုပ်လိုက်တယ်ကျွန်တော်နှစ်ချိန်အဲဒီမှာဖျားကြီးကဘယ်တော့ကောင်းပြလဲဆိုကျွန်တော်ကို August လ2ရက်နေ့မတိုင်ခင်မှာတည်ပေးတာကတည်ခြင်းနဲ့ပတ်သက်တာပဲအာကျွန်တော်လည်းဒီလိုလူလိုက်တာပဲကျွန်တော်တရားကောင်းပြလိုက်တာမင်းကောကအုံကြောင့်မင်းရဲ့ထပောက်တရားကအကုန်လုံးဖွင့်ပြီးတော့ကျွန်တော်တို့ရဲ့ဟာဆိုပြီးတော့ကျွန်တော်လက်ခံလိုက်အဲ့တော့ Okay ဆိုနေရင်ပြီးတော့မှ Okay ဆိုနေရင်တင်းရနေပြီးတော့စက်တင်ဘာလ3ရက်နေ့ကျရက်40မှာ तू ကယေရှုရဲ့ရှင်ခြင်းကိုပဲ तू ကပြောတာဖြစ်နေလားအဲ့ယေရှုရဲ့ရှင်ခြင်းဆိုယေရှုရဲ့တည်ခြင်းကိုလက်ခံပြီးသွားပြီးတဲ့လက်ခံပြီးသွားပြီးဆိုတာနဲ့မင်းနာမင်းရဲ့ဝင်လာတော့မယ်မင်းကောင်လက်ခံရမယ်ပြီးလို့ရှိရင်နာမင်းရဲ့ဝင်လာတဲ့အခါမှာလေမင်းရဲ့အแทမှရှိတယ်မကောင်းတာတွေအားလုံးကိုမင်းဆွတ်ရမှာဖြစ်တယ်ဒါပေမဲ့လေအဲ့ဒါမပူတဲ့နာသားတဲ့ငါဆွတ်လို့ပြန်မှာဖြစ်တယ်မင်းကဒီရဲ့ငါ့ကိုခတ်လိုက်ပါလေငါ့ကိုအကုန်ကြီးတောက်လိုက်ငါအကုန်လုပ်ပြီဒါပေမဲ့မင်းကမလုပ်တော့ဘူးတော့လေအဲ့ဒါဆိုတော့သူကျွန်တော်ပြောတဲ့အခါမှာကျွန်တော်ကသူနဲ့နောင်ရင်ချတာအများကြီးပဲတော်တော်ချာအဲ့စတိုရီကတော်တော်ချာအဲ့လိုပြောပြီးနောက်ဆုံးမှကျွန်တော်ကဖြစ်တယ်သူ့ရဲ့ချစ်ချင်းမြတ်တာနဲ့သူက by force နဲ့ပုံပဲနဲ့ကျွန်တော် by love နဲ့ကျွန်တော်လုပ်လာတဲ့အခါမှာဒီယေရှုရဲ့ချစ်ချင်းမြတ်တာကိုကျွန်တော်ကသိရမဟုတ်ဘူးနားလည်ရမဟုတ်ခံစားလာတာဖြစ်တယ်ကျွန်တော်ကသိရအောင်ကြော်လာတယ်နားလည်ရအောင်ကြော်လာတယ်ကိုယ်ထဲမှာခံစားလာတဲ့အခါကျတော့မနေနိုင်တော့ဘူးဒုထောက်မျက်ရည်နဲ့ကျွန်တော်ဖြစ်တယ်ဆန္ဒလုပ်လိုက်တာဖြစ်တယ်အဲ့ဒီအပိုင်းကတော့ပါလေရှင်ချင်းဖြစ်တယ်ရှင်ကြီးဆိုတာငါသားလေမင်းတို့ငါဝင်ပြီးပါလူတွေကိုကယ်ပါအဲ့ဒါပါလေတိကအခုပဲပြောတယ်ဒီမိဒီမှာပြတ်ပြီးတော့အခုတော့အဘောအရင်ဆိုင်ပြောနေတာအဲ့ဒါဝင်ရင်တိုက်ပွဲဝင်နေတာအဲ့ဒါဝင်ရင်လေကိုကယ်နေတာပေါ့ငါသားရဲ့မင်းလုံနေတာမဟုတ်ဘူးငါမင်းထဲကလုံနေတာလေငါအဲ့ဒီလို body ကိုလေငါရှောင်နေတာလေငါမတွေ့ဘူးကွာအဲ့ body ကိုငါတိတ်လို့ရှင်တာလေခရီးရီကသူတို့ body ကိုလေငါ့ကိုအဝင်မခိုင်းဘူးလေတော့သူတို့ခဲမှရှိနေတဲ့စာတန်နဲ့ပဲသူတို့ကဖြစ်တယ်။နေပြီးတော့ငောက်လို့ပဲခုနပြန်ပြီးတော့ပြောရမယ်ဆိုတော့နောင်ဝီးလေးနေရတာလေတကွာ။ငါကသူတို့ဒီခုနကတော့ဒါအစ်စ်ပါကွာတကွာ။ငါနဲ့တော့သူတို့ကမင်းကဆောင်းနေပြောတယ်။အခုသူတို့ပျော်ပါနေရတော့ဖြစ်တယ်။ခုနစားကြည့်ရင်ပျော်ပါနေတာဖြစ်တယ်။ဆိုတော့အဲ့ဒါအရှင်ချင်းဖြစ်တယ်ကျွန်တော်ကတော့။အဲ့တော့အရှင်ချင်းကိုကျွန်တော်သင်တဲ့အခါမှာကျွန်တော်ကလက်ခံပြီးတော့ကျွန်တော်ကရှင်ချင်းတာ။ဒါပြအရှင်ချင်းဘက်ကိုကျွန်တော်ကပြောမယ်။ဟုတ်ကျွန်တော်ကပြောရှင်။ဒါပြအရှင်တဲ့အခါမှာဆရာကျွန်တော်ကမပါလို့လေဆိုတော့ဆရာကျွန်တော်ကခုနယေရှုပြောတဲ့အမှုကိုပြုရမယ်ဆိုတော့ယေရှုကဗာပြုတယ်ကျွန်တော်ပြောရမယ်ယေရှုကပထမဦးဆုံးသူစပြီးတော့ကယောဟန်စီကလာပြီးတော့သူကဖြစ်တယ်ဘိုက်လ်စာခန်းတယ်ဘိုက်လ်စာခန်းတဲ့အခါမှာကျွန်တော်ပြောမယ်တချို့ကဗာပြုတယ်ဘုရားယေရှုကတော့ဖျားသွားလို့ရတယ်တိတော့ဖျားသွားဆိုတာဘယ်သူဖြတ်ချက်မဖြတ်ဘူးလဲဖျားသွားအရှင်ပါလေဖျားသွားအခုလည်းပြနောင်လည်းပြတာအိုးဝေးဖျားသွားပါဆိုမှဖျားသွားဖျားသွားတခြားမှမလျှောက်ဘူးလေကျွန်တော်ကအေးဟုတ်တယ်ဖျားသွားဆိုရင်လူစားပြီးခံပြီးတော့ရက်နေတယ်ကျွန်တော်တို့အားလုံးရဲ့အဖြစ်တွေသူခံလို့ရအောင်ကျွန်တော်ကတော့ဒါဝါတိုင်ပေါ်တက်ပြီဆိုတာလူသား100%ဖြစ်မှာတက်ခွင့်ရှိတယ်ကျွန်တော်ကဖျားသွားနေနဲ့တက်ပါလားအိုးရဲ့ဗာလေးပြည့်ရဖျားသွားဆိုလူတိုင်းသိနေတာပဲဟုတ်ဘူးလူတိုင်းသိနေတယ်ဖျားအမြင်မှာဖြစ်တယ်ဖျားအမြင်မှာလူသားအဖြစ်ဖြစ်မှာလက်ခံမှာဖြစ်တယ်လူသားတွေအဖြစ်ကိုသူကခံလို့တက်တာသူဟာလူသားဖြစ်ရတယ်ဒါမျိုးရိုးရိုးလူသားတော့မဟုတ်ဘူးတော့အစ်စ်လုံးဝမရှိတဲ့လူသားဖြစ်ရတယ်
အဲ့ဒါကြောင့်ဘုရားကလက်ခံလက်ခံပြီးတော့လူသားတွေအားလုံးအဖြစ်ကထုတ်ပေးတာဖြစ်တယ်အဲ့တော့ဘာလုပ်လဲဘုရားကဘာပြောလဲကျွန်တော်မေရမာရီရဲ့ဘိုင်ထဲမှာသူနေလာခဲ့တဲ့အခါမှာသူကဘုရားသားအနေနဲ့နေခဲ့တာကလူအနေနဲ့နေခဲ့လို့ပါဘုရားသားအနေနဲ့နေသူဘလို့မှရစ်ကောက်ဖြစ်လို့မရဘူးလေတော့ဗျာလူအနေနဲ့လည်းသူနေရစပြီးတော့မာရီဘက်ကဝင်လိုက်ပြီဆိုရင်သူဟာမဖြစ်သွားလဲအဲ့တော့ဝိညာဉ်တော်ရဲ့ဖွားတယ်လို့ဘာညာဘုရားပြောတဲ့ဒီအဲ့ပုံစံမျိုးကတော့ငါထားလို့ဆရာရှင်းပြလိမ့်မယ်ကျွန်တော်မြင်လာတော့သူဟာလူသားအနေနဲ့လူသားမိခင်ရဲ့ဘိုင်ထဲကနေထွက်လာတဲ့အတွက်ကြောင့်သူကလူသားတယောက်ကလောက်ရမယ်လို့ဒီသူကလုပ်သွားမှာဖြစ်တယ်။ဒါပေမဲ့သူကကယ်တင်ခြင်းကိုလိုရာမှုသူကကယ်တင်ခြင်းကိုပေးမှာဖြစ်တယ်။ဒါပေမဲ့ပေးမှာဖြစ်တဲ့အခါသူကဘာဖြစ်ဖို့လုပ်လဲ။အပြစ်ကင်းဖို့လုပ်လဲ။သူကဘာမှအပြစ်ပြောရမှာရှိဘူး။ဆိုတော့ခုနပြောလို့ကျွန်တော်တို့ကဒီခုနပြောလို့ပေါ့ဒီဘုရားရှင်ရဲ့စကားကိုနားထောင်နေတဲ့ကျွန်တော်တို့ကချိန်ချင်းအားမင်္ဂလာနဲ့ဘုရားကချိန်လိုက်တယ်ဟုတ်ကဲ့ပါတော့အဲ့လိုချိန်ချင်းနေတယ်ကျွန်တော်တို့မိနေတယ်ဆိုတာလူတကာယုံကြည်သူတိုင်းသိနေတဲ့ကိစ္စပဲအဲ့ဒီချိန်ချင်းနေပြီးလို့ကျွန်တော်တို့ကဖြစ်လဲအာလူပြရတာပြင်တာမနေနိုင်မပြောဘူးဒုက္ခပဲဟိုကချိုးစားတာလည်းမဟုတ်ဘူးကိုနေနိုင်ပြင်လိုက်တာအဲ့ဒီစိတ်ကြီးကဘာဖြစ်လဲဖြစ်တာချိန်ချင်းမိလို့ဖြစ်တာပေါ့ကျွန်တော်တို့ကတော့အဲ့ဒီမှာလေသူကဖြစ်တာလေခုနယောဟန်သူကဒီဘက်ကနေလာခံတယ်ဘက်ကနေလာခံတဲ့ကမှာခုနဘက်ကခံနေဆိုတဲ့ဘောပါလေဟုတ်ကဲ့ပါခုနကျွန်တော်ကျမ်းစာထဲမှာလည်းဗတိယံကတည်းကပါလေအဖြစ်ပါဖြစ်တာလေကယ်ရင်မှတ်တာလေဟုတ်ကဲ့ပါအားလုံးအဖြစ်တွေပါလို့တာလေစိတ်ကြောတာလေအတူတူပြောရရင်ချိန်ချင်းအမြင်ကောင်ပါဖြစ်တာလေရှင်းထုတ်ပြတာလေဒါကလည်းရိုးရိုးလေးပဲအခုကဝင်နေဆိုရင်ဘုရားရဲ့ဝိညာဉ်ဝင်နေဆိုရင်စာတန်ဝိညာဉ်ကထွက်ရတာလေကျွန်တော်ပြောတာအဲ့ပါလေသူကပြတယ်ခုနဗတိယံခံတယ်သူစာတန်ဝိညာဉ်ထွက်တယ်အဲ့ဒါကိုလူတွေနားလည်အောင်ပြောရမယ်ဆိုတော့ချိန်ချင်းလွတ်တယ်လို့ပဲပြောရမှာပေါ့ချိန်ချင်းလွတ်သွားတယ်လွတ်သွားတဲ့အခါမှာဘုရားကဘုရားဝိညာဉ်တော်ဆင်းတယ်ဒါကြောင့်ဆရာသူတို့တည်းကခံပေးတဲ့အခါမှာဆရာသူတို့ကဘာမှမလုပ်ရသေးအဘောဝိညာဉ်တော်ကနေပြောဖြစ်တယ်ပြနေတာလူတွေကမြင်နေတာပဲကျွန်တော်တို့ VCD ထုတ်ပြီးပြအောင်မှာပါကျွန်တော်ပြောတော့ဘုံဆိုလဲပါဆရာတို့ကဘာမှမလုပ်ရသေးဘူးဘောပါလားသူတို့လည်းပြောတယ်မရဘူးလေမလဲအောင်လုပ်တာပဲဒါပေမဲ့အပေါ်ကနေမှဖြစ်လာတယ်ခါနေလဲသွားတာပဲဒီတိုင်းမှာဆရာဝမ်းတော့ပါသေးတယ်ကျွန်တော်ကြည့်ရင်ဆရာဝမ်းမပေါ်နေကြည့်တာဆရာဝမ်းဆိုတာကတိုင်းဘုံပြီးတော့ပတ်လိုက်တာလူတယောက်ကရှေ့ဝယ်တိုင်းဘုံလို့ရမှာတော့နောက်ပြန်လာတိုင်းဘုံလို့ရမှာလားကျွန်တော်ပြောတာကျွန်တော်ကဘုံကယုံကြည့်ရဆရာကျွန်တော်မျက်လုံးပိတ်လို့နဲ့ရှေ့သူ့အပေါ်နေပြန်ပါလေလူတယောက်ကတိုင်ပြီးတော့တိုင်ပြစ်လိုက်လို့ပဲခါတိုင်းခါတိုင်းနောက်ပြန်ချိုးထိုးသွားတာကျွန်တော်ကရေရဲစင်းသွားကျွန်တော်ကြည့်နေတော့ပြီးတော့ပြန်ထလာပြီးနောက်ကပြန်ပြီးတော့ခါတိုင်းစင်းသွားပြန်တော့ကျွန်တော်အဲ့ဒါပါလေဝိညာဉ်တော်ကမလုပ်တာလေတက်တယ်ပြီးနေတာကျွန်တော်ပြောတော့ရေနဲ့ဝိညာဉ်ဝဲတာရေထဲမှာဝိညာဉ်တော်ကပြီးနေတာဟုတ်ကဲ့အဲ့ဒါလည်းတိရမနာဟိုခုနပြောလို့ပေါ့မဟုတ်ဘူးစာမိစာပဲမိစာပဲပြောနေတာပေါ့ကွာပြီးတော့ကအဲ့လိုမျိုးလောက်လာပြီးတော့ကသူကပြတ်တာလေဘုရားရဲ့ဝိညာဉ်တော်ဆင်းလာပြီးတော့ဒီမှာအီသူကဟုတ်တယ်မငါးကြီးချက်တာပေကြီးဆိုပြီးတော့ကောင်းရင်အတန်ထွက်တယ်အဲ့တော့တချို့တွေကပြောလို့ဟိုရဲ့ကောင်းရင်အတန်မထွက်ခင်လေကသူကဘုရားသားဆိုတာတိတိသားပဲကောင်းရင်အတန်ထွက်တာသူကဟိုကောင်းရင်အတန်ထွက်တာအကြည့်ပြုတယ်ဆိုတော့အရင်ကမဟုတ်တလို့ပဲကျွန်တော်ပြတ်ရမယ်အဲ့ဒါအနားမလဲမဟုတ်ဘူးလေလူဖြစ်သွားပြီကျွန်တော်ပြောတော့လူပါဆိုတာဘုရားသားလူဖြစ်မလားကျွန်တော်ပြောသူ့ကိုလူသားနေနေတယ်ပြောရယေရှုမဟုတ်ဘူးသူလူသားယေရှုဖြစ်တယ်ကျွန်တော်ပြောတော့အဲ့ဒီမှာခုနဘုရားရဲ့ဝိညာဉ်တော်ထည့်လိုက်တဲ့အခါကျတော့သူကပြေးလာတယ်ထလာတဲ့အခါမှာကျွန်တော်မိန်းမလူဖြစ်လာတာပေါ့အတေးနိုင်တဲ့သဘောကြီးပေါင်းပြီးပြီးထောက်ရင်လည်းစိတ်မဆိုးဘူးအဲ့ဒါယေရှုဝိညာဉ်ဝင်သွားလို့ဖြစ်တာကျွန်တော်ပြောမိန်းမမြင်တဲ့ယေရှုဝိညာဉ်ဝင်သွားပြီတော့လို့ဘယ်ဖို့ပုံချက်မလာဘူးလားလို့ချက်တာဒီဘာလို့ပြောဖို့ချက်လာလဲအဲ့ငါတို့ခဲမှာယေရှုဝိညာဉ်ရှင်းလို့ကြောက်တယ်ကြောက်ချက်နေတာပေါ့ကွာလို့ပြောယေရှုဝိညာဉ်မရှိတော့မသိဘူးလားမင်းရဲ့ကိုယ်နဲ့လေမင်းခုံရင်ကိုယ်လည်းခုံတာလေကျန်ပြန်ကျွန်တော်ကတော့သူ့လည်းနေနေဖို့တော့လည်းလုံးတော့ပါလေသွားလိုက်ပြန်မချိနေတော့ကဖုံးဆက်လိုက်ဘာဖြစ်သွားမှချင်နေတယ်ဇီရိုသုံးလုံးထဲလိုက်တည်ရမှာလေကျွန်တော်ကပြောပြောလဲဆိုအိမ်ထဲလိုက်ဒီလိုသူ့တဲကြောက်တာမင်းအလောင်းနဲ့တွေ့မှာပေါ့ထဲလိုက်ဒီထဲလိုက်တကယ်လည်းအဲ့မှာသူ့လက်ရောတကယ်လည်းလုံးမှာကျွန်တော်လုပ်တာမဟုတ်ဘူးအဲကောင်ဖြစ်တယ်။ဒါကြောင့်လို့ဒင်မယားကြီးတက်တယ်ဆိုတာကအထင်ရောက်ဖြစ်တယ်။ဝိညာဉ်ချောင်းတာဖြစ်တယ်။ဖယားဝိညာဉ်ရှိတက်တာမလားဝှစ်ချလာကျွန်တော်အခုဒီကေဘက်ကဖြတ်လာတော့ကျွန်တော်မိန်းမလေးသိတော့မိန်းမပါတယ်ကျွန်တော်မိန်းမလေးတော့နောက်နေ။ဒါပေမဲ့ဖယားကိုကျွန်တော်ပြောတယ်ဖယားဖယားချောင်းကျွန်တော်မိန်းမအခုမှချစ်ရတာအခုမှမင်္ဂလာဦးညအခုမှခါရဲဘုရားရဟန်းသားလို့ဖြစ်တော့ဖယားရယ်ကျွန်တော်နေချင်လိုက်တာဒါပေမဲ့တော့ဖယားသိရင်တော့ကျွန်တော်စံတာအားလုံးကိုယေရှုနာမနဲ့ရင်းတယ်ဖယားရဲ့အလိုကိုယေရှုနာမနဲ့ဝတ်ခံတယ်ခေါ်ပါဘယ်ညာပေါ့လောဘကြတဲ့ချမ်းပြီးလိုက်တာအသိခံမှုစနေရှိတယ်တကယ်လို့ကျွန်တော်လာတာပဲလေကိုယ်ပစံနဲ့ကိုလာတာပဲလေဒီနေ့ကလူတွေလူတွေစရင်ကျွန်တော်မပြောပါဘူးဖီးယားကကျွန်တော်ပြောအေးကောင်မင်းရှင်ကအလကားမလုပ်ဘူးအဲ့ဒါအခုပဲဒီနေ့ကတကိုးပေးရတကိုးပေးပေးဦးမှာဟုတ်အများကြီးပဲကျွန်တော်လည်းဖိုင်ပါပြောလို့ဘူးပြန်တိုင်းတာပြောနေပါနဲ့တော့ကျွန်တော်လူရင်လို့ပို့ပါဦးဖီးယားကျွန်တော်ငရက်ပေးတာလေဟိုတန်ပြီးဆိုတော့
Amen. Kami mula lagi dia ni, utah dia ni dia ni. Mereka jual ni sekarang dia ni, ini sekarang dia ni. Aduh, siapa pun lupa lah. Setia, cina aku tiri ni lah. Yesus ni balik. Si, aku cina si alam. Yesus ni si ni aku. Lepas tu, dia jadi kuli aku ni. Lepas tu, cium dia. Tuh apa ni? Ini dia ni jual ni sura ni apa ni? Wenyen orang bawa ni, ini dia ni cina kata. Pasal ni kau masih ni, cina aku. ก็เนี่ยนะไอ้เราจะมาเปลี่ยนละแต่ไม่จะมาเปลี่ยนละเราเอาหลีกุยมาเลยยังที่พวกเปลี่ยนเนี่ยเราไม่ว่าจะมาเปลี่ยนเอาหลูปองกี้เราจะมาสาดหลูสาดเนี่ยพวกเราไม่มีจะมาเปลี่ยนละว่าที่เช้าพวกเราไม่พวกเราไม่มีจะมาเปลี่ยนไหมตัดที่แขนเช็คกูฟิสิกส์ชอบจะมาเสียงชีไอฟิสิกส์เนี่ยจิตเนี่ยครับบาปเยอะเนี่ยบาปอีกอันเนี่ยก็จะมาติดจิตบาปเยอะตัดที่แขนเนี่ยดูยาเช็คที่เอทีเอ็มอาเช็คที่อันเนี่ยนักกูปีอันเนี่ยเที่ยวชิ
ไอ้ตะดิขันจันนี่จีนะจีนเนี่ยบาเมียวโหเลยเปล่าดิเราเปียเปียเนี่ยดีจะคุยเนี่ยมานั่งนี่เราจะไปคุยทุกข์สิมีชีเนี่ยเปียนี่เปียวมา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 เปียวกินบาพี่โหเลยเราเนาะหาพยาธิเลยเราอยู่บ่ว่าอัตตะกูไปชาละเพลินเราไม่ท้าสู้เลยไม่จริงมาดูเนี่ยไอ้มาคลีต้องยกไปเฉยเนี่ยซะบาไอ้คลีต้องยกบาเนี่ยตะกูโดดตะ ติดจีได้อ่ะหมูมีป้าเยอะทิ้งหมูเอามาชื่ออ่ะแม่อายุเลยตัวก็น่ะดูอายุ50ปีอยู่ขึ้นอเมริกันนายแกมาคลีต้องยกหมูเนี่ยเอ็งเนี่ยมาท้าพี่แล้วปิดท้าพี่แล้วครูเนี่ยยกมาพี่แต่กระบาลหมูถั่วพี่แล้ววินยินนี่กูแกดีนี่ล่ะผิดดิบดุลุกเลยไอ้หนูจังว่ามีท้าสู้มีท้าสู้เนี่ยปู่ปู่สู้ลงเลยอะไรยายกูตีแล้วมาพยาก้องนี่อ่ะนี่แหละขันซ้อนนี่อ่ะฉลาดยังหนูบาลูตีแล้วมาบอกว่าไอ้อ่ะบาเลยสู้ดีจีเนี่ยจีเนี่
ကျွန်တော်ဘုရားပြတာတောင်းကျင်ဖို့ဒါကြောင့်ကျွန်တော်ဘုရားပြတာတော့ဝတ်ထဲလက်ခံလို့မရဘူးကျွန်တော်ပြတာမယ်တိတ်ပြွယ်ဦးတော့ဘုရားစေတက်ကတော့ကတက်တာနဲ့စေတက်ကတော့ရောက်တာနဲ့ဆရာဘုရားဖြစ်ပြီဆိုပြီးတော့တိတ်ပြီးတော့မာနနဲ့ကြီးမသွားနိုင်တော့စာခက်တယ်နှစ်တိုင်းစာကြိုးစားမှဆရာဘုရားကိုရောက်မှာဖြစ်တယ်အခုကောင်းကျင်ဖို့ရောက်တာကအဲ့ဒါထက်အဆောက်အအုံများစွာခက်တယ်ကျွန်တော်ပြောတာ
်ယေရှုနာမနဲ့ပြောတာဖြစ်တယ်ကျွန်တော်မပြောဘဲနဲ့ပြောတာမဟုတ်ပြောနေတာအထက်မှာပြောနေတာတဘောအရင်တော့အရက်တောက်မှာကတယ်နော်အခုကကျင်နေတာတဘောပဲကျွန်တော်ကအမြဲကျန်းမာတော်သူဖြစ်တယ်ကျွန်တော်ဆရာကြီးရှင်ပါဆရာမဟာကျွန်တော်တည်းမဟုတ်ဘူးအာမင်ကျွန်တော်နေမကောင်းရင်ဘယ်သူမှဆုံးမတောင်းပေးနဲ့ကျွန်တော်ပြောတာကျွန်တော်နေမကောင်းရင်ကျွန်တော်နေမကောင်းတာကျွန်တော်အထက်မှာစာတန်ရှိလို့ဖြစ်တယ်ကျွန်တော်အတော့မကြလို့ဖြစ်တယ်ကျွန်တော်ဖျားဦးတယ်ကျွန်တော်ကကျွန်တော်ဖျားဖျားမဟုတ်ဆောက်ပါလားဖျားဆောက်ပါကျွန်တော်ရောအဖြစ်နေတယ်ကျွန်တော်မထားခဲ့ပါနဲ့ဖျားဖျားမထားခဲ့ပါကျွန်တော်ဘာလို့ဖျားတယ်ကျွန်တော်ဘာလို့ဖျားကျွန်တော်မထားခဲ့ပါဖျားပြောင်းဝင်တာရောမပြောင်းသွားမှာပေါ့မဟုတ်ဘူးလားကျွန်တော်ပြောတာဒါနဲ့ကျွန်တော်သွားနေဆရာဝန်နဲ့သွားနေတာမဟုတ်ဘူးဆရာဝန်ကနှဆိုးထုတ်မှာမထုတ်တတ်တာယူသူကဒီယောဂကုညာပေါ်ကောင်ကနှဆိုးကပြေးပြီးအောက်မှာသွားရင်အောက်ကယောဂဖြစ်လာပြောအယောက်ကကုလာရင်အယောက်ကပြေးပြီးတော့ကောင်းကောင်ယောဂသူပြင်းနေနေရတယ်လိုက်ကုနေရမှာပေါ့ဒီနှဆိုးထွက်သွားမှာပြေကျွန်တော်ကယောဂရှိဖို့ကြည့်နှဆိုးထွက်သွားကျွန်တော်ကယောဂမရှိဘူးကျွန်တော်ပြောကျွန်တော်စီကြောရောက်ပါရှိရဲ့အခုအချိုးလေးစားမှမလဲကျွန်တော်အချိုးပဲစားတာပဲသဘောပဲစားတယ်လေပါရင်ထဲမှာအရင်ကဖြစ်တယ်နော်အဲ့တော့ကျွန်တော်ပြောချင်တာဗာလဲဆိုရင်ဘုရားယေရှုရဲ့တေခြင်းကိုချက်တိုင်းကလက်ခံတယ်ဘယ်သူမှလက်မခံအောင်ရှိဒါပေမဲ့ရှင်ခြင်းကိုတော့လက်ခံတဲ့သူကနေတယ်အခုဒီချက်ကလက်ခံတယ်တော့အားလုံးကိုကျွန်တော်ဝန်တာလေးဆက်ပြီးတော့လက်ခံမှာပြီးတော့ယေရှုရဲ့ရှင်ခြင်းကိုလက်ခံတယ်ဆိုတော့ယေရှုပြုတ်တဲ့အခုကိုပြုတ်မှာယေရှုကကိုယ်ထဲကိုလာမှာဖြစ်တယ်ယေရှုပြုတ်ရဲ့အမှုကိုမပြုတ်ရင်စာတန်ပြုတ်ရဲ့အမှုကိုပြုတ်တာဖြစ်ပြုတ်မဲ့လူကတစ်ခုပဲရှိတယ်အများကြီးရှိရင်တော့လေမျက်စိလေးစရာပေါ့သဘောပဲစာယေရှုမဟုတ်ဘူးကွာဆိုရင်စာတန်ပြုတ်ရှင်းနေတာပဲဖိအားနဲ့စာတန်နဲ့ဝယ်ရှိရေရှုပ်အများကြီးအေးရှုပ်ဘူးကွာဟုတ်ကြမလားအဲ့တော့ယေရှုပြုတ်ရဲ့အမှုကိုငါမပြုတ်ဘူးကွာလို့ချွေးကြော်လိုက်တာတော့ဖြစ်တယ်စာတန်အမှုကိုအလိုလိုပြုတ်ပြီးသားဖြစ်သွားတာပေါ့ဟုတ်ဘူးလားတော့ဒါကြောင့်စာတန်အမှုကိုပြုတ်ရင်စာတန်ဝိညာဉ်ရှိတယ်ဒါဆိုရင်ချီဆောင်ရင်းလာတဲ့အခါစာတန်ဝိညာဉ်ရှိတဲ့လူတွေအပေါ်ကနေပြီးတော့ခေါင်းမလားကျွန်တော်ပြောတော့ပျောက်ကျော်တာတိတ်တက်ကြိုက်တယ်တန်လိုက်ကျုံကြီးလာပြီတဲ့အောက်ကတန်ရှိတဲ့လူပဲဖြည့်ကတ်မှာဖြစ်တယ်အာမင်ဆိုတန်ဆိုတာပါလေဝိညာဉ်တော်ဟိုဝိညာဉ်တော်လာခေါ်တဲ့အခါမှာအိုးဖြည့်ကတ်တော့ထဲကဘုရားဝိညာဉ်ရှိဝိညာဉ်ရေးဝိညာဉ်ချင်းမှာဖြစ်တယ်ဖြည့်ပြီးတော့ဖြစ်အိုးလောလိုက်တာဖတ်မှာဟုတ်လားတော့
အတေးစားတယ်ဝင်ကြီးကြီးခဲ့တော့တည်ရမလားပြောပြောမှလည်းတည်ရမလားစိတ်ကတော့ချင်းနဲ့ယုံကြည်ယုံကြည်တယ်လေဟိုနှုတ်ခါလေးဝင်ကတာခဏခဏဝင်ခံလို့လည်းခေါ်လို့ရောခင်ဗျားဘာလို့ထားခဲ့တာလဲကျန်ပြပါခြေဆောင်ရင်းပြင်ကပါဆက်လေးပါကျန်ခဲ့ဦးမှာဒါပေမဲ့ဝင်ရင်တော့မဖြစ်နဲ့မရှိတော့ဘူးဘာမှမရှိနဲ့စားခံနေရှိတယ်အဲ့ကြရင်မိခရိယာကဟုတ်တယ်လို့လည်းပြန်ဖြတ်ပြီးကျွန်တော်ကတော့စားရက်ဖြတ်ပြီးကုန်တော့အဲ့ဒီမှာကိုကျန်ခဲ့တယ်မရီချက်ဆက်ချင်တာနော်အဲ့တော့ကျွန်တော်ပြောချင်တာဗာလဲဆိုရင်ဒီကဲချင်ချင်းဆိုတာဖြစ်တယ်တက်ကြီးချူဖြစ်တယ်အပိုင်နှစ်ပိုင်းရှိရဲ့တေချင်းကိုတပိုင်းရဲ့လက်ခံတဲ့လူကမရောက်ဘူးလို့ကျွန်တော်တရားစီရင်တာမဟုတ်ဘူးမတေချဘူးစိတ်ကူစရာကြီးကျွန်တော်ကမပူဘူးလားကျွန်တော်ကအဲ့တော့ရှင်ချင်းကိုလက်ခံရင်တော့ကျွန်တော်တို့ကိုကြည့်ပါကျွန်တော်ဘာမှတော့မကြဘူးနှစ်နှစ်တောင်မပြည့်သေးဘူးတရားရဲ့ကောင်းရဲ့ရှင်ကိုခံစားလို့အများအားပျော်နေတယ်အများအားကြမ်းမာနေတယ်ပတ်စံရှိရောရှိတာတော့မရှိဘူးတိုင်းတော့ဖြစ်တယ်မနဲ့ဖြန့်ပြတ်ဖို့မပူဘူးငါဟာဖြစ်တယ်ချမ်းသာတော့သူဖြစ်တယ်ဆိုရယ်စိတ်ကြီးကဖောက်လို့မရဘူးပြန်ကကျွန်တော်တို့တော့တကယ်လည်းချမ်းသာတဲ့သူဖြစ်နေတာတွေ့ရတယ်ကျွန်တော်ပတ်စံလို့ပေါ်နေတယ်သဘောပဲနော်အဲ့တော့ကျွန်တော်ပြောနေတာပါလဲဆိုလို့ရှိရင်ယေရှုရဲ့တင်ခြင်းကိုလည်းခံလို့ရှင်ခြင်းကိုလည်းခံပါရှင်ခြင်းကိုလည်းခံတယ်ဆိုတာဘာမှမဟုတ်စကားပြောပါအဲ့တော့ပြောချင်တာပြောသေးဘူးလေပထမလိုချင်တယ်ကွာလို့ပြောရအောင်ကိုယ်လိုချင်တယ်ဟုတ်အကုန်လိုချင်တယ်ပြီးတော့ပါမယ်ယေရှုနာမနဲ့ဖျားလို့ရှိရင်ညည်းတယ်ဖျားအလိုတော်ဝန်ခံတယ်ဖျားအတွက်လက်ရှိမှာဖြစ်တယ်တပီးမှားပါတယ်မိုက်ပါတယ်အားလုံးပြင်ပါဆိုတော့ကျွန်တော်တပီးမပြင်နိုင်ပါဘူးဒါပေမဲ့ဖျားဖြစ်ပေးပါဗျာအဲ့ဒါကိုစိတ်နှလုံးအကျွေးနဲ့ပြောတာလည်းပါဘူးဖျားပါမယ်ဖြစ်ပေးမှာဖြစ်တယ်အဲ့လိုဖျားဖြစ်လာတဲ့ကိုယ့်ရဲ့ဘဝကြီးမှာဖြစ်တယ်ကျွန်တော်လိုချင်ပါလိမ့်မယ်ဘာဖြစ်လဲယေရှုကြောင့်ပြောရမှာဖြစ်တယ်ယောဟန်ကြီးနဲ့သူတော်ဟုတ်ဘူးဒီရှင်ကြောင့်ဖြစ်လို့ဖြစ်နေတယ်။အဲဒါလေးရှင်ကြောင့်ပြောတော့သူဖြစ်ပါတယ်။အားလုံးကျွန်တော်ညှပ်နေကြတာပေါ့။ Thank you thank you. ကျွန်တော်တို့အားလုံးကြားတယ်နော်။ဘုရားခင်ကတော့စကားပြောနေတယ်။ဒီနေ့ကျွန်တော်တို့ရှိရဲ့ကျွန်တော်တို့ရှိရဲ့ဝိညာဉ်ရှိတော်ဒီဝိုင်းရောက်စေတဲ့ဘုရားကချစ်တယ်။ကျွန်တော်တို့ဆုံးကြည့်အောင်ဒီဆုံးကြည့်တော့ပေါ့မှာကဘုရားလို့နော်။တည်ခြင်းကိုတော့ကျွန်တော်ကလက်ခံတယ်။တည်ခြင်းလက်ခံပါပြီလေကျွန်တော်တို့ကယ်တင်ရ။အဲ့တော့ပြင်တော့ဘုရားချက်။ဒါပေမဲ့ယေရှုရဲ့အသက်ရှင်တော်သူတွေကမရှိနေကြဘူး။အခုကျွန်တော်တို့ကဘာလုပ်နေရလဲ။ကျွန်တော်တို့ချင်းဆိုရဲဆိုတော့ကြောက်ပါဘူး။ကျွန်တော်အခုအချိန်လေးဒီပိုင်းမှာပြန်ပြီးချင်းဆိုလို့ရတယ်။အခုခေတ်မှာပေါ်တော့ဘာကိစ္စဖြစ်လဲ။အဲ့ရပြန်လာတဲ့အစောတော့ဆိုသိရတယ်။ဒါကနေလက်မှတ်တော့ကိုပါ။တော့ဆုံးအောင်ဆိုရတယ်။ဥပမာပြကြဆိုကျွန်တော်ဆိုရင်ထွက်လာတာ14နှစ်ရှိဆိုတော့ဒီမှာကျွန်တော်ကျွန်တော်ပြည့်တဲ့လေရှိကောင်းရှိပါလေရှိလားမသိကျွန်တော်ကောင်းနေတာတွေ့ရတော့အဲ့ဆိုဒီမှာလည်းတမရောင်းပြီးပွဲဆိုဆိုပြောချင်တာကကျွန်တော်ပြန်သွားတဲ့အချိန်ရှိကျွန်တော်အချင်းမဆိုကျွန်တော်အွန်လိုင်းချစ်တဲ့ပြည့်တဲ့ဒီမုန်းသွားတဲ့လေများရှိတယ်ကျွန်တော်ခံစားကျွန်တော် Facebook မှာတက်ကျွန်တော်မျိုးမျိုးဆဲဆိုဆဲရဆိုဟိုကျွန်တော်အများကြီးပြောပါတယ်ကျွန်တော်မာမီသားကကျွန်တော်စပြီးအစောဖြစ်ရအလကားနေရင်လည်းကျွန်တော်တို့ IC ကိုလာဆဲလို့ရှိတယ်။အဲ့ဒါတော့ဆိုရှင်ကပန်းပြီးတော့ဒီကောင်လေးကိုတက်မှာအောက်ထဲမှာရေလေးရိုက်နေတဲ့အခါမှာကျွန်တော်အမလုပ်ပါနဲ့။ဒီမှာမင်းတို့ဒီတီဝဲကိုလာပြီးအားပေးရလို့မင်းတို့မရိုက်ပါနဲ့ရေအောင်ပါပြော။ဘုံနဲ့မင်းတို့လာဆဲလို့ဘာလို့ရိုက်တာ။အဲ့ဒါနဲ့သူ့ကိုသွန်ပြီးမင်းကချစ်ကြလို့လာဘာလို့ဆဲနေရလဲ။ဆဲရတယ်ဒီနေ့တိုင်းကျွန်တော်ဘုံမှာပြက်လာတယ်။ဘုံမှာပြက်ဆဲလိုက်ဆိုတော့ကုန်ပြီ။အမေကပြချက်ဘာမှမချက်။အကုန်တက်မှာခွေးလည်းမချက်ဘူးကွာ။အဲ့ဒါနဲ့ခွေးလာရဖြစ်ပေါ်တယ်။အမျိုးမျိုးဆဲတော့အဲ့ဒါနဲ့ခြေရချိုက်တော့တော်ပြီးတော့ဘာဖြစ်လို့လဲဆိုမဟုတ်ဘူးတဲ့ခင်ဗျားတို့ကျွန်တော်တို့မချိုက်ဘူးကျွန်တော်တို့အားပေးစရာစကားမရှိတော့တော့ဆုံးဆဲနေတာ။ဘယ်မှာဆဲနေလဲကိုမုန်းတာကိုကရက်ချီပြီးဆဲနေတာ။အဲ့ဒါလည်းဘယ်လိုလဲဆိုအများကြီးချုပ်ခဲ့။ဆိုတော့ဒီနေ့လေခုနကတော့ Facebook မှာသူတို့ညနာဖြစ်ပြီးတော့တော့ဆက်ကြရတာစတဲ့ချာဒါပေမဲ့ကျွန်တော်ဆေးထဲမှာတော့ကျွန်တော်ချင်စားပါဆုံးကျောင်းလေးဒီကိရောကတော့ယူတယ်ဖြစ်နေ။နောက်တော့ရေးစားတယ်ကျွန်တော်။ဘာဖြစ်ကြဒီကိရောကဘယ်သွားကြည့်ရဆိုသူပြောကသုံးလေးတော့သူ့ရဲ့ဘဝကလွတ်မြောက်သွားပြီတော့။ဘာလို့အဲ့ညောင်းသူ့ရဲ့ခံစားချက်တွေဟာလေးလေကောင်းနေတယ်အွန်လိုင်းနဲ့ဆိုလဲလို့ပြောတာ။ကျွန်တော်ရဲ့ခံစားချက်ဘာမဲ့တို့ဒီလိုမလုပ်တာ။ကျွန်တော်တို့ဘာလို့တချင်းပြန်ဆိုတော့လဲ။ကျွန်တော်ကြည့်ခဲ့တော့ကျွန်တော်ဘောင်းဖို့ကျွန်တော်ဘုမာနိုင်ငံကြီးကိုကျွန်တော်ချိန်ချင်းကလို့စီတယ်ကျွန်တော်ဘုမာမိသားတန်းချောက်ဆယ်ကိုချိန်ချင်းကလို့စီတယ်အာမင်ဒါကြောင့်မို့ကျွန်တော်ရှင်းပြရရင်ကျွန်တော်ချိန်ရတဲ့ကျွန်တော်ကြိုက်ရတဲ့ကျွန်တော်ကျွန်တော်ဆုံးရပါဖြစ်တယ်
ทีนี้เลยจ้ะพี่เอาเพลินๆจ้ะโอเคครับคือใครสนใจจะเอาเส้นเนี่ยจ้ะครับจะเอาหมูจะเอาอย่างใหญ่ดิจะเอาสูตรเดียวพี่จะลูเดียวลูเดียวประเทศเราเลยจะเอาอะไรสูตรอะไรลูกไหนแล้วเดี๋ยวเราไปจ้ะดาดาสาระวุ่นเนี่ยครับแต่ไม่ดีนี่พี่เอาที่มันอะไรเข้ามาจะเอาอันนู้นมาแต่เราดีก็พี่เอาไว้อาเมนอาเมนแล้วก็จะเอาทุกที่จะเอาเนื้อเล็กติดกันจะเอาแป้งที่จะเอาเนื้อให้เราสั่งชิมจะเอาเจนี่แทนจะเอาแป้งที่ใจน่าเล็กที่จะเจนี่แทนแล้วช่วงอะไรเยซูก็อะไรการมาตัวนี้ต้องรีบเลยไม่อย่างนั้นก็ทำดีแค่ไหนเยซูก็เรื่องตัวนั้นจะต้องดีเอาไว้คริสเตียนดีเอาไว้ดูแลดีเอาไว้คริสเตียนดีเอาไว้ที่นี่สันติรุ่งเรืองคริสเตียนเสียมาเต็มเลยเยซูที่อัตุยามีอโกนุตัดเต็มเลยดีเอาจำเป็นจะเกลี้ยงจ้าหรอเล่นด้วยมันจะเกลี้ยงแล้วไอ้ที่ที่ไอ้ที่ที่จะต้องบอกว่าเราเกิดจากเยซูก็ก้าวในเรื่องของจรวดก้าวในเรื่องของยังก้าวในจรวดเรียนเรื่องมีเรื่องจรวดเงียบเรียนเรียนก้าวในเรื่องจังเปรี้ยวมาสิมาก้าวในเรื่องว่ามีอะไรรู้ที่มาหัวยมาเลยก้าวหน้ามารู้ที่เอาเอลูเนี่ยตีก็เรียนที่อาชีพเพราะเรื่องมาฮอบูร์เลยเอลูพูดว่าก้าวยมาที่เอาไอ้ยิ่งชุกยันเลี้ยงเอาไปทำพยายามเลยจรวดเรื่องพยายามเลยเลี้ยงงานดูไม่ดีพยายามมาเลี้ยงบุจรวดไม่มาไม่ชิวเลยที่มาเชื่อจรวดไม่มาเลี้ยงแม่จรโรอ่ะประมาณเนี้ยล่ะครับบางรูปจะมาไหนล่ะชื่อเนี่ยจะมาไหนก็ไม่รู้ล่ะดิมันนี่ชอบกว่าเบเกอร์นั่นน่ะดิไอ้มาสร้างสารพัดอย่างเนี้ยโหลดน่ะมันเนี่ยโหลดไม่พูดเลยไอ้หนูเนี่ยขอล่ะดิมีดาวสุดเลยอันนี้บางรูปตีเนี่ยก็ไม่รู้ว่าตูตีเนี่ยก็ไม่รู้ว่าตูขาดตูตีตูตีเนี่ยก็ว่าตูเปลี่ยนไปโหก็เลยตีอยู่ล่ะครับเมสิไม่มีหรอกญาติกันสิล่ะไม่ชิบကျွန်တော်ပုံမှန်ပြီးသားရောမနေ့ကကလည်းစစ်ဖြစ်တယ်အခုကျွန်တော်အမေရိကန်မှာအခုဝင်လာတဲ့ဟိုဘက်ကျွန်တော်မေရီအစ်စ်ဘက်ကလူတွေဟာအနုမလူတွေကကျွန်တော်ပုံမှန်ပြီးသားကိုသွားတာမဟုတ်ဘူးကျွန်တော်ပုံမှန်ပြီးသားကပုံမှန်ပြီးတော့ပြီးရောဆိုပြေးကြအဲ့လိုမဟုတ်သူကဒီနေရာတိုင်းဒီနေရာဦးဂျပန်နိုင်ငံကြောင့်ဂျပန်နိုင်ငံလောက်ဆိုဂျပန်နိုင်ငံရဲ့အခွင့်အရေးပါရစာပါတိမီအမေရိကန်နိုင်ငံအမေရိကန်နိုင်ငံအခွင့်အရေးပါရစာပါတိမီEngland nome Englande poi ya bla sapa bibi con Englande law a machine US law a machine Japan law a machine Tiyopi law a machine ai ma to tesha yue bi lo American ko kwa American a kon lo ya a kon lo ya ai ma American ko pyu da American kwa kwa mo kwa kene mi ya hu jiro mi ya me di ma jiro ga ma sia ma fe ma ya la da le sia chi dai ma na ga di ni di si sian ya khle ni a yan do na Dennis lo le po na le Dennis a mo le ဟုတ်ဒီမှာကြီးတဲ့ကလေးတောင်းပါပဲသူတို့စီစဉ်ပြတဲ့ခါအရှမ်းခက်အောင်အရှမ်းခက်အောင်အရှမ်းခက်အောင်ဆိုမပေးဘူးဟဲ့အင်္ဂလိပ်မပြောဘူးကျွန်တော်ရုပ်ကိုကျွန်တော်အချိန်ကြီးသွားပြီအမေရိကန်အလုပ်ပေါ့အမေရိကန်ကတော့လာရအောင်အဲ့တိုင်းပြည်တဲ့တာတင်ဝင်ဝင်ရောက်လာလာခဲ့ပြီးတော့ဒီမှာဆိုပြောချင်တာပါလဲဆိုဒီနေ့ကဒီနေ့ကကောင်းတော့ပြီလို့ထားတာကိုယ်တည်းမဲ့တည့်ရမှာပြုတ်ကြဒီတိုင်းလို့ရှိဘာမဟုတ်တဲ့လောကနဲ့မကြောက်ရင်ပျက်စီးမဲ့နိုင်ငံတော်အဲ့တော့ကောင်းရင်ထာဝရနိုင်ငံဒီရဲ့သားကြီးခေါ်တယ်အာမင်ဟာလေလုယအဲ့ဒီကောင်းတော်ပြန်ပြီးခံစားနေကျွန်တော်ကျွန်တော်ကတော့ရေခံစားနေကျွန်တော်ကခံစားနေအဲ့ဒီတော့ခံစားနေကျွန်တော်ကကျွန်တော်ဘာမှမကြောက်လို့ဒီဘာမှမဖြစ်ရပြုတ်ခဲ့တာလည်းပြောတယ်ဘယ်လိုပဲလုပ်ချင်းချင်းလုပ်ပြီးလားဘာဘာတိုင်းပြင်းရင်လုပ်ပြီမလုပ်ဘူးအဲ့တော့ပြောဘာတိုင်းပြင်းရမဟုတ်ဘူးကဘာမှအချိန်ရအောင်အဲ့တော့ချိန်ချင်းရှိတဲ့ကတော့ပြောက်ဆိုကဲဘယ်လိုပြောက်ရိုးရိုးလေးပဲကဘာဦးမှာခဏလေးပြီးပြီနော်ကျွန်တော်1 minute 2 minute ဆိုတော့သုံးတာ okay အဲ့ဒါနဲ့ဒီဝါမြောင်းရှိတယ်ဖျားချိန်ထားတဲ့အဒီကိုမစားနဲ့စားတဲ့နေ့မှာအေကံမှာမပြည့်နဲ့တိမ်မဲဆိုစကားပါစကားလေးကျေးဇူးကအချိန်ကလည်းတော့ဘာမှမလုပ်ဘူးလေသေတဲ့ကြောင့်လည်းမပြောနဲ့ဟဲ့ဘာတက်တက်တက်နမိတ်ရှင်ဘာမှမရှိနေမကဘူးဟုတ်တယ်နေမက
너희 내 책 비게 가마. 너 너희의 따뜻한 게 마하마. 너 칸을 찍다. 앞에 보에 앞에 와 하마 앞에 있어. 기사가 아무디 너희 세비디 사이로 거기로 모비로 이거래. 앞에 있어 보래 그래. 앞에가 찍어. 너도 칸을 칸을 칸. 아니 너 그래 니그로래. 그 오바마로 되네. 아 찍나. 우리도 찍냐 너비 쟤네 안 돌아온 거지. 아메리카 돌아마. 애도 조모 말아마 소로 나메 오피라 바하우스. 화이트 하우스 블랙 홀 모부. 아빠고 토피라 알아가 비라 모부. 화이트 하우스 오피라라 나로 아퓨리에 에. 아니 담아로. 아메소 아우 조. 조네 아세가 모두고. 대우 전교 야지시. 대우 모두 이제 저런 거만 비가리. 我们带你，前年都没来，不能带，搞不定的嘞，不能来干嘛的去？你咋了？咋了？俺们都带你们搞了手表，走了不听，哎呀，好些个人啊，好美的个人啊，哎呀，你爸，美国人家来巴黎，美国人家来吉林市，咱们那瑞典去不得了，美国人家来这边跑的，美国人家来这边跑的，阿达卡，老强阿达卡。 ဘယ်လိုရကျင်းသွားအဲ့ဒီနေတစ်ဖြစ်ရက်အင်ဂျင်နီယာကိုအမေရိကန်ရဲ့အင်္ဂလိပ်ကနေခေါ်လာတဲ့ခါမှာအတူဆုံးပြောတယ်သူတို့အင်ဂျင်ကိုတက်တဲ့ခါသူတို့တိုက်ပွဲတွေဖြစ်ကြအမေရိကန်ကတက်တဲ့ခါမှာသူတို့ရက်အင်ဂျင်နီကိုအကုန်လုံးတင်သွားတယ်နောက်ဆုံးနိုင်သွားတယ်ဂျင်နီယိုရောက်လာတယ်ရက်အင်ဂျင်နီပါလို့တယ်သူတို့အရှမ်းကတည်းကသူတို့လူမျိုးတွေတည်တယ်သူတို့နေရာကိုအမေရိကန်ကြီးက
ကျွန်တော်ကတော့ချင်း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 ချင်
မသိသူတို့လည်းမသိဘူးဖုံးမားရဲ့ပါရဲ့ဖြတ်ပေးနေတာဖေရကတော့လုံးဖိုင်းကျွန်တော်လူမျိုးတွေမှာတိုင်းသားတွေမှာလူတိုင်းသားတွေမှာကျွန်တော်ပြောပြီးတိုင်းသားတွေမှာကျွန်တော်ချစ်လို့ပြောတာဘာမှလည်းပြောတာတိုင်းသားတွေမှာချိန်မလို့တာအများကြီးရှိတယ်ဘယ်လိုမှုမောင်းနေခြင်းနဲ့ရှိတယ်လေမြန်ရအောင်ဝင်ကုန်ပြီမယူနဲ့အဖေကတဏ္ဍာရဲ့အမေကမရဘူးရှင်တော့မယူနဲ့တော့နေဒီကောင်ကိုယူရင်ဒုက္ခဖြစ်နေယူနဲ့အခုမချဲ့လို့မချဲ့လို့အခုလမ်းတော့မှာပဲသွားတဲ့အိမ်ကိုတင်တာရှိတယ်အဲ့တော့ဘာဖြစ်လို့လဲမုန်းတီးခြင်းနေမုန်းတီးခြင်းနေဘယ်ရပါเออนิวยอร์กบาลาရှိတယ်ကိုအောင်ကလုံးတဲ့မိုးနေသူများလာထဲရရှိတယ်ကျက်တော့ဘာပြောလဲဆိုရေမိခန်းကြီးစက်နဲ့အငယ်ငောင်းလူကိုပိုးစားရည်တဲ့လူတော်ဝါကိုအမိပြုတဲ့စိတ်လုံးထဲနဲ့ထော်တော့ဖျားချတော့ထွက်သွားတဲ့လူပါဘာဖြစ်လဲခြင်းကတော့ဖြစ်တယ်ဘယ်လိုလူဘုရားရောဒီပဲကတည်းကဘာလဲဂျမနီကဘာလဲရဘလုံးလုံးလဲပြေဆုံးကြည့်ပါဦးဟုတ်တယ်လားကျွန်တော်ဟိုဒါတို့တိလို့တော့မဟုတ်ဒါပေမဲ့ဗပါလေနောက်နယ်လေခါမှာကျွန်တော်တို့ကိုးစားမိရတယ်အားကြီးရောက်ပါကျဲတော့ကအဲ့နိုင်ရောနေရောပါအဲ့တော့ဖြစ်ဖို့ဖြစ်တယ်တဲ့ဘာပြောလဲတောင်းကြည့်ရကောင်းမြင်တဲ့နေချင်းဆိုတော့ငါစကားဗပါလေကောင်းကြီးနိုင်ရောနေရောပါတင်းတင်းတင်းအဲ့နိုင်ရောနေရောကောင်းကြီးခံကုန်ခံစား Yes ဒါပဲအဲ့တော့ဆိုးတဲ့နိုင်ရောနေရောပါဗပါလေတင်နာလည်းမလဲလေအဆိုးကြောင့်ခါစားဒါကြောင့်ဘုံမဲစီဖုန်းလို့ခေါ်တာပါဒီနေ့ရောက်စရာဖြစ်တယ်ရောက်စရာကိုဖျားပြရတယ်ဒီနေ့ဖြစ်တယ်အဲဒါကြောင့်ဒီနေ့ကျွန်တော်ပြပါရှင်လေကျွန်တော်ကအင်ဖိုလေးပါကျွန်တော်တို့အများကြီးရှင်ကျွန်တော်ဆက်ပြီးတော့ရှင်းပြမယ်ကျွန်တော်ဖျားပြဖျက်ပြတဲ့ကျွန်တော်ဖျားလို့ခဲအပေါ်တော့ကျွန်တော်ဒီဂျပန်ပြတ်ထုတ်တော့ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျွန်တော်ပြောချင်တယ်ကျွန်တော်ဆွေးရတော့တယ်ကျွန်တော်ကိုပိတ်ပါကျွန်တော်ပြတ်ပါဘာကျွန်တော်တို့ဖျားပြ another step ကိုတင်ခဲ့ကျွန်တော်လုံးချင်သူနဲ့မှဆိတ်ရှင်ကျွန်တော်ဖြစ်ကျွန်တော်လည်းငငယ်နဲ့ခွရရဟာကျွန်တော်အရင်အနေနဲ့ကျွန်တော်အားရသူမောဒါမဲ့ကျွန်တော်တို့ပါပဲလှုပ်လို့မဆုံးကျွန်တော်ဟာဟောဟောငါအဆင်မပြေသေးငါမှမပြေဆုံးအဲ့အဲ့အရာတွေနဲ့နောက်ဆုံးစားရပြန်ဆွဲပြီးတော့ဖျက်ရလို့ခိုင်းလိုက်ရောဘာဖြစ်လို့လဲကျွန်တော်တို့အဲမှာဘယ်လိုရောက်တဲ့အရာရှိရှိဒါကြောင့်ချိန်ကြီးမလွတ်ရင်ဖျက်ဖို့ညီထဲမှာမွေးလို့ရအခုဝိညာဉ်တို့ထိလို့ရတယ်အခုဝိညာဉ်ဆရာကြီးလာပြီးတော့ဟာ revive လေးမှာဝါရှစ်နေတယ်ဘာလဲလာရှေ့ကိုအလုပ်ဖို့ကောမဟုတ်ဘူးလက်ကိုဝေးလိုက်ဘုံဘုံချစုကောင်းပြီအကုန်ပြီအဲ့တော့ဝင်ရင်တို့ဖြစ်ချင်ကျွန်တော်လည်းကျွန်တော်လုံးနဲ့ကြားလာပြီအဲ့မှာအနာရောမှနေတော့လည်းများကြီးပဲပြန်မဲ့မှမရှိချစ်ပါအာမင်မရှိမှာပါဒါပေမဲ့အဲ့လိုပဲပြန်ရတာမဟုတ်သေးဘူးခရစ်တော်ရဲ့ဝိညာဉ်ကိုမရလိုက်တော့ခရစ်တော်ကိုဆိုင်ဟုတ်တယ်ခရစ်တော်ရဲ့ဝိညာဉ်ကိုတို့ထိလို့မရလိုက်တော့မဆိုင်ဘူးမပြောခရစ်တော်ရဲ့ဝိညာဉ်ကိုရလို့ကဲရအောင်ဆိုပြောမယ်။ရတာကြတာဆောင်းလေးတော့တော့တည်ပြပါ။ဟာလေလုယ။အာမင်။ဘုရားကျွန်တော်မိမရှိတယ်။ကျွန်တော်မိမရှိအောင်ကျွန်တော်တည်ပြလို့ရတယ်။ဟာလေလုယ။အာမင်။ဖယောင်းဝင်ရှိအောင်ဆရာတော်လည်းတည်ပြလို့ရတယ်။တည်ပြီးစီကျွန်တော်အပေါ်မှာတင်ထားတယ်။တည်ပြရချင်ပါမယ်။အဲ့တော့ဖယောင်းဝင်ရအပြည့်ပါရတော့တည်ပြဖြစ်ပါလေ။ဟာလေလုယ။အဲ့ဒီကျွန်တော်တို့ကဒီလိုနဲ့ next step ကျင်းနေနှုတ်ဆိုဒီကြောင့်ပြောပါဒီလိုပါကျွန်တော်တို့အခုတော့ကျွန်မနဲ့တိုင်းမှာအဲ့ဒီအိမ်ခေါင်းဖို့တက်ပြီးတော့မအားချောင်းခေါင်းဖို့တက်ပြီးကျွန်တော်အိမ်ကိုတောင်းပြီးအဲ့ဒီကိုပေါင်းကြည့်ပြီးကျွန်တော်တို့ရဲ့ living ကိုတော့လိမ့်လာဂျပန်ကြီးကျွန်တော်တို့ first time ရောက်ပါဒီတိုင်းမှာကျွန်တော်မရှိဘူးဘုရားပေါ်နေတာကျွန်တော်ဒီဆရာရဲ့ဆရာဆုတော်ကဝိညာဉ်ထဲမှာပါမြင်တဲ့အခုတော့ပြောပြပါဒီလိုပါပဲလူတတ်တဲ့ဝင်ဆိုရှိတယ်စူးစမ်းလို့လည်းဒီအဲ desperate ကအရာလို့ကျွန်တော်ဝင်ရတာဒီကျွန်တော်ရအောင်ကျွန်တော်စုပြောင်းရတယ်ပြည့်စုံကြောင်းမယ်တင်းတို့ဒီဘုရားကြီးကျွန်တော်တို့ကိုဒီလိုပို့လာတင်းတို့ဒီဒီလောကကြီးစားတယ်တင်းတို့ဒီဒီလောကကြီးတင်းတို့စားတော့ပါကိုရောက်လာတိုင်းစားကစားရအရာပါဘယ်လိုရောက်မလဲချက်သားရင်ချက်သားရင်ရောက်မလို့ဖြစ်တယ်အဲ့ဒီချက်သားရဲ့အရာကစားရရောက်မလို့စားရင်တော့ချက်သားရဲ့ကိုฮาเลลูยาอาเมนအခုဂျပန်ကြီးကျွန်တော်နေတာအဲ့ဂျပန်ကြီးကိုချင်းရောက်ပြီစင်းရဲ့အရာတော့သူရှိလို့ဆက်ပို့
Amin. Tuh yang lu cintai kamu mungkin. Amin. Tuh deh lu cintai kamu. Kau ini lo bapak mana deh? Jame Yesus itu orang lah. Tuh mau Yesus memang paling tahu kali. Tuh pelajar dia orang lah. Enak malu ye. Cintai orang boleh malu tu. Tapi orang Yesus lah dia. Tuh yang lu doang tu. Tuh lu mah tuh ni lu yang tuh yang lu cintai kamu. Tuh yang lu sahul. Tuh yang tak ayam lah. Kau lu dah buat apa? Hallelujah. Amen.